ပေးတဲ့များအလုံးကို English Story Channel နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။အခုတစ်ခါမှာတော့စာရေးသူမင်းမြတ်ရာစာရေးသားထားတဲ့မြ ాయి ဝင်းကဘာဆိုတဲ့ဇာတ်လမ်းလေးကိုထုတ်လွှင့်တင်ဆက်ပေးခြင်းပါတယ်။ဟုတ်ကဲ့ပါ။ဒီကနေ့ရဲ့ဇာတ်လမ်းကောင်းလေးကိုတော့ကျမနေကတင်ဆက်ပေးသွားမှာပါ။တနေ့တနိုင်တော့အညာဒေသကြီးတစ်ခုမှရှိတဲ့ရွာငယ်တစ်ယောက်မှာဥပိုးမင်းဆိုတဲ့လက်ပိုင်ရှင်ကြီးတဦးရှိပါတယ်။၎င်းမှာအညာသားကြီးတဦးဖြစ်တဲ့လျောက်ညိုမောင်းတဲ့သားကြီးရှိပြီးတော့ခြေစံလက်စံကြီးမှပြီးတုတ်ခိုင်တဲ့ခန္ဓာကိုယ်ရှိတယ်။သူတဲမင်းတဲမျက်ခုံးကြီးရင်နဲ့စူးရှာတောက်ပြောင်တဲ့မျက်လုံးပြူးပြူးကြီးလည်းရှိပါတယ်။ထို့ပြင်တော့အသက်50ကျော်အရွယ်ပင်ရှိပြီဖြစ်တော်ညာဒေါ်သာပီပီကြက်ခိုင်တန်ဆွဲနဲ့ထောင်ထောင်မြည်ကျဲမကြီးကိုလည်းဥဖိုးမင်းအားပိုက်ဆိုင်ပါတယ်။လေပိုင်ရှင်ဖြစ်တဲ့ဥဖိုးမင်းမှာတော့ပစ္စည်းဥစ္စာနဲ့တကွာတရင်ကအလုပ်သမားအခိုင်းစေချွေရနေရပြေဆုံးတောက်တင်းလာပြီးတော့တယ်။သူရတော့ဥဖိုးမင်းကမိမမရှိတဲ့မုတ်ဆိုးပေါ်ကြီးတူဖြစ်တဲ့ပြင်သာသမီဟုရလည်းတယောက်တလေမှဇဟင်းခဲ့ခြင်းမရှိခဲ့ပါတို့ဖြစ်ရတော့ဥဖိုးမင်းဖို့ပစ္စည်းဥစ္စာကျမ်းမာရေးမိမပင်ပြည့်စုံနေစေကမူမိသားစုတည်းဆိုတဲ့လူလောကတဘာဝရဲ့ပျော်ရွှင်ချမ်းမြေ့မှုတစ်ခုဟာလက်လို့ဆုံးရှုံးနေရတကယ်တူရှိနေပါတော့တယ်လူလို့မြည်သည်လောကီပုရုဇဉ်ကာမဘုံသားတွေဖြစ်တဲ့အလျောက်လောကတဘာဝရအယောင်ထူထောင်ပြီးလူပေါင်းလောကမှာတာဟေတမီရေးစီးပွားရေးတွေနဲ့လုံးချလိုက်ပြီးမိမပင်ပင်ပန်းဆင်းရဲစေကမူဒုက္ခလို့မြင်သူနဲပါလာပါတယ်အများအားဖြင့်တော့လူတိုင်းကဆင်းရဲသူလဲဆင်းရဲတဲ့အလျောက်ချမ်းသာတဲ့သူလဲချမ်းသာတဲ့အလျောက်မိမိတို့ပိုင်ဆိုင်ရာဘဝတည်တည်မှာပျော်ပိုင်မွေ့လျော်နေကြသူတွေသာများပါတယ်။ထို့အခါတော့မိမိတို့ပိုင်ဆိုင်ရာဘဝတည်တည်ဆိုတာကလည်းကိုကျင်လျာဆွေမျိုးအတိုင်းဝိုင်းမိသားစုတွေဖြစ်ပြီးအစဉ်တပြည့်ငါလင်ငါမယားငါသားငါသမီးဆိုတဲ့လောဘတဏှာတွေနဲ့ရှင်သန်ပျော်ပိုက်ပြီးရုန်းကန်လှုပ်ရှားနေကြတဲ့ဒုက္ခတွေကိုပဲပျော်ရှင်ချမ်းမွေ့ပွေတာယာတဲ့ဒုက္ခတွေလို့ထင်မှတ်နေကြသူကြီးတာ။ထို့မှတစ်ပါး၎င်းတို့အနေနဲ့တည်သောဒုက္ခဆိုတာကအမှန်တကယ်ခံစားနေကြတဲ့ဒုက္ခများမဟုတ်ကြပဲအနီဒုက္ခတွေမှာဝေးကွာခြင်းဒါမှမဟုတ်မိမိတို့အနေနဲ့ဒုက္ခလို့မှတ်တင်ထားကြတဲ့အတိုင်းဝိုင်းဆွေမျိုးသားချင်းမိသားစုတွေနဲ့ဝေးကွာရခြင်းအဆင်မပြေဖြစ်ရခြင်းပပိုင်ဆိုင်ရခြင်းများတာလည်းဖြစ်ပါတော့တယ်တို့ဖြစ်ရတော့လူတို့မြည်သည့်အများအားဖြင့်ဒုက္ခနဲ့ဒုက္ခအမားနဲ့အမတ်အရှိနဲ့အမြင်များအားဆက်ကျင်ပဲပြောင်ပြောင်ကြီးလွဲမှနေကြတဲ့တရားဝါများလို့ဆိုရင်လွဲအံ့မထင်ပါထို့အခါတော့အထက်ပါတရားဝါများထဲမှာလဲပိုင်ရှင်ဥပုမင်ဟာထိတ်ဆုံးမှပါဝင်နေတဲ့လူကြီးတယောက်ဖြစ်ပေလိမ့်မယ်ထင်ပါတယ်။ဥဖိုးမင်းကလဲပိုင်ရှင်ပစ္စည်းဥစ္စာနဲ့ပြည်စုံတဲ့လူတယောက်ဖြစ်တော့လဲအများတကာလိုမိသားစုနဲ့တိုက်တိုက်ဝိုင်းဝိုင်းမနေရတဲ့ဖြစ်ကိုစဉ်းစားမိတိုင်းမိမိဘဝမိမိမကြည်မနဲ့ဖြစ်နေခဲ့ရတယ်။တို့ဖြစ်ရတော့ဥဖိုးမင်းရဲ့မျက်နှာကြီးကလောကကြီးကိုမကြည်မနဲ့ဖြစ်နေသူတို့ထုံးစံတိုင်းအစဉ်တပြေမှုန့်တေးတေးအောက်တိုးတိုးကြီးဖြစ်နေတတ်ပြီးမြင့်မြတ်သူတိုင်းအားလဲဘူးနယ်ပေါအဟိစဲဆိုပြီးအရာရာကိုစိတ်တိုင်းမကြရှိနေတတ်ပါတယ်။တနေ့မှလည်းဥဖိုးမင်းဟာမိမိရဲ့တရင်ကအလုတ်သမားလေးတူဖြစ်တဲ့တာညန်းဆိုသူကိုနွားတွေကိုအယံကာရောလှထားမိလားလို့ဒေါသတကြီးနဲ့ချိန်မောင်ဆဲဆိုလျက်ရှိပြီးထိုအချိန်မှာပဲ၎င်းရဲ့အိမ်ဝိုင်းတွင်လူတယောက်ကဝင်ရောက်လာပါတယ်။၎င်းကအောက်ပိုင်းမှာကာကီရောင်ပေါင်းမိကြီးကိုဝတ်ဆင်ထားပြီးအထက်ပိုင်းမှာတော့လွန်စွားမှဟောင်းနှံလျက်ရှိတဲ့အယံလွင့်ပြင်းနေတဲ့ကုန်းကြီးတစ်ထည်ကိုဝတ်ဆင်ထားပါတယ်။၎င်းကအဖာရာတွေထက်နေတဲ့ဖြင့်ကျဲလွေကြီးတစ်လုံးကိုလည်းဆလွေတိုင်းထားပြီးတော့အသက်ရွယ်အပြင်တော့ဥဖိုးမင်းနဲ့မတိမ်မရေလောင်းလို့ခံမရဘဲရှိတဲ့လူကြီးတူဖြစ်ပါတယ်။ဥဖိုးမင်းက၎င်းရဲ့စိတ်ဟင်းကားတာညံကိုကျိန်မောင်းနေရာမှာမိမိအိမ်ဝိုင်းတွင်ပိုင်စိုးပိုင်နေဝင်ရောက်လာတဲ့လူကြီးကိုမြင်လိုက်ရတာကြောင့်နှုတ်ဆက်ပြီးသွားပါတော့တယ်။ထို့စဉ်တော့ဝင်ရောက်လာတဲ့ကာကီပေါင်းဝေဝေလူကြီးကဥဖိုးမင်းကို "Very nice day. ဒီနေ့အတော်မင်္ဂလာရှိတဲ့နေ့ပါလား"လူကလေးမောင်ဖိုးမင်းလို့လမ်းပြီးနှုတ်ဆက်လိုက်လျာတော့ဥဖိုးမင်းက၎င်းလူကြီးရဲ့တောင်းကြားလိုက်ရနဲ့ဝမ်းသာအားရတိုင်းနဲ့ဟာဆရာကြီးအဲ့လိုအော်ဟစ်လိုက်တော့တယ်ထို့ကတော့ကာကီပေါင်းမိဝေလူကြီးကဥဖိုးမင်းနီးမှရှိတဲ့တန်ရာကြီးပေါ်မှာဝင်ထိုင်လိုက်ပြီးတော့ဘလို့လဲပို့မင်းမင့်ကြည့်ရတာလောကကြီးထဲမှာနေရထိုင်ရတာအဆင်မပြေဘူးနဲ့တူတယ်အဲ့လိုပြောလိုက်ရတော့ချက်ချင်းပဲဥဖိုးမင်းတန်ကဝမ်းနဲ့တန်ပြောင်းပြီးတော့ကျွန်တော်မိမမတန်းကျွယ်မရှိတော့ဘူးတည်သွားပြီဆရာကြီးဒါပဲလားကာကီပေါင်းဝေလူကြီးကမေးလိုက်ပြန်တော့သူနဲ့တူကျွန်တော်သားနဲ့သမီးလဲရှေ့စင်နောက်စင်ဆုံးသွားကြတယ်ပြီးတော့ရောကာကီပေါင်းဝေလူကြီးကမေးပြန်ပါတယ်အခုဆိုကျွန်တော်မှမရလဲမရှိသားနဲ့သမီးလဲမရှိနဲ့လောကကြီးလဲမှအထီးကျန်ဆက်နေရပြီပေါ့ဆရာကြီးအခုသူတို့မရှိတော့ကျွန်တော်ပွားကြီးဟာဘာမှအထိပယ်မရှိတော့ဘူးလို့ဥပုံမင်းကငိုတန်ပါကြီးနဲ့ပြန်ပြောလိုက်ရင်တော့ကာကီပေါင်းဝေလူကြီးကသဘောကျစရာကောင်းလို့နဲ့ပြန်လုံးတစ်ခုကိုကြားလိုက်ရတဲ့လားဟဲ့ပပယ်ရှိမောပါတော့တယ်။ရုတ်တရက်သဘောကျစွာရေးလိုက်တဲ့လူကြီးကြောင့်ဥပိုးမင်းကမျက်လုံးအကြောင်သာဖြစ်ပြီးဒါရီးစရာတွေလားဆရာကြီးရဲ့အာသိနဲ့တံမျိုးနဲ့မေးလိုက်လျာတော့ကာကီပေါင်းဝေဝေလူကြီးက
ထားရရာရည်စားမဟုတ်ပါဟုတ်ကွာလူတွေတေးတဲ့တရင်ကရည်စရာလားကွာငါရည်တာမင်းကိုဘာဖြစ်လို့တော့ဆရာကြီးဥပုပ်မင်းကအံ့ဩစွာမေးလိုက်ပြန်တော့ဘာဖြစ်ရမှာလဲကွာမင်းဟာဒီအသက်ရွယ်ကြီးရောက်နေရတာလူဟာတေးတဲ့တဲ့သွားမျိုးတွေပါလားဆိုတဲ့အသည့်မျိုးမရှိသေးဘူးလူပဲကွာသူတေးခြင်းတဲ့ချိန်သိမှာပေါ့တေးခြင်းတရားဆိုရာကြီးကလည်းကြီးကြီးငယ်ငယ်မျက်နှာမလိုက်တတ်ဘူးကွာအတူပါဖိစာရက်တောင်တွေတည်းဟာစာသားတွေရွှေ့ပြနေမှာမဟုတ်ဘူးကွာနော်မင်းကိုယ်တိုင်မင်းတော်အချိန်မရသေးနိုင်တဲ့လူတယောက်ပဲဒီတော့ကွာမိမိမှတင်းကျွယ်နဲ့မင်းသားနဲ့သမီးတွေတည်သွားကြတာအဆန်းမှမဟုတ်ပဲမင်းလိုပဲသားတွေမယားတွေမိဘတွေညီကောင်မောင်နှမတွေအပေါင်းအသင်းမိတ်ဆွေကတည်ခြင်းတရားနဲ့ခွဲခွာသွားကြတဲ့လူတွေလောကကြီးမှာရေးတွက်လို့တော့ကုန်မှာမဟုတ်ဘူးအကုန်လုံးသားမင်းလိုမိသားစုတိုင်းဝိုင်းမိတ်ဆွေတွေကခွဲခွာသွားကြလို့ဘဝဟာအထီးကျန်ဆန်နေဘာမှအထိပယ်မရှိတော့ဘူးဆိုရင်လူတိုင်းဟာအထီးကျန်ဆန်တဲ့လူဘဝအထိပယ်မရှိတဲ့လူတွေကြီးဖြစ်ကုန်မှာပေါ့အဲ့လိုသားဆိုရင်လူလောကကြီးကလည်းစိတ်သုံးပြီးပျက်စီးသွားမှာပဲအခုတော့လူလောကကြီးကမင်းမြင်တဲ့အတိုင်းပဲဒုဒံမြေရှင်တံမြေလှုပ်ရှားနေမြေမဟုတ်လားဘုမေရဲ့အဲ့ဒါကိုမင်းကြမှာတဘာဝတရားဤတိုင်းတည်ခြင်းတရားနဲ့ခွဲခွာသွားကြတဲ့မိသားစုတွေတယောက်တည်းအထီးကျန်နေပါတယ်ဘဝကြီးမှာဘာမှအထိပယ်မရှိတော့ပါဘူးလို့ပြောလိုက်တဲ့စကားဘလို့ရည်စရာကောင်းလိုက်တယ်ကာကီပေါင်းမိဝေလူကြီးကပြောလိုက်ပြန်တော့ထို့ကောင်ဦးဘုမေကလက်ကောင်းရဲ့စကားတွေကြောင့်ဘာပြောအောင်မသိဖြစ်သွားရပြီ။ဒါတော့ဒါဝတ်ဆရာကြီးရဲ့ဒါပေမဲ့အဲ့လိုစကားကိုရှေ့ဆက်မတက်ပဲဖြစ်နေစေကာကီပေါင်းမိဝေလူကြီးကတခိခိရီမောပြီးတော့ဒါသုံးလုံးနဲ့စကားရှေ့ဆက်လို့မရတော့ဘူးလား။မဟုတ်ဘူးမင်းအခုမှတော့ပြောပြီးဆက်ပြောရအောင်မယ်။လူတွေကတိမကွဲကြရတာမဟုတ်ဘူး။ရှင်လျက်နဲ့လည်းအကြောင်းမျိုးမျိုးနဲ့ကွဲကွာတက်ကြတာပဲ။ဒါတွေကိုမင်းလည်းသိပါရဲ့ကွာ။နာနာဘာဝဝိနာဘာဝအရက်တပါးကိုခွဲခွာ၍ရှင်ကွဲကွဲရခြင်းဒီလက်ကဘဝတပောင်းကိုခွဲခွာရေးတည်ခွဲခွဲရခြင်းဒီလကောင်းဆိုရလေကွာအဲ့လိုပြောလိုက်ပြန်တော့ဥဖုံးမင်းကဒါရီတော့လူတိုင်းအားလုံးလိုလိုသိနေကြတာပါပဲဆရာကြီးရဲ့ထို့ကတော့ကာကီပေါင်းမိဝေလူကြီးကဒီလိုရှိတယ်မောင်ဖိုးမင်းရဲ့သိတာဆိုပေမဲ့အပေါ်ယံသိနေတကယ်အသည့်အကွာဝေးတယ်လူတွေအားလုံးသိကြတယ်ဆိုတာအပေါ်ယံသိတွေပါကွာအခုမင်းလည်းအပေါ်ယံသိလောက်လေးသိလို့အခုလိုပုံစံမျိုးဖြစ်နေတာပေါ့ကဲပါဒါရီထားလိုက်ပါတော့ကွာအခုငါမင်းစီကိုဘာကြောင့်လာတယ်လဲဆိုတော့မင်းမမေးတော့ဘူးလားထို့အခါမှာဥပုပ်မင်းကထို့အကြောင်းကိုအမှတ်ရသွားဟန်နဲ့ဟာဟုတ်သားပဲဆရာကြီးဆရာကြီးနဲ့ကျွန်တော်တွေ့ခဲ့ကြတာအနည်းဆုံး15နှစ်လောက်တော့ရှိပြီအခုမှကျွန်တော်ရှိရနေအောင်ဘလို့စုံစမ်းပြီးရောက်လာခဲ့တာတော့ထို့အခါတော့ကာကီဝဲလူကြီးကအခုငါမင်းစီရောက်လာတာအလုံးအရေးကြီးတဲ့ကိစ္စတစ်ခုအတွက်ရောက်လာခဲ့တာပဲကွာငါအနေနဲ့မင်းကိုစုံစမ်းရတဲ့လောက်ကတော့ဘာမှမခင်ရင်ဘူးဆိုတာမင်းလည်းသိပါတယ်ခုချိန်မှာငါအတွက်အတန်းအန်နဲ့စိတ်မချရတော့တဲ့အခြေအနေရှိနေတယ်ဒီတွေလုံးလုံးကျုံကျုံရှိမယ်ထင်တဲ့မင်းစီကိုအရောက်ပြေးလာခဲ့တာပဲမောင်ဖိုးမင်းအဲလိုပြောလိုက်လျာတော့ဥပုပ်မင်းကမိမိရဲ့ဆရာကြီးဖြစ်သူတန်းအားဤကဲ့သို့စကားမျိုးကိုကြားလိုက်ရကြောင်းအံ့အားသင့်ပြီးတော့နှုတ်မခမားလို့ရောင်ရမ်းပြီးအတန်ထွက်သွားတော့တယ်ဥပုပ်မင်းကမိမိရဲ့အိမ်ကိုမမျောလင့်ပဲရောက်ရှိလာခဲ့တဲ့မိမိရဲ့ဆရာကြီးကိုအင်ကြီးရဲ့ဘော်ဒက်စီကိုခေါ်ဆောင်သွားခဲ့တယ်ထို့ကဥပုပ်မင်းရဲ့ဆရာကြီးဆိုသူကာကီပေါင်းမိဝေလူကြီးကဥဟုတ်လီဆိုတဲ့တရုတ်ကားပြားကြီးတဦးဖြစ်ပြီးယခုချိန်မှာတော့အသက်အရွယ်က60ကျော်90နီးပါးရှိပြီဖြစ်ပါတယ်။သူရတော့ဥဟုတ်လူကဖျက်လက်ကျမ်းမာစေဖြစ်တဲ့ပြည့်အရွယ်တင်လှရဖြစ်၍ရုပ်တရက်ကြီးနော်ဥဖုံးမင်းနဲ့မတိမ်မရင်ခက်မှတ်ထင်ရပွဲရှိပါတယ်။အိမ်မော်ရောက်တာနဲ့ဥဖုံးမင်းကအိမ်တကောင်လုံးကျုံစွာပိတ်လိုက်ပြီးကျွန်တော်စီမှာတော့အရာရာစိတ်ချပါဆရာကြီး။ကျွန်တော်တပည့်လို့သမားတွေလည်းအများကြီးရှိတယ်။နောက်ပြီးဒီရွာကတကြီးဥထုံခါဆိုတာလဲကျွန်တော်ပြီးရင်ပြီးရလူတယောက်ပဲဆရာကြီး။အဲ့လိုပြောလိုက်တော့တစုံတစ်ခုကိုအမတ်ရသွားတကယ်တူဖြစ်သွားပြီးတကားပေါက်ကိုပြန်ဖွင့်လိုက်ပြီးတော့အိမ်အောက်ဘက်စီကိုဟေးတာညံမင်းဒီနေ့လဲတဲ့လိုက်မသွားတော့နဲ့အိမ်အောက်မှာစောင့်နေအခုလောလောဆယ်ဘယ်သူလာလဲမင်းငါမရှိဘူးပဲပြောသွားချန်တကားပါသွားပေးလိုက်ကွာအဲ့လိုအမိတ်ပေးလိုက်ရအိမ်အောက်ဘက်စီကဟုတ်ကဲ့ခင်ဗျားလို့ပြန်အောင်လိုက်တဲ့အတန်ကိုကြားလိုက်ရတယ်အိမ်နောက်မှာများမကြမီချိန်တော့ဦးဟုတ်လေးနဲ့ဦးဘုံမင်းတို့ဟာတကားတွေလုံးကျုံစွာပိတ်ထားတဲ့အေကန်တွင်စကားများမေးမြန်းပြောဆိုကြသည်ရှိသောဦးဟုတ်လေးကဒီလိုကွယ်ပိုးမင်းဟာမင်းနဲ့ကွယ်ခဲ့ပြီးတူတူပြောရရင်အိန္ဒိယကနေတဆင့်တိဘက်ကိုရောက်သွားခဲ့တယ်။အဲ့ဒီမှာ9နှစ်လောက်ကြာခဲ့တယ်ဆိုပါတော့အရင်တုန်းကဆရာကြီးလှုပ်ခဲ့ရလို့နဲ့ပဲပတ်သက်သလားဆရာကြီးထို့ကတော့ဥဟုတ်လျာဥကောက်ကိုညှိပြီးဒါပဲပေါ့ပိုးမင်းရေငါဟာရှေးအောင်ရတနာပစ္စည်းတစ်ခုရောက်ဖို့တွဲဆိုရင်တိဘက်တည်းမကောက်တကယ်ပါလုံးမှရှိရဲဘယ်နေရာမှဆိုသွားဝင်တဲ့လူတစ်ယောက်ပဲအခုလည်းငါတပည့်တောင်းတဲ့သူရှေးအောင်ရတနာပစ္စည်းတစ်ခုရောက်ဖို့တွဲအဲ့ဒီကိုသွားခဲ့ကြတာပဲပစ္စည်းကလည်းတကယ်ကိုတန်ဖိုးရှိတဲ့တရုတ်ပြည်ကမင်းဆက်လက်ထက်ကမိဖုရားတစ်ပါးရဲ့မြားကြီးတစ်လုံးဆိုပါတော့ကွာပြောရရင်စကြောရှင်နေမှာမို့ဒီမြားကြီးရဲ့ယာစုံကိုပြောပြမနေတော့ဘူးဒါနဲ့အတူတူပြောရရင်အဲ့ဒီမြားကြီးကိုပါလာခဲ့တဲ့ငါတပည့်အသက်နဲ့လဲပြီးရခဲ့တယ်
ဒီတော့ဒီမြကြီးကိုရောက်ဖို့အတွက်ဘလို့စွန့်စားခဲ့ရတယ်ဘလို့အန္တရာယ်တွေများခဲ့တယ်ဆိုတာမင်းနေနဲ့ခံမှန်းမိမှာပေါ့လူတယောက်ရဲ့အသက်နဲ့တောင်လဲပြီးရောက်ယူခဲ့တဲ့ဆိုမှဖြစ်ကျွန်တော်သဘောပေါက်ပါတယ်ဆရာကြီးဒါနဲ့ဆရာကြီးနဲ့အတူပါသွားခဲ့တဲ့လူကဘယ်သူတုံးဆရာကြီးထို့ကားတော့ဥဟုတ်လူကဘယ်သူရှိအောင်ပါလဲမင်းတငယ်ချင်းကာနာရီပေါ့အဲ့လိုပြောလိုက်ရတော့ဥပုပ်မင်းကတစ်ချိန်ကဘဝတူချင်းလင်ခဲ့ကြတယ်မိမိရဲ့တငယ်ချင်းမိတ်ဆွေကာနာရီကောခရက်ကားလူမျိုးနာတာရန်ရဲ့မျက်နှာကိုပြေးပြေးမြင်အောင်လိုက်ပြီးလွန်စွာမှစိတ်မကောင်းဖြစ်သွားရပါတယ်။ဩနာတာရန်တယောက်လည်းတေးသွားရှာပြီးကိုဥပိုးမင်းဟာတုံးညင်းစွာရေရွလိုက်တဲ့ခရက်ကားလူမျိုးနာတာရန်ကလွန်စွာမှတတိကောင်သစ္စာရှိတဲ့လူတယောက်ဖြစ်တဲ့လေ။လက်ကောင်းရဲ့မျက်လုံးကစစ်တက်တဲ့ရှိစဉ်ကြည်တဲ့တဲ့ဒဏ်ရနဲ့ပြက်ခဲ့ရခြင်းကြောင့်ကာနာရီလိုအမည်တွင်ခဲ့ခြင်းမှာတစ်ချိန်ကဥပိုးမင်းကနာတာရန်နဲ့တူစွန့်စားတိုက်ခိုက်တဲ့အလုပ်တွေကိုနှစ်ယောက်တွဲပြီးများစွာလုပ်ကင်ခဲ့မှုတွေဥပိုးမင်းဟာရှင်းအောင်နှုတ်ဖြစ်တော့အတန်ငယ်တတိယသွားဟန်နဲ့ခေတာငင်းငိုင်ပြီးထိုစဉ်တော့ဥဟုတ်လီကဖဲနဲ့လေပိုးမင်းနာတာရန်ကိုတတိယသွားသေးလားအေးလေမင်းတတိယမယ်ဆိုရင်လည်းရလောက်စရာပဲနာတာရန်လိုလူမျိုးဟာကမ္ဘာပေါ်မှာနောက်တစ်ယောက်မရှိနိုင်တော့တဲ့လူမျိုးဖြစ်နေမှာပဲသူဟာလည်းသခင်ပေါ်မှာအနွန်နာခံသစ္စာရှိတယ်ဒါပေမဲ့သူဟာရဲဝံတတိရှိတာတိုက်ခိုက်စွန့်စားဖို့နာသခင်ပေါ်သစ္စာရှိတာလွဲလို့ထိုးထွေးညံဖြတ်ထိုးညံညံအမြုံမြင်နေရှာတယ်။ဒါကြောင့်လေသူ့တက်ကိုဆွန့်လွန့်ခဲ့ရတာပဲ။ကဲနာတာရန်ကြောင့်ကိုထားလိုက်ပါတော့။အခုအရေးကြီးတဲ့ငါးကိစ္စကိုပဲဆက်ပြောမယ်။ဒီလိုနဲ့ငါးလက်ထဲကိုမြကြီးရလာခဲ့ပေမဲ့ဒီမြကြီးနဲ့ပတ်သက်ပြီးအန်ရီကမပြီးဆုံးသွားခဲ့ဘူး။သူတို့လက်ထဲကမြကြီးကိုလူယူသွားခဲ့တဲ့ငါးနောက်ကိုဒီကောင်တွေကအညိုတကြီးနဲ့အနက်ခံပြီးတဲတဲမဲမဲကိုလိုက်လာခဲ့ကြတယ်။ငါသူတို့လက်ထဲကမြကြီးကိုလူယူခဲ့ပြီးတော့မြမပြည်ထဲမှာ၃နှစ်လောက်ခြေရာဖျောက်နေပေမဲ့ဒီကောင်တွေကမရမကရှာဖွေစုံစမ်းပြီးငါးနောက်ကိုလိုက်လာခဲ့တယ်။ဒီအတွက်ငါးနောက်ဆုံးသူတို့မျက်ခြေပြတ်သွားလောက်မဲ့မင်းရှိတဲ့ရွာလေးကိုပြေးလာခဲ့ရပဲမဟုတ်ဘူးမင်း။အဲဒီလိုပြောလိုက်လေရဥပုပ်မင်းကအံ့ဩစွာနားထောင်နေလျက်မှသူတို့ဆိုတာဘသူတွေလဲဆရာကြီး။ထို့ကြတော့ဥဟုတ်လီကဒီကောင်တွေဟာတိဘက်နဲ့မွန်ဂိုလီးယားမျိုးနွယ်ဝင်လူမျိုးစုတစ်စုလို့ထင်ရတာပဲ။သူတို့လူမျိုးရဲ့စိတ်မြေကိုဘသူမှတိတိကျကျမသိဘူး။ပြီးတော့သူတို့အတွင်တဲ့ရုပ်ရည်တွေကလည်းထိုးပမာလူမျိုးတွေလိုပဲအတိအကျခံမှန်းလို့မရဘူး။ကျွန်တော်တို့ပမာလူမျိုးတွေလိုပဲအတိအကျခံမှန်းလို့မရဘူးဟုတ်လားဒီစကားကိုကျွန်တော်နားမလည်ဘူးဆရာကြီးထို့ကားတော့ဥဟုတ်လေးကဒီလိုဟုတ်ကောမဟုတ်မရလူမျိုးတစ်မျိုးမှာလူမျိုးရုပ်စင်းမြစ်ကိုစီရှိကြတယ်ကွာတရုတ်မှာတရုတ်လူမျိုးရုပ်အစင်းကလားမှာကလားရုပ်စင်းအင်္ဂလိပ်မှာအင်္ဂလိပ်ရုပ်စင်းဂျပန်မှာဂျပန်ရုပ်စသည်ဖြစ်ပေါ့ကွာရုပ်စင်းတရံကိုကြည့်လိုက်တာနဲ့ဒါတရုတ်ဒါကလားဒါအင်္ဂလိပ်ဒါဂျပန်ဆိုတာမြေုံနဲ့သိတာတယ်ကွာတကယ်တမ်းပမာလူမျိုးတယောက်ရဲ့ရုပ်စင်းအင်္ဂါအသားညိုတယ်ကွာနပူဝင်ကျဲရဲကွမျက်လုံးမျက်ခုံးနဲ့ပြီးအများအဖြစ်မျက်လုံးပြူကြရဲကွပြီးတော့ခြေစက်လက်ဆန်ကြီးမာပြီးအရမောင်းကောင်းကြရဲကွအခုတော့ဒီလိုမဟုတ်ကြတော့ပါဘူးကွခုနကပြောသလိုဗမာရုပ်ပြောက်နေကြပြီကွဗမာရုပ်ပြောက်မှဖြစ်ဗမာစိတ်တက်တွေလည်းပြက်ပြားကုန်ကြပြီပေါ့ကွထိုးပေးထိုးဖို့ဗမာကြီးတွေစိတ်တက်ကတတိရှိတယ်ကွသစ္စာရှိတယ်ကွတပားသူကိုကုညီလိုစိတ်အပြည့်ရှိတယ်ကွဗုဒ္ဓဘာသာကောင်းပြီးပြီးမကောင်းတဲ့မဟုတ်တဲ့အလုံးမတန်မြောင်အရှက်ကြောက်ကြီးပြီးတော့ရှောင်ကြည့်ကြတဲ့ကွကိုမျိုးကိုသူရွဲ့အတွက်ဆိုရင်ကိုကျိုးဆိုအသက်ဆုံးဝင်တဲ့အာဇာနည်စိတ်တဲ့မျိုးတွေရှိကြတယ်ကွအမျိုးကုံဇာတိကုံလည်းအသက်ဆုံးပြီးထိမ့်သိမ့်ကြတယ်ကွနောက်အေးချမ်းချမ်းနေထိုင်တတ်တာတွေသဘောကောင်းပြီးဖော်ရတတ်တာတွေပြောရရင်အများကြီးပဲကွစီကဲရှိတဲ့နေရာမှာလည်းတကယ်အောချယူလောက်တဲ့လူမျိုးတွေပဲဒါပေမဲ့အခုကတော့ဒီလိုရုပ်မျိုးဒီလိုစိတ်တဲ့မျိုးတွေရှားပါးကုန်ကြပြီပေါ့ကွငါ့အမြင်ကတော့ဒါတွေဘာကြောင့်ဖြစ်လာတယ်လဲလို့ဆိုရင်နောင်ခေတိုးလူမျိုးတွေဟာစီကံပြက်လာကြလို့ကိုကျိုးတခုရဲ့ကြည့်ပြီးအမျိုးကုံကိုမထိမ့်သိမ့်ကြလို့အမျိုးပြက်ဇာတိပြက်စိတ်တက်တွေပြက်လာကြကုန်တာပဲအချာမကြည့်နဲ့အခုငါ့ကိုပဲကြည့်ငါဖေကဗမာစစ်စေးကွငါမေကတရုတ်ဒီတော့မွေးလာတဲ့ငါကဗမာမဟုတ်တရုတ်မကြကာပြားပေါ့ကွာအဲဒီမှာငါဖေဖြစ်သူရဲ့အမျိုးတွေကငါ့ကိုသူတို့ဗမာလူမျိုးဖြစ်အတိမတ်မပြုတ်ကြသလိုငါမေရဲ့အမျိုးတွေကလည်းငါ့ကိုတရုတ်လူမျိုးတယောက်ဖြစ်လက်မခံကြဘူးကွဒါပေမဲ့နှစ်ဖက်မိဘဖိုးဖွားတွေကတော့ငါ့ကိုချစ်ကြတာပါတယ်ဒီတော့ငါငငယ်တုန်းကအဖေဘက်ကအဖိုးဘွားတွေစီသွားလေတဲ့ကငရုတ်သီးဆက်ဆက်နဲ့ဗမာထမင်းရင်တွေစားရတယ်။မဟုတ်ဆိုလဲထညက်တို့ပဲကြည့်လို့တို့မုတ်ပြားတလက်တို့ဖိမုတ်တို့ပေါ့ကွာ။ဗမာတရေစာမုတ်တွေစားရတဲ့ကပြီးတော့ငါဘွားပြောပြတဲ့ရွှေရုံနဲ့ရွှေချောင်းပုံမြင်တွေမောက်ပိုင်ချောင်းပုံမြင်တွေမွေမင်းသားလေးနဲ့မကြီးမငယ်ပုံမြင်တွေနားထောင်ရတယ်ကွ။နောက်လူမိုက်ဆိုရင်ရှောင်းသေးလွဲလို့မမီဝဲနဲ့ကင်းအောင်နေဆိုရဲ38ပြားမင်္ဂလာတရားတော်တွေသင်ပေးတယ်။ဩဃာတာဖျားရှိကိုသင်ပေးတယ်။အဲ့ဒီမှာငါဖိုးဖွားရရနှစ်ကိုးကြွယ်ကြတော့တိမ်လုံးဝသားမစားကြဘူးအိမ်မှာဝတ်ဆိုတဲ့စကားတော့မပြောရအောင်ပြေတနာအဲ့ဒီမှာစတွေ့ရပဲမိမေစဉ်းစားကြည့်လေကွာငါမိဘကတေကိုဖိုးဖွားရစီတော်လေတဲ့ခါကျတော့ဝတ်သားဟင်းမပါရင်ဟင်းမဖြစ်တဲ့လူမျိုးတွေကိုကွာနောက်သူတို့ဟင်းတွေကအကုန်လုံးပေါ့ပေါ့ချိုချိုလေး
ပြီးတော့မုတ်ဆိုရလဲတရုတ်မုတ်တွေဖြစ်တဲ့ပေါက်စီတို့လာမုတ်တို့နိုခွဲကြောက်တွေပေါ့ကွာ။နောက်အန်ကုံဘို့တော့ကွက်ရင်မေတော်နဲ့တရုတ်ရိုးရာပုံပြင်တွေနားထောင်ရပြန်တော့ငါမှငငယ်ကလေးကအစားတောက်ရောဘာသာရေးရောဟုံမရောက်တီမရောက်ခွာတီးခွာကြဖြစ်ခဲ့ရဟော။ဗမာလည်းမဟုတ်တရုတ်လည်းမကြတကယ်အောက်ကလေးအာပါကွာ။ဒီလိုဆိုမှပြစိတ်တက်ပိုင်းကြရလဲဗမာစိတ်တက်အပြည့်အဝမရှိပဲတရုတ်စိတ်တက်အပြည့်အဝမရှိနဲ့တကယ်ကိုပဲငါ့ဆရာနဲ့သာမတွေ့ခဲ့ငါလူကောင်းမျိုးဘာမှတုံးကြမှာမဟုတ်တော့ဦးဟုတ်လူရလည်းကောင်းရဲ့စကားခေတ္တဖြစ်ပြီးရန်နာလိုက်တယ်ပြီးတော့မှအားချောက်သွားရတဲ့ဇဝဲဟုံမှရှိတဲ့ကြွေခရအိုးတွေကအကျဉ်းတစ်ခုကိုငဲတောက်လိုက်ပြီးမှဒီတော့ငါဆိုလိုချင်တာကတို့တိုင်းပြည်ထဲမှာငါလူမျိုးတွေဘလောက်ရှိနေပြီလဲဟုံမရောက်တည်မရောက်လို့ကပြားတွေဘလောက်များနေပြီလဲတခါတို့ကတဖန်ပေါက်ဖွားလာကြတဲ့သွေးရည်မစစ်တဲ့လူမျိုးတွေနောက်ထပ်ဘလောက်ရှိနေပြီလဲစဉ်းစားကြည့်စမ်းအမျိုးကောင်တိုက်ကြအုပ်တွေကိုဘုတ်ကျက်တကောင်ရုံးလိုက်တာနဲ့အဲ့ဒီတိုက်ကြအုပ်ကဘရောဟုံမှနကူပုံမှန်တိုင်းတိုက်ကျက်မျိုးတန်တွေပြင်မြနိုင်တော့ဘူးကွာဒါပေမဲ့အဲ့ဒီဖုတ်ကျက်သွေးနော်သွားတဲ့တိုက်ကျက်အုပ်ဆိုတာတက်အုပ်လိုမျိုးပြုတ်ပြီးတော့တိုက်ကျက်မျိုးတန်တစုံနဲ့ပြန်ဖောက်မယ်ဆိုရင်တော့ရနိုင်သေးတယ်ကွာအခုတို့လူသားတွေအတွက်ကြတော့အဲ့လိုပြန်လုံးလို့မရနိုင်တော့ဘူးလေကွာဒီလိုဆိုတော့လူမျိုးတစ်မျိုးမှာကိုယ်မျိုးကုံကိုထိန်းသိမ်းပြီးသွေးနော်မခံရဘူးတိတ်အရေးကြီးတယ်အများကြီးမဟုတ်ဘူးတယောက်လောက်ကစားပြီးအမျိုးကုံဖျက်လိုက်တိုင်းနဲ့သွားပြီနောင်ရာစုနှစ်တစ်ခုလောက်မှပဲအမျိုးကုံစားတိကုံတွေပြပြသွားရတာပဲအခုဆိုကြည်စမ်းအချို့တို့ဗမာမိမတွေကပတ်စံတစ်ခုလဲကိုကြည့်ပြီးတရုတ်ဆိုလဲယူလိုက်တာပဲကလားဆိုလဲယူလိုက်တာပဲအင်္ဂလိပ်ဆိုတဲ့ကောင်တွေကိုလဲယူတာပဲဒီတော့အခုချိန်ချင်းနေခါမှာတို့ဗမာရုပ်တွေကခံမဲလို့မရအောင်အတိအကျမရှိတာတော့မဆန်းတော့ပါဘူးကွာအဲ့ဒီရဲ့အတိအကျတရားခံရတော့မိမိတို့အချို့တစ်ခုတွေအတွက်နဲ့အမျိုးကုံမထိန်သိမ့်တဲ့အမျိုးဖြစ်တဲ့လူတွေပဲလို့ဆိုရင်မပါတော့မလားဒါတော့ဆိုမင်းသဘောပေါက်လာရောပေါ့ကွာ၎င်းရဲ့စကားကိုဆုံးသတ်လိုက်တော့တဲ့ဦးဖိုးမင်းကလဲဦးဟုတ်လူရဲ့စကားတွေကိုပါဆက်အောင်လုံးနဲ့နားထောင်နေပြီးမှကျွန်တော်သဘောပေါက်ပါပြီဆရာကြီးဆရာကြီးကြောင့်ကိုဆက်ပါအောင်ဒီကောင်တွေလူမျိုးစုကဆိုခဲ့တယ်လို့အသွင်တရံရုပ်ရည်တွေကအတိမရှိတယ်လို့ဘာသာစကားနဲ့ထလေးဆိုင်တွေကလည်းဘာမှအတိမရှိကြဘူးကွမင်းနာလည်းအောင်ပြောရရင်တို့ဟာတရုတ်တွေထဲရောက်ရင်တရုတ်လိုနေတရုတ်လိုပြောနိုင်ကြတယ်အခြားဘလို့လူမျိုးနဲ့မဆိုရောနှောနိုင်ကြတယ်အတော့ကိုထူးဆန်းတဲ့လူမျိုးတွေပဲပြောရင်ယုံနိုင်စရာတော့မရှိဘူးအချို့ဆိုဒါမဲ့ကလားမျိုးစုံပုံစံကောင်တွေတော့ရှိကြတယ်ဒါပေမဲ့သူတို့လူမျိုးစုခေါင်းဆောင်ရုပ်ရည်ကတော့တိဘက်ရောကနာမည်ကအချာနာလို့ခေါ်တယ်။ပြီးတော့ဒီကောင်ကဘာသာစကားမျိုးစုံလဲတက်တယ်။ငါတို့ဗမာစကားတော့ဒီကောင်နည်းနည်းပါးပါးတက်တယ်ကွ။အများဆုံးသူတို့ဒေသမှာပြောကြတာကတော့တိဘက်နဲ့ကချင်ရောနှောနေတဲ့ဘာသာစကားတစ်မျိုးပဲ။ဒီကောင်တွေလက်ထဲကိုဒီလိုပစ္စည်းမျိုးကဘလို့ရောက်ခဲ့လဲဆိုတာငါလည်းမတွေ့တတ်အောင်ပဲ။နောက်တစ်ခုပြောရအောင်ပဲ။သူတို့ဒေသအတော့ကိုရွှေပေါ်တဲ့ဒေသတကူကွ။ပြီးတော့တောင်ကြားတစ်ခုကြားမှာရှိတဲ့ဒေသချင်းချင်းလေးရဲ့သူတို့ကြောင်ဒီလောက်နဲ့ပဲရကြဆုအကုန်လုံးပြောပြနေပြီးမှာမဟုတ်တော့ဒီလောက်ဆိုရင်မင်းလည်းသိတယ်တလောက်သိရပြီပဲအခုနေအရေးကြီးတာကငါနောက်ကိုလိုက်နေကြတဲ့အချာနာရဲ့လူတွေလက်ကနေငါအနေနဲ့လွတ်မြောက်နိုင်ဖို့ပဲလို့ပြောပြီးတော့ဥဟုတ်လူက၎င်းရဲ့စကားကိုရုတ်တရက်ဆုံးသတ်ပြီးတက်ဆောင်တစ်ခုကိုစဉ်းစားနေတကယ်တူရှိပါတော့တယ်ဥဘုံမင်းကလည်းဆရာရဲ့ရေကိုကြည့်ပြီးယခုချိန်မှာမိမိထံရောက်နေပြီဖြစ်၍စိုးရင်ရပွဲမရှိတော့ကြောင်းအကယ်၍အနေရတဆောင်တရားကြောက်လာပါကလည်းမိမိဟာဆရာရဲ့ရှိမှအသက်ဆုံးပြီးကာကွယ်ပါမယ့်ကြောင်းမိမိမှလည်းတပည့်လူရောလို့သမားတွေများစွာရှိ၍၎င်းတို့အားလည်းယနေ့မှစပြီးအဆောက်အအုံများများချထားပါမယ့်ကြောင်းအဆရှိသူတို့ဥဟုတ်လူရာအားတဲ့ခြင်းနဲ့ဝယ်ဖြစ်တဲ့သည့်ပြောပြနှစ်သိမ့်ခဲ့ပါတော့တယ်။အဲ့နောက်ဥပုမင်းကမိမိရဲ့ဆရာကြီးဥဟုတ်လူကိုအစားတောက်စီမဲ့အဆောက်ရှောက်တင်တဲ့တကွာပြောတဲ့အတိုင်းလုံခြုံစွာထားရှိခဲ့သည်ရှိသောဥဟုတ်လူရာလည်း၎င်းကိုပါလာခဲ့တဲ့ရွှေတုံးတွေထဲကအချို့ကိုစားစိတ်စားကားဖြင့်အဲ့လိုဆိုပြီးပေးရခဲ့ပါတယ်။ထို့ကားတော့ဥပုမင်းကဟုတ်တာပဲဆရာကြီးရဲ့ကျွန်တော်မှပစ္စည်းစည်းစိမ်တွေကတယောက်တည်းလိုအပ်တာထက်တောင်ရှယ်နေပါသေးတယ်ဆရာကြီးပစ္စည်းတွေကိုမယူပြစေနဲ့အဲ့လိုတောင်းပန်လေရတော့ဦးဟုတ်လေကမဟုတ်သေးဘူးမောင်ဖိုးမင်းရဲ့ငါမကလည်းမြကြီးပြင်တန်တဲ့ပစ္စည်းတွေမတ်ဆရာမရှိပေဘူးဒါတွေကိုငါစီမှာထားနေလို့လဲကြောက်ခဲတလဲလို့ပဲရှိတော့မှာပေါ့မင်းမကမင်းတယောက်တည်းဆိုပေမဲ့မင်းကိုမိကိုအားကိုးနေကြတဲ့အလုတ်သမားတပည့်တပန်းတွေရှိနေတာပဲမလို့အဲ့လိုရှယ်နေတပဆိုလဲသူတို့အကျိုးဖို့ဝင်ငှပြီးပေးလိုက်ပေါ့ကွာဒီလိုဆိုတို့အကျိုးအတွက်လဲဒီနို့တွေအားတက်တယ်ရောရှိတာပေါ့အဲ့လိုပြောဆိုရနဲ့လက်ခံလိုက်ရတော့တယ်တို့ဖြစ်ရတော့ဥပုမင်းကလည်းဥဟုတ်လူပေးရတဲ့ရွှေတုံးတွေကိုဒီတိုင်းပဲသိမ်းဆီးထားလိုက်ပြီးမိမိရဲ့ငွေတွေကအလုတ်သမားတယောက်လင်းတရာချက်များခွဲဝေပြီးပေးလိုက်ပါတယ်ထို့အခါတော့အလုတ်သမားတွေကလည်းဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့မိမိတို့တတိဖြစ်သူဥပုမင်းအတွက်ဆိုရင်အရေးကြုံကအသက်ပင်ပေးဝင်လောက်အောင်ဆရာထက်တန်လာကြတော့တယ်ဥပုမင်းကလည်း၎င်းရဲ့အလုတ်သမားတွေကိုမြည်သူမိမိထံမှဥဟုတ်လူရောက်နေတဲ့အကြောင်းကိုတလုံးတစ်ပါးတော့မှဖွင့်ရပြောကြရဲနှုတ်ပေး၍ထားသည်ရှိသောအလုတ်သမားတို့ကလည်းပြောတဲ့အတိုင်းတသွေမသိမ်းလိုက်နာကြတဲ့ပြင်
Upo Mima, he may be a piatar as a garrison. You are doing losing a win to a long to yasa. Melly here, some jet issue a goody pizza worry. Egato, she needs a team of a Upo me and Ingo Ludoga. Tame Yashila Gabio, Yakuta Yala Dua, a talumobe, Upo me and Mima, Tor Danger Becca, Dorsa de Duba. Namea, Mongjo Gong, who you pippy. At the happy essay winting and she be all la gonga. Mima delete a yamone, then bene ubrio mu shibari. A two the piela gawia meloniga, Su shabi ye yinzi, near a myomi shiji, Sun sang winjin, titi, tisa shiji, a sashi a lakanarugo, Tasu da wire, porto, popiani the ghetto shibare. Tobi no, Mongjo ganga, gono muya apele, titi, they muire, angry nebis on me, Sagabio zureka, pionchure minatane, Natang to go, mimi, a ludo, laipala on pionine, a ye tile shibare. Mongjo ganga, ye kinga, la gong ye door, tot danger shizinga. Ubo mini in market at Nidabure. Toma la gawe son salure, what an name you mabi in an a yeko. Dola ni time be a cousin or Ubo me and Ningo duty our copy yala gets in pipio. But a maka mato danger equalonsi, yala gets in pipare. Ubo mea yaking rega. Go rime son sare a load in it till I get to the pipi. Mongjo gombo ma me ma baka to be in pitonia. Do yin dia get to mita shiliaro. Show dear yala and Mongjo gombo me her name. Wanda Ayane Situ Shabare. Toma do we kneel down Wanda Aya. Pele de Kinsakari, Mimi and Pioso Jati Shito, Mongjo Ganga. Tane Uli, Mong Pomian and Nunu Little Lemmy Mala. Hello, Mimi and Pioso, no Ubo Mia, near you re Sita Labi. Mini ne Minamale, Mishizaro, Mongjo Gawe. Mido, so me Pama Matau. The rule she is in Housing Sotulo, Songdua Jarababe, Guelu Pioso be. Shelter a Pele Yoga ne Soma Twake Jare. ละกาวเยตาเนตมีจังโกสีกาเปกงเปียวเปียวหวาเรมองโจกาวมาอุโพเมยสการิโอนาถองบีลอซามาไซติไกตอชิบาเรปิโรมาซอเนจิกเวนิเรตังโกเทมิจินอทาริโกมติเกยาวาลาอุเลเยอ๋อมองพงเมเนนุนุเรเพมาเพยะปาลิเรลุนอกาเยโยบีนีญูบีไซโกเตนไลตะเกตุเมโยจอจิเมียทองลาเรติอันเดเชกโกเจ้ไลปาเรเอนามาอุโพเมยาละกาวโกไรเมซีจาเนเยเมยิริโกเอญีเลเปียเนตอกปิโร ကဲစိတ်မကောင်းဖြစ်နေနေတော့မောင်ကျော်ကလွန်သွားတော့မှာပဲတက်နိုင်မှာရောမလဲကိုယ်ထန်းနေဟာတူကြီးဒီတစ်ခေါက်ရောက်လာတာနှစ်တောင်တော့ချသွားတယ်ဘယ်ရင်များရှောက်သွားနေတာရောအစုံမှာပဲဦးလေးရေတကားမန်နေထုံးလို့ခေါ်တယ်ကျွန်တော်ဆရာတယောက်နဲ့အိန္ဒိယပြည်နယ်ဟိုတိဘက်တွေထိတော့ရောက်ခဲ့တယ်အခန်းတွေကနေပြီးလာကောင်းတို့ပြောဆိုနေကြတဲ့စကားတွေကိုနားထောင်နေတဲ့တေယူကြီးဦးဟုတ်လေးကစိတ်လှုပ်ရှားနေတ
ောင်ကျော်ကောင်ရဲ့လက်မောင်းကိုခိုင်းလုပ်ပြီးတက်ဆုံတစ်ခုကိုပြောရင်ဟန်ပြင်းလိုက်စင်မှာပဲတေယောကြီးဥဟုတ်လီကမထင်မတဲ့အလုပ်တစ်ခုကိုလုပ်လိုက်ပါတော့တယ်။ရင်းကဥဟုတ်လီကရုတ်တရက်အနည်းမှရှိတဲ့ကြွေပန်းတလုံးကိုကောက်ယူပြီးမောင်ကျော်ကောင်ရဲ့မျက်နှာတက်တဲ့နေရာကိုပြစ်ပေါက်လိုက်ခြင်းမှာတို့ရတော့မောင်ကျော်ကောင်ကဥဟုတ်လီရိတ်ကနေလှူရှားသွားခြင်းကလေးကဥပုံမင်ကိုပါတွန်းထုတ်ပြီးတစ်ဖက်ကိုဖျက်ကနေတိန်းဆောင်လိုက်ပြီးဖြစ်တာကြောင့်ပန်အိုးကလက်ကောင်ရဲ့နှရွက်ဖျားနာမှာဝှီကနေဖျက်ကျော်ပြီးနောက်ဖက်မှာရှိတဲ့နေရောင်ထိမှန်ပြီးတော့အစိမ့်စိမ့်မောမောကွဲကျေလွင့်စင်သွားပါတယ်။ပြစ်ချက်ကပြင်းထန်လာပြီးရင်အကယ်၍သာရှောင်းတင်းချင်းမပြုတ်နိုင်မဲမျက်နာနေရောင်တက်တဲကြီးထိမှန်ပါရင်တော့မတွေ့ရဲစရာဖြစ်ပါတော့မယ်။ဥဟုတ်လီက၎င်းရဲ့ပြစ်ချက်လွဲချော်သွားတဲ့ချက်ချင်းပဲမောင်ကျော်ကောင်တောင်လှစ်ခနဲ့ပြေးဝင်ပြီးတိုက်ခိုက်ပြန်မာတော့တယ်။ထို့ကတော့ဥဟုတ်လီပြစ်ပေါက်လိုက်တဲ့အချိန်နဲ့ပြေးဝင်တိုက်ခတ်လိုက်တဲ့အချိန်ကမျက်စံလွန်ရပြီးထက်ဆက်တယ်လို့မြင်လိုက်ရတော့တယ်။အတော်တန်လျင်မြန်ဖျက်လက်သူတယောက်ဥဟုတ်လူရဲ့ဒရဆက်တိုက်လာတဲ့တိုက်ခွက်ကိုခုခံရင်မလွယ်ကူလားပါ။တိုးတော်တော့မောင်ကျော်ကောင်ကလည်းအံအောင်လောက်ပဲရိတ်ကနေရှောင်းတင်းသွားပြီးတက်ဆက်တဲ့ဥဟုတ်လူရဲ့လှုပ်မြန်မှုတိုင်းပြန်လဲခုခံတိုက်ခိုက်နိုင်ပါတယ်။ဥပုံမင်ကတော့မောင်ကျော်ကောင်နဲ့ဥဟုတ်လူတို့ရဲ့တိုက်ပွဲကိုအံ့အားသင့်ပြီးကြောင်ငြိမ်၍ကြည့်နေမိရဲ့။ထိုခဏတွင်မှပဲဥဟုတ်လူကမောင်ကျော်ကောင်နဲ့တိုက်ခိုက်နေရမှနောက်ကိုခြေနှလန်းစာများခုန်တက်ပြီးလက်ခုံနှစ်ဖက်ကိုတပြောင်းပြောင်းတီးပြီးတော့တက်ဟာဟာရှိမောပြီးတော့နဂါမန်နေထိုးရဲ့တပည့်ပီတာပါပဲရဲ့ကွဲလို့ပြောလိုက်လျာတော့ဆက်လက်တိုက်ခိုက်ရန်ဟန်ပြင်းနေတဲ့မောင်ကျော်ကောင်ကကြောင်ငေးသားရဲ့ကြည်နေစေရှိတဲ့ဥပိုးမင်းတိလကောင်အံ့အားသင့်၍တွားကြရပြန်တယ်။အဲဒီကောင်မှဥဟုတ်လျာမောင်ကျော်ကောင်ကိုပြုံးကကြည့်ပြီးဟဲဟဲစိတ်မဆိုးပါနဲ့မောင်ကျော်ကောင်ရဲ့ကျုပ်ကမောင်ရနဂါမန်နေထိုးဆိုတဲ့လူရဲ့တပည့်တကယ်ဟုတ်မဟုတ်စမ်းကြည့်လိုက်တာပါ။အခုတော့ရှုံးပါပြီ။တပည့်တော်ဒီလောက်အစွမ်းထမှာတော့ဆရာဖြစ်တဲ့လူကမြေရှုံးမိုးပါပြန်နေလားမသိဘူး။မောင်ကျော်ကောင်ကဆက်လက်တိုက်ခိုက်ရန်ပြင်ထားတဲ့ကိုနေရံကိုရှော့ချလိုက်ပြီးအကင်းအမြင်ပါသူတယောက်ပြီးဥဟုတ်လူကိုတိကျစွာကြည့်ရှုပြီး
ထီကဆရာကြီးကြည်ဟာတာဘာမှမဟုတ်ဘူးတရုတ်ကဗျာတုံနေတူတယ်မဟုတ်မှလည်းရောဥဟုတ်လီဆိုတဲ့ပုဂ္ဂိုလ်ကြီးများလားအဲ့လိုပြန်၍မေးလိုက်တော့ထိုကတရုတ်ကြီးဥဟုတ်လီကသဘောကျစွာရေမောပြီးဟုတ်လိုက်လေမောင်ရဲမောင်ရကြောက်ကိုတော့သိနေပါလားအံ့ဩစရာပဲမောင်ကျော်ကောင်ကကျွန်တော်ဆရာကြီးပြောဘူးတာအမှတ်ရပြီးခံမှန်းကြည့်လိုက်တာပါအံ့ဩစရာမရှိပါဘူးများမကြမီချိန်မှာတော့ဥပုပ်မေရဲ့မိတ်ဆက်ပြောကြမှုကြောင့်စိတ်ရည်လဲသွားကြကုန်ပါတယ်။ထို့ကြောင့်တော့တေကြီးဥဟုတ်လီကမောင်ကျော်ကောင်မြင်မြင်ချင်းသဘောကျနှစ်ချိုက်သွားပါတော့တယ်။မောင်ကျော်ကောင်ဒီလက်ကောင်တေကြီးဥဟုတ်လီရလက်ကောင်တဦးရဲ့အကြောင်းကိုတဦးသိရှိသွားကြပါပြီ။ထို့အခါတော့မောင်ကျော်ကောင်ကကျွန်တော်တို့လည်းဒီအများကြီးအကြောင်းကိုကြားဖူးခဲ့ကြပါရယ်။လက်ဆက်သက်တော့အခုဆရာကြီးလက်ထဲမှာရောက်ရှိနေရဟုဒါနဲ့တစိမ့်လောက်ဆရာကြီးအနေနဲ့ခွင့်ပြုမယ်ဆိုရင်မြင်မှုတွေရှိအောင်ကြည့်ကြပါရဲ့ဗျာ။အဲ့လိုပြောလိုက်တဲ့အခါတော့ဥဟုတ်လီကအချားလူဆိုရင်တော့ကျုပ်အနေနဲ့ပြချင်းမပြမယ်။ဒါပေမဲ့မောင်ကျော်ကောင်တော့ကျုပ်ပြပါမယ်။လက်ကောင်အခန်းတွင်းဝင်ရောက်ပြီးတော့အရင်မှပြန်ထွက်လာတဲ့အခါဥဟုတ်လီကရွှေချီငွေချီတွေနဲ့ထူးဆန်းစွာတစားဆင်ထားတဲ့ခရီးပါအိတ်ရှုပ်လေးတစ်ခုကိုလက်မှာဆွဲ၍လာပါတော့တယ်။အဲ့နောက်မှာဥဟုတ်လီကမောင်ကျော်ကောင်ကိုကျုပ်ကလည်းမောင်ကျော်ကောင်တို့ဆရာနဂါမန်နေတုံးဆိုတဲ့လူကိုမြင်တာမမြင်ဘူးလား။ကြားဘူးနေတာတော့ကြားပါပြီ။မောင်ရင်တို့ဆရာဟာလည်းပဲကျုပ်လိုရှေးအောင်ပစ္စည်းရတနာတွေကိုရှာဖွေစုဆောင်တတ်တဲ့နမည်ကြီးလူတယောက်ပဲပြီးတော့တစ်ချိန်တုန်းကကျုပ်ညီတယောက်ရဲ့ရန်သူတယောက်လည်းဖြစ်ခဲ့ဘူးတယ်ကျုပ်ညီနာမည်ကရှောင်းလူလို့ခေါ်တယ်သူဟာတေမင်းဖြူဂိုင်းလို့ခေါ်တဲ့စန္ဒာလောက်ဝင်ဂိုင်းကဂိုင်းဝင်တယောက်ပဲအဲ့ဒီဂိုင်းကလည်းကျုပ်တို့လိုပဲရှေးအောင်ပစ္စည်းရတနာတွေရှာဖွေစုဆောင်နေတဲ့ဂိုင်းတစ်ဂိုင်းဖြစ်တယ်မောင်ရင်ဆရာနဂါမန်နေထွန်းဆိုတဲ့လူကတော့အဲ့ဒီဂိုင်းနေတော့အပြိုင်ကျဲခဲ့သေးတယ်ဆိုမှဖြစ်ပေါ်သေးသေးလူတော့မဟုတ်ဘူးလို့ကျုပ်တွက်ထားတာအခုလိုသူတပည့်ဖြစ်တဲ့မောင်ကျော်ကောင်ရေချင်းကိုမြင်ရပြန်တော့ဒီလူကကျုပ်တွက်ထားတာတက်ကိုကြောက်စရာကောင်းတဲ့လူတယောက်ဖြစ်တယ်ဆိုတော့ကျုပ်သိလိုက်ရပါပြီ။မှန်ပါတယ်။ကျွန်တော်ဆရာမလို့ပြောတာမဟုတ်ပါဘူး။ကျွန်တော်တသက်ဆရာကြီးနဂါမန်နေထွန်းလို့အဖက်ဖက်ကပညာဘုဒ္ဓပြည့်ဝတယ်လို့မျိုးမတွေ့ဘူးသေးဘူး။တော်တော်ကိုကြောက်စရာကောင်းတဲ့လူမျိုးပါပဲ။ဒါပေမဲ့ဆရာကြီးနဂါမန်နေထွန်းချီးကျူးတဲ့လူတွေထဲမှာဆရာကြီးဥဟုတ်လူလည်းပါပါတယ်။ဒါကြောင့်ကျွန်တော်ဆရာကြီးပုံစံကိုကဲခတ်ပြီးနာမည်ကိုခန့်မှန်းနိုင်တာပေါ့။ထို့ကတော့တေကြီးဥဟုတ်လီကသဘောကျစွာရှိမောပြီးခိုင်ထားလိုက်ပါတော့အခုချိန်မှာတော့ကျုပ်ဟာမောင်ရစ်ဆရာချီးကျူးလာအောင်မတန်တဲ့လူတယောက်ဖြစ်နေပါပြီ။ဘာဖြစ်လို့လဲဆိုရင်ကျုပ်မှာဒီများကြီးတွေနဲ့တပြေးတည်းပြေးနေရတာကိုအဲ့လိုဆိုပြီးတော့၎င်းရဲ့ကတိပါအိတ်ရှုပ်လေးကိုဖွင့်ပြီးအထက်အရာတစ်ခုကိုဆွဲထုတ်လိုက်ပါတော့တယ်။ထို့ကမှတေကြီးဥဟုတ်လီလက်ထဲပါလာတဲ့အရာလေးကလက်တော်ဝါစာမရှိတရှိရွှေရောင်ကနုတ်ပန်းအမုန်းပြောက်တွေနဲ့ထွင်းထူးတစားဆင်ထားတဲ့တစ်တောင်ငယ်လေးတစ်လုံးပါမောင်ကျော်ကောင်တဲ့ဥပုပ်မင်းတို့ကလည်းတစ်တာလေးကိုအံ့ဩစွာကြည့်ရှုနေမိရဲ့အဲဒီနောက်ဥဟုတ်လေးကတစ်တာလေးကိုဖြင်းချစွာဖွင့်လိုက်ပြီးအထဲမှာမကြုံစဘူးအံ့ဩပဲကောင်းလာတဲ့အည်သွေးနဲ့မြကြီးကိုတွေ့မြင်လိုက်ရပါတယ်ထို့အခါမြကြီးကလူတယောက်ရဲ့မျက်လုံးတစ်တံမျိုးရှိပြီးအစိမ်းရောင်တွေကတဖိတ်ဖိတ်တောက်နေပြီးတော့လက်ကောင်ရဲ့စိမ်းတဲ့အရောင်ကကဘာပေါ်ရှိမြည်သည့်အစိမ်းရောင်မျိုးနဲ့မှမတူပဲထူးခြားလွန်းတဲ့အစိမ်းရောင်မျိုးဖြစ်နေရအောင်အံ့ဩပဲတွေ့မြင်လိုက်ရတော့တယ်မောင်ကျော်ကောင်ကမြကြီးကိုတန်တော်ကြည့်ရှုပြီးအရာတို့ရောအစင်းမှာတတော်ကိုထူးကြတဲ့မြကြီးပဲလို့ချီးကျူးလိုက်တဲ့ကဲတော့ဥပုပ်မင်းမှလည်းငါတသက်ဒီလိုမြကြီးမျိုးအခုမှတွေ့ဘူးတော့လေဒီစမ်းမှာအုံးတောက်နေတဲ့စင်းရောင်ကသာဘလို့အစင်းရောင်မျိုးနဲ့နိုင်ပြီးပြောရမယ်တော့မသိတော့ဘူးတန်တော်ချီးကျူးလိုက်တော့ထိုကတုတ်ကြီးဥဟုတ်လေးကဥပုပ်မင်းကိုကဲဘာကြောင့်ငါဒီမြကြီးကိုမမက်မမောနဲ့အသက်ဆုံးပြီးယူခဲ့တယ်လဲဆိုတော့မင်းတို့သဘောပေါက်ပြီပေါ့မောင်ဖိုးမင်းဟုတ်ပါဆရာကြီးရဲ့ဒါကြောင့်လဲဟိုကောင်တွေကဆရာကြီးနောက်ကိုတည်တံလိုက်နေကြတာပဲဒီမြကြီးရဲ့တံမိုးကအခုခေတ်ဈေးနဲ့ဖြတ်ရင်အနည်းဆုံး7သိန်းဝန်းကျင်ထက်နည်းမယ်မဟုတ်ဘူးဥပုပ်မင်းကပြောလိုက်တော့ထို့အခါဥပုပ်လီကမြကြီးနဲ့ပတ်သက်ပြီးမိမိနောက်မှာလိုက်နေကြတဲ့အနေရီတွေကိုပြန်၍ပြောပြီးတော့မောင်ကျော်ကောင်ကိုမိမိရဲ့အနေရီတွေကိုအကာအကွယ်ပေးရင်တော့၎င်းနေနဲ့ဤမြကြီးရရတဲ့အဖိုးအခါရဲ့တဝက်တိတိကိုပေးပါမယ်ကြောင်းကိုပြောဆိုရင်မောင်ကျော်ကောင်ကမိမိမှာပစ္စည်းဥစ္စာဖတ်သူတယောက်မဟုတ်ကြောင်းအဓိကစွန့်စားတိုက်ခဲ့တဲ့လူတွေတို့သာမမောသူတယောက်ဖြစ်ကြောင်းယခုကတော့မိမိဦးလေးဖြစ်သူရဲ့ဆရာဖြစ်နေတဲ့အပြင်အကျဉ်းကျဲဒုက္ခရောက်နေသူတယောက်ကိုအကူအညီပေးရမည်မှာဝေတရားပင်ဖြစ်၍ကူညီပါမယ်ကြောင်းအဖိုးခေါ့ကိုစိတ်ထဲမှပင်ထည့်၍မတွက်ပါကြောင်းပြန်လည်ပြောဆိုတော့တယ်ထို့အခါတော့ဥဟုတ်လေးကလည်းဝမ်းသာအားရဖြစ်ပြီးမောင်ကျော်ကောက်လိုလူမျိုးတယောက်မိမိနဘေးမှာရှိရင်ယခုချိန်ကစပြီးရန်သူတို့ကိုမှုစရာမရှိတော့ကြောင်းပြောဆိုပြီးအချာနာဆိုတဲ့ရန်သူတို့ရဲ့ဓလေ့အကျင့်အစွမ်းစာတွေကိုပြောပြနေပါတော့တယ်။တညာတော့မောင်ကျော်ကောင်ကအဲ့ဒီမပြောနိုင်ဖြစ်ပြီးအဲ့ရထက်မှဒလူလူတလုံးလုံးရှိပြီးတော့ထိုချိန်မှာညီစနေနိုင်ပင်ကြော်ပြီးဖြစ်၍တိမ်လုံးကလည်းတိတ်ဆိတ်နေတယ်လေရှိပါပြီ။မောင်ကျော်ကောင်ခန်းနဲ့ကလေးရဲ့တစ်ဖက်ခန်းတွင်မှာတော့ဥပုပ်မင်းကနေချိုက်စွာအိပ်ပျော်နေပြီး၎င်းရဲ့ဟောက်တန်ကြီးကလည်းအချဲကြကြထွက်ပေါ်နေပါတော့တယ်။မောင်ကျော်ကောင်ကအဲ့ရထက်မှဟိုတွေးတီတွေးနဲ့အဲ့ဒီမပြောနိုင်တော့တဲ့အဆုံး
အိယာထက်ကထလိုက်ပါတော့တယ်။ဖွင့်ထားတဲ့ကောင်းရင်ပရင်ပေါက်ကလာရောင်ကအခန်းတွင်းကိုဖျားပြေးကြပြီးတော့မောင်ကျော်ကောင်ကခရင်ထက်ကထပြီးပရင်ပေါက်စီကိုရှောက်သွားပြီးတော့အပြင်ကလာရောင်ရှုခဲကိုငေးမောပြီးကြည့်နေမိပါတယ်။ထို့မှမောင်ကျော်ကောင်ကခြံဝင်းတွင်းကိုဆင်းပြီးလမ်းလျှောက်ရတော့ကောင်းမယ်လို့အတွင်းဝင်လာတဲ့အိမ်ပေါ်မှာတယောက်တည်းတိတ်တဆိတ်ဆင်းလာခဲ့တော့တယ်။အေးအကူရောက်ရင်တော့တန်းရတလုံးစီမှာဆောင်းမားတဲ့စီခြုံကွေးပြီးအိပ်ပျော်နေကြတဲ့တရင်းကားတာညံနဲ့အုံးပေတို့ကိုတွေ့ရပြီးမောင်ကျော်ကောင်က၎င်းတို့ကိုတစ်ချက်ကြည့်ပြီးခြံဝင်းတွင်းကိုလာရောက်အောင်မှရှောက်လာလိုက်တော့တယ်။ကြည်လင်လာတဲ့ကောင်းကင်ထံမှာလာမင်းကြီးကထိန်ထိန်သာလျက်ပါစိတ်ငြိမ်လွန်လာတဲ့လာတာညာရဲ့လာမင်းကြီးကထိန်ထိန်သာလျက်ပါစိတ်ငြိမ်လွန်တဲ့လာတာညာရဲ့ကြည်နူးပွေမြင်ကွင်းကမောင်ကျော်ကောင်ကိုတပြေးပြေးချင်းဖမ်းဆပြီးအချိန်ကုန်မှမသိကုန်ရေးသွားပါတော့တယ်။မောင်ကျော်ကောင်ကတရက်ပင်ကြီးအောင်မှရှိတဲ့ကုတ်ပြလေးပေါ်မှာထိုင်ပြီးထိန်ထိန်သာလဲရှိတဲ့လာမင်းကြီးကိုငေးမောရင်းအတွေးနဲ့ချက်မိပါတယ်။အချိန်မီများကြာသွားတယ်မသိထို့ခိုက်မှာပဲမိမိတို့ရဲ့အင်ဂျီစီအားခက်အုံတနက်တန်တစ်ချက်ကိုကြားလိုက်ရမှမောင်ကျော်ကောင်ငေးမောနေရမှဆက်ကနေဖြစ်သွားရတော့တယ်။ဒိတ်စိလျက်ရှိတဲ့ညီဦးရံမှာခက်အုံတနက်တန်ကအင်တိန်လုံးကိုချက်ချင်းလှုပ်ရှားသွားစေပါတယ်။မောင်ကျော်ကောင်ကနေရကလင်းမြန်စွာထပြီးအင်ဂျီစီကိုပြေးသွားရင်ဟန်ပြင်လိုက်တော့ထိုစင်မဲ့မိမိရှိနေရတဲ့တဲ့စီကိုပြေးလာနေတဲ့လူတယောက်ကိုမောင်ကျော်ကောင်မြင်တွေ့လိုက်ရတော့တယ်။မောင်ကျော်ကောင်ကမိမိခန္ဓာကိုယ်ကိုတည့်ရပင်ကြီးပင်စီနဲ့ကွဲထားပြီးမကြာမီပြေးလာတဲ့လူအနည်းကိုရောက်လာနဲ့အကွယ်နေရာမှာကြားတဲ့ကောင်ကိုကြောင်တကောင်ရဲ့လှည့်မြန်းခြင်းမျိုးများနဲ့ရုတ်တရက်ခုံရဲအုပ်လိုက်ပါတော့တယ်။ထိုအခါနှစ်ယောက်သားထွေးလုံးရစ်ပတ်သွားစင်မှာပဲချုပ်ကင်ဖန်ဆီးထားလိုက်တဲ့လူထံကနူးညံ့ဖောင်းရတဲ့တွေ့နဲ့ဝါကုန်းတမျှနုဖက်လာတဲ့ကိုမောင်ကျော်ကောင်ချက်ချင်းသိလိုက်လျာတော့မိမိလက်ထဲကကြမ်းတမ်းခတ်ထန်တဲ့ယောက်ျားသားတူမဟုတ်ပဲနူးညံ့တိမ်မွေးတဲ့မိန်းကလေးတစ်ယောက်ဖြစ်မဲ့အံ့ဩစွာသိရှိရပါတော့တယ်။မောင်ကျော်ကောင်ကမိန်းကလေးကောင်းမှဆွတ်ထားတဲ့ခေါင်းစွန်းနဲ့ကြီးကိုရုတ်တဲ့ဆွဲချလိုက်တဲ့အခါတော့မဲနဲ့တဲ့ဆန်ရွယ်ရှိကြီးတွေဝဲကနေလွင့်ကြပြီးလာရောင်အောင်မှချောမောလှပလွန်းတဲ့မိန်းကလေးတစ်ယောက်မျက်နှာတစ်ခုပေါ်ထွက်လာပါတော့တယ်။မင်းဘာတူလဲ။မောင်ကျော်ကောင်ကမိန်းကလေးကိုချုပ်ထားလျက်မှမေးလိုက်တော့ထို့အခါမိန်းကလေးကမောင်ကျော်ကောင်ရဲ့လက်တွေကလူလေရုန်းကန်ရင်မှကျမလှုပ်လှုပ်ပေးပါရှင်ချမ်းသာပေးပါဒီလိုလှုပ်ရတာမတက်သာလုံးလို့လှုပ်ရတာပါဟိုမှာလူတွေမိသွားတော့မယ်အဲ့လိုပြောဆိုလျာတော့မောင်ကျော်ကောင်ကထိတ်လန့်တကြားတောင်းပန်နေတဲ့မင်းကလေးရဲ့မျက်နှာကိုကြည့်ရှုပြီးမေးပါတယ်မင်းဘာလူမျိုးလဲမြန်မာလူမျိုးတော့ဟုတ်ဟဲ့မတူဘူးဟုတ်ပါတယ်ကျမတိဘက်ပထန်ဆက်လူမျိုးတယောက်ပါကဲလှုပ်ပါတော့ရှင်ဟိုမှာလူတွေမိသွားရင်ကျမအခက်တွေ့ရလိမ့်မယ်မင်းကမလှုပ်နိုင်ဘူးခုနကတနေ့တတချက်ကြားလိုက်ရတယ်မင်းဆရာကြီးဥဟုတ်လူကိုဘာလုပ်ခဲ့လဲရှင်ဟိုရောက်ရင်တိတ်မှာပေါ့ဟောပြောရင်ဆိုရင်ဒီဘက်ကိုလာနေကြပြီကျမလွတ်ပါရှင်ပြောပြောဆိုဆိုမင်းကလေးကရုတ်တရက်မောင်ကျော်ကောင်ရဲ့မိကိုဦးကောင်းနဲ့တအားရိုက်ချလိုက်လျာတော့မောင်ကျော်ကောင်ကအငိုက်မိသွားပြီးခွက်ခနဲ့အတန်နဲ့တူနောက်ပြန်လဲ၍လဲကျသွားရဲထိုခဏတွင်မှာပဲမင်းကလေးကလက်ကောင်းရဲ့လက်တွေကလွတ်သွားပြီးကြောင်မလေးတစ်ကောင်တပွဲအမောင်ရိတ်တွေကိုဒုံးဝင်ပြောက်ွယ်ရေးသွားပါတော့တယ်မောင်ကျော်ကောင်ကမင်းကလေးရဲ့ပြင်းထန်လာတဲ့ဦးကောင်းရဲ့ချက်ကြောင့်မူးဝေပြီးကြမ်းရိတ်ခဲ့ပြီးတော့မကြမီ၎င်းရဲ့အနည်းကိုဥပုပ်ပင်နဲ့လှုပ်သမားသုံးလျောက်အပြေလွာရောက်ရှိလာကြတော့တယ်။ထိုအချိန်တော့မောင်ကျော်ကောင်ကမြေပြင်ထက်မှမူးဝေခြင်းမပြေသေးပဲလေးဘက်ကုံထူးထောက်ပြီးကြဲရင်နေစေဖြစ်ရတော့လွတ်သွားပြီးဥလိရဲ့အတော်လင်းတဲ့ကောင်ပဲ။ဥပုပ်ပင်ထံကငါတို့ဆရာကြီးဦးလူရသွားရှာပြီးမောင်ကျော်ကောင်ကြီးရင်ဝတက်တဲ့နေရာကိုတနေ့နဲ့ပြစ်သွားတာကွ။အဲ့လိုပြောဆိုလိုက်မှမောင်ကျော်ကောင်ကပါစက်ကရောင်ရမ်းပြီးဗျားလို့အတန်ထွက်သွားပါတော့တယ်။နောက်တနေ့နဲ့နဲ့ပါတော့ဥပုပ်မင်းကမိမိရဲ့ဆရာတယောက်ကြီးဦးဟုတ်လူရဲ့စာပနာကိစ္စကိုလေဝဲစွာဆောင်ရွက်စီမံရတော့တယ်။တကြီနဲ့တကွာရွာရဲလူတွေကဥဟုတ်လူကဧည့်သည်တယောက်ဖြစ်ပြီးတခုရဲ့လက်ချက်နဲ့တည်ဆုံသွားသည်ဖြစ်ကြောင်းတင့်တော်ယုံကျင်းနေအောင်ပြောဆိုတည်ပေးခဲ့ပြီးပလိပတ်မှာအမှုရှုပ်မလောင်လဲတကြီနဲ့တိုင်ပင်ပြောဆိုပြီးငွေတော်တော်များများကုန်ကြခံ၍စီမံခဲ့ရပါတယ်။ထို့အခါတကြီကိုယ်တိုင်ကလည်းဥပုံမင်ပေါ်လေးလေးစားစားယုံကြည်ရင်းဆွဲရှိတဲ့အတိုင်းဥဟုတ်လူရဲ့စာပနာကိစ္စကငြိမ်းအေးစွာပြီးဆုံးသွားပါတော့တယ်။ဤသို့လျှင်ရဲလေစွန့်သွလို့ကိစ္စပြီးဆုံးပြီးနောက်တနေ့အရောက်တော့ဥပုပ်မင်ကမောင်ကျော်ကောင်မတိုင်မီမဲဤအမှုဟာမပြီးဆုံးနိုင်လို့သဘောပေါက်တာနဲ့အညီမောင်ကျော်ကောင်တိတ်တဆိတ်ခေါ်ယူပြီးတော့ကဲကောင်းကြပြီပေါ့ငါတူရီငါဆရာကြီးကတော့တည်သွားပြီဒါပေမဲ့သူ့မှာကြံခဲ့တဲ့အများကြီးကိစ္စကဘလို့လောက်ကြမလို့မောင်ကျော်ကောင်ကအံ့ဩသွားတဲ့မျက်နှာဟောင်းနဲ့အဲ့ဒါကြီးကဟိုတခုနောက်ပါသွားတာမဟုတ်ဘူးလားကျွန်တော်အပြည့်ပါသွားပြီလို့ထင်နေတာကိစ္စတွေရှုပ်နေရမို့ဦးလေးကိုအဲ့ဒီကြောင့်မမေ့ဖြစ်ခဲ့တာထို့ကတော့ဥပုပ်မင်ကငါလဲအစောပိုင်းတော့မင်းထင်တယ်လို့ပဲပါသွားပြီထင်တာဒါပေမဲ့ပါမသွားခဲ့ဘူးကတကိုးလက်တွေပါသွားတာဂရီပါအိတ်ရှုံလေးနဲ့တစ်တာခုံပဲပါသွားတာညာကြီးကဆရာကြီးလောင်းခေါမှစီထားတဲ့အိတ်ရှုံလေးတစ်ခုထဲမှာတွေ့လို့ငါထိန်ထောက်လိုက်တယ်ဒါဆိုလဲဘာဆင်းဆက်ဆရာရှိသေးလို့လဲဦးလေးရဲ့ဦးဟုတ်လူကဦးလေးရဲ့ဆရာကြီးပဲပြီးတော့ဒီကိုရောက်လာကလေးကဦးလေးနဲ့ပတ်သက်ခဲ့ပြီးရောက်လာခဲ့တာ
သူကြံခဲ့တဲ့ပစ္စည်းကဥလေးပစ္စည်းဖြစ်သွားပြီပေါ့ဥလေးကတော့တော်တာပဲမောင်ကျော်ကောင်ကဝမ်းသာတမ်းနဲ့ပြောလိုက်တော့ဥပုံမင်းကခေါ်တာမဟုတ်ပါနဲ့မောင်ကျော်ကောင်ရဲ့ဒီအများကြီးကြောင့်လဲငါတူတည်တာပဲအခုဆရာကြီးတရားတာဒီအများကြီးကြောင့်တည်ရတာဟိုဖွဲ့တွေကသူတို့လက်ထဲအများကြီးပါမလားတာသိရင်ငါတို့စီလာပြီးဒုက္ခပေးအောင်ပါပဲအဲ့ဒါကိုလည်းထက်ထွက်အောင်ကဒါကြောင့်မို့မင်းကိုခေါ်ပြီးတိုက်မြင်ရတာအဲ့လိုပြောလိုက်ရင်တော့မောင်ကျော်ကောင်ကလည်းခစ်တာစဉ်းစားပြီးအဲ့ဒါကလည်းဟုတ်တာပဲဦးလေးဆရာကြီးပြောထားတဲ့အတိုင်းဆိုရင်ဒီကောင်တွေကသူတို့လက်ထဲကိုမြာကြီးမရောက်မချင်းလိုက်နေမှာပဲဒါပေမဲ့မြာကြီးတံမိုးကလည်းအခုဦးလေးရှိတဲ့စီးစိမ်ဆဲပြန်းစားတော့မကောက်ဘူးဒီတော့ဦးလေးဘယ်လိုလုပ်မလဲစိတ်ကူးလဲငါအဲ့ဒါကိုမစဉ်းစားတတ်လို့မင်းကိုတိုက်မြင်ရတာပေါ့ငါတူရဲ့မင်းကငါကိုကလေးကအမျော်မြင်ကောင်းညံကောင်းလေတော့မင်းပဲစဉ်းစားပေးပါတော့ပြီးတော့ဘာပဲပြောပြောမင်းလဲဒီမြကြီးနဲ့တမျိုးတစ်ပုံပတ်သက်နေလေတော့မင်းကျိုးတွေလည်းထိုက်တက်လောက်ရရစီမှာပေါ့ကွာဥပုံမင်းကပြောလိုက်တော့ဥပုံမင်းစကားကြောင့်မောင်ကျော်ကောင်ကအတန်ကြာစဉ်းစားတော့ရတယ်။အဲဒီနောက်တော့ဒီတိုင်းဆိုကျွန်တော်အကောင်းဆုံးစဉ်းစားမိတာကတော့ဦးလေးနေနဲ့ဒီနေရာကနေအမြန်ဆုံးခြေရဖြောက်ပြီးပြောင်းမှဖြစ်လိမ့်မယ်။ရှိတဲ့ပစ္စည်းတွေရောင်းချင်လဲရောင်းမရောင်းချင်လဲယုံကြည်ရတဲ့လူတယောက်ကိုအထားပြစ်ခဲ့ပေါ့ဗျာ။ပြီးတော့မှတနေရာမှာခြေချပြီးမြကြီးကိုရောင်းမှဖြစ်မယ်။ရောင်းတယ်ဆိုတာကလည်းတမန်ကုန်တယ်တွေလောက်နဲ့ရောင်းလို့မဖြစ်ဘူး။တကယ်လို့ကြီးအထဲကြီးဥရောပဘက်ကကုန်တယ်တွေနဲ့ရောင်းနိုင်မှထိုက်တဲ့နေကြီးများများရမယ်ကျွန်တော်ပြောလိုက်မယ်ဒီအများကြီးရေသွေးမျိုးနဲ့အနည်းဆုံးအောက်ထည့်9သိန်း8သိန်းမြိုင်မရောင်းလို့နဲ့အဲ့လိုပြောလိုက်လျာတော့ဥပုံမင်ကခိုင်ဒီလိုဆိုမှဖြစ်ပြောင်းမဲ့ဟာအပြက်သားပြောင်းမှဖြစ်မယ်ဒီငွေကြီးနဲ့နိုင်ဆိုင်ဒီလေရီယာတွေကဘာလို့အုံတော့မှလဲတကြီးနဲ့တိုင်မင်းပြီးရတဲ့လောက်စီနဲ့အမြင်ရောင်းပြီးပြောင်းမယ်ကွာအော်ဒါနဲ့မင်းရောငါနဲ့တပါးလေးလိုက်မယ်မဟုတ်လားထို့ကတော့မောင်ကျော်ကောင်ကပြုံးပြီးကျွန်တော်ကတော့ဦးလေးနဲ့တပါးလေးလိုက်လို့မဖြစ်သေးဘူးဗျာအခုတော့ဦးလေးစီကိုခဏဆိုပြီးလာခဲ့တာအခုကျွန်တော်မှကျွန်တော်ဆရာကြီးနဂါမန်နေထုံလမ်းခေါ်တာနဲ့ခေါ်တဲ့အတိုင်းသွားရမှာဟွန်းဟွန်းသူနဲ့ပါသွားလို့များတော့ပြန်လာနိုင်မယ်ပြန်မလာနိုင်ဘူးဆိုတော့ပုံတည်ပြောလို့မရတော့ဘူးသူကိုယ်တိုင်ကတင်မင်းပဆက်ပြားမှာလမ်းလျှောက်ပြီးစွန့်စားရတဲ့အလုံးမျိုးတွေကိုအမြဲတမ်းလုပ်နေတတယ်လူဗျကျွန်တော်လည်းဒါမျိုးတွေကိုမှသဘောကျတယ်လို့ဆိုတော့သူခေါ်တာနဲ့မလိုက်ဖဲနဲ့ကိုနေလို့မရအောင်ဒီလိုဆိုတော့ဦးလေးပဲပြောင်းမှာတကယ်လို့ဦးလေးမြကြီးကိုရောင်းချဖို့အကူအညီလိုမယ်ဆိုရင်တော့ဒီအခါကျွန်တော်လာပြီးကူညီပါမယ်ပြောတာပြောရတယ်ဒီမြကြီးကိုသာမြင်ပြီးသူ့အကြောင်းများသိရရင်ကျွန်တော်ဆရာကြီးငကားမှန်နေထုံးတော့စိတ်ဝင်စားမလားမသိဘူးဘာပဲပြောပြောမြကြီးရောက်မှုကိစ္စအတွက်တော့စိတ်သာချလိုက်ပါကျွန်တော်တောင်းဝင်မယ်ထားလိုက်ပါတော့ဟုတ်ပြီလားအဲ့လိုပြောလိုက်ရတော့ဦးဖို့မင်ကဒီလိုဆိုလဲငါတယောက်တည်းပဲပြောင်းတော့မှာပေါ့ဒါပေမဲ့မင်းမသွားခင်ဒီမှာရောင်းမှုကိစ္စတွေကိုတော့ကူညီပေးပါအောင်ကွာမြောင်းမကြမီပေါ်ဥပုံမင်ကလက်ကောင်းပိုင်းအင်ဂျင်နဲ့တကွာမသိန်းချွေလက်ထက်ကပိုင်ဆိုင်ခဲ့တဲ့လေယာမြေအောင်လုံးကိုတဝဲစည်းများလောက်ပြီးရောင်းချပြီးမောင်ကျော်ကောင်နဲ့တူရွာလေးကထွက်ခွာသွားပါတော့တယ်။သူခါရွာမမထွက်ခွာမီတော့ဥပုံမင်မောင်ကျော်ကောင်ကိုမြကြီးအားထုခွဲရောင်းချပြီးပါကရလာတဲ့ငွေကြေးရဲ့သုံးပုံတစ်ပုံတိတိကိုပေးပါမယ်ကြောင်းပြောဆိုခဲ့သည့်ရှိသောမောင်ကျော်ကောင်ကအီမြငွေကြေးကိုမိမိအနေနဲ့မလိုကြောင်းမိမိဖို့မှစွန့်စားတော်လာနေရတဲ့အလုပ်တရားလွဲပြီးအခြားဘာကုန်းမှစိတ်ဝင်စားကြောင်းဦးလေးနေဖြစ်တာအသက်ကြီး၍ရှေ့ဖို့အေးချမ်းချမ်းနေတိုင်းစားတော့လူတန်းနိုင်တာစီမံပါမယ့်ကြောင့်ကိုပြောဆိုညှင်းဆန်လေးရတော့နောက်ဆုံးအရေးရှိကလိုရာသုံးနိုင်ရင်လို့ဆိုပြီးအရန်ကငွေတွေကငွေသက်တောင်းကိုအတင်းပေးခဲ့ရပါတယ်။သို့တိုင်တော့မောင်ကျော်ကောင်ကပထမမှညှင်းဆန်နေခြင်းသေးတော့လေဥပုံမင်ကမယားမကအတင်းပေးရခဲ့သည့်ဖြစ်၍လက်ခံပြီးဥပုံမင်ရောစဆအရရာဆက်သွယ်အနေတိုင်းခေါင်းမှုနဲ့ရန်ကုန်မြို့မှာပဲနေတိုင်းရင်စီမံကူညီပေးပြီးတော့လက်ကောင်းရဲ့ထုံးစံတိုင်းဥပုံမင်တန်းထွက်ခွာရေးသွားပါတော့တယ်။ထိုချိန်တော့ထူးခြားတဲ့ဖြစ်ပျက်တကူကဥပုံမင်းတို့တူဝဲကြီးရွာထွက်ခဲ့ကြပြီးသုံးရက်မြောက်ချိန်မှာပဲဥပုံမင်းရဲ့အင်ဂျင်နဲ့လယ်မြေတွေကိုဈေးချောင်ချောင်နဲ့ဝယ်ယူခဲ့တဲ့ဦးကြောင်လုံးဆိုတဲ့လူကဥပုံမင်းရဲ့အင်ဂျင်ပေါ်မှာတော့တနက်တရားရီနဲ့ရက်ဆက်စွာတက်ခလာရခြင်းမှာတနေ့တော့ကျွန်ုပ်တို့ CID စုံနှောက်ကြော်တစုဟာစုံနှောက်မင်းကြီး Mr. Owen Smith ရဲ့စေခိုင်းချက်ရာစုလီပြားလက်မှာရှိတဲ့တိုက်ခန်းတစ်ခုပေါ်မှာဖြစ်ပေါ်တဲ့နှလုံးပြိုင်လူသားမှုတစ်ခုကိုတောက်ရောက်ပြီးစစ်ဆေးခဲ့တယ်သူကတော့အသက်ခံရသူနှစ်ဦးကအရွယ်ကောင်းအမျိုးသမီးနှစ်ဦးဖြစ်နေုံများမကတာမန်ဖြစ်ရိုးဖြစ်စဉ်တိုင်းမဟုတ်ပဲထူးဆန်းလွန်တဲ့အခြေအရာတွေကိုစစ်ဆေးတွေးရှိရလျာကျွန်တော်တို့လူစုကများစွာအုံနောက်ခြောက်ခဲ့ရပါတယ်။သူကတော့ကျွန်တော်တို့အုံနောက်ခြောက်ကြရတဲ့ရင်းမှုအချက်တွေနဲ့ဖော်ပြရမယ်ဆိုရင်တော့အသက်ခံရသူတွေဟာအရွယ်ကောင်းမျိုးသမီးနှစ်ဦးဖြစ်ပြီးနှစ်ဦးစလုံးဓာတ်တရားတွေနဲ့ရရဆက်ဆက်အသက်ခံရခြင်းတိတ်ဆုံးသူမျိုးသမီးနှစ်ယောက်စလုံးမြမမျိုးသမီးတွေမဟုတ်ပဲရှမ်းလူလူတရုတ်လူလူရုပ်ရည်တွေရှိပြီးတော့တယောက်တော့အမျိုးသမီးဟာအတော်ပဲချုံမော်လာပါတဲ့မိမချောတယောက်ဖြစ်နေချင်းထုံမိမချောရဲ့အလောင်းထံကအတော်တန်ကြီးမရဲ့လွန်စွားမှအံ့ဖွယ်လာအောင်အရေးချင်းတဲ့တကွာအရေးသွေးကောင်းမွန်လာစွာတဲ့မြကြီးတစ်လုံးကိုတွေ့ရချင်းမြေယုံနဲ့ပဲလွန်စွားမှဖိုးတိုက်တဲ့ကြောင့်သိနိုင်တဲ့မြကြီးနဲ့တကွာအမျိုးသမီးကိုပေါ်ကလက်ဝဲလက်စားတွေအခန်းတွင်းမှာရှိတဲ့အခြားသောတမိုးရှိတဲ့ငွေတွေနဲ့ယတနာပစ္စည်းတွေပါဝင်
မြည်သည့်ပစ္စည်းတစ်စုံတစ်ယောက်မှပျောက်ဆုံးခြင်းမရှိအခန်းတွင်အချောင်းဝင်နောက်ရှာပွေထားတဲ့လက္ခဏာတွေမရှိခြင်းနဲ့နောက်ဆုံးထွေးကြနေတဲ့ချက်တစ်ချက်ကအမျိုးသမီးလက်ထဲမှာရှိတဲ့မြကြီးကိုတွေ့ရပေါ်ဟာတမင်တကာမြကြီးကိုရင်မပေါ်မှာလက်နှစ်ဖက်နဲ့ဆုပ်ကင်ထားတဲ့အနေအထားမျိုးတွေ့ရခြင်းမှာတို့ဖြစ်ရတော့ကျွန်ုပ်တို့ဖို့အထက်ပါချက်တွေကိုစစ်ဆေးကြည့်ရှုပြီးအမှုတော်မှုအခြေအနေလေးတွေးတော့ခံမရမယ်မရနိုင်အောင်ရှိရပါတော့တယ်ထို့အခါတော့ကျွန်ုပ်နဲ့တူပါလာတဲ့ဆုံတော်ကလေးဟန်မြတ်ကျော်ကအတော်တွေးရခဲ့တဲ့အမှုပဲဗျလူသက်သမားအခြားပစ္စည်းတွေယူမသွားတာထားပါဗျာဒီလောက်တန်မှုကြီးရဲ့မြကြီးကိုယူမသွားတာတော့တော်တော်ကိုအံ့ဩဖို့ကောင်းနေဗျာကြည်စမ်းမအောင်သူ့အယောင်ကဘလို့အစိမ်းအောင်မျိုးနဲ့မှမတူကျုပ်တသက်ဒီလောက်အရေးသေးကောင်းတဲ့မြကြီးမျိုးအခုမှမြင်မှုတော့တယ်တန်မှုကလည်းအခုခေတ်ပေါက်စင်းနဲ့ဆိုစက်သိန်းထိုက်ရောက်မှာမဟုတ်ဘူးပြုတ်အဲ့လိုအလောင်းထံကရရှိတဲ့မြကြီးကိုဝိုင်းဝန်းကြည့်ရှုနေကြမှာပြောလိုက်တဲ့အခါတော့မြကြီးကိုတန်တော်နဲ့ကြည့်ရှုနေတဲ့ထိပ်ပြောင်ကိုမြအောင်ကလည်းမြနဲ့ပတ်သက်ပြီးကျုပ်ကြောက်ဘူးတဲ့အကြောင်းတခုတော့ရှိတယ်ဗျရာဇဝင်မှာမင်းတို့မင်းကြီးရဲ့ဘဲဘက်လက်သက်ကျွဲမှာဝိတ်ခဲ့ဘူးတဲ့ရေလိုအေးဆိုတဲ့မြကြီးတလုံးရှိခဲ့ဘူးတဲ့အဲ့ဒီမြကြီးရဲ့အယောင်စင်းဟာလည်းဘလို့အစင်းရောင်မျိုးနဲ့မှမတူတဲ့အစင်းမျိုးရှိရဲ့လို့ဆိုတော့ကိုဗျအေကနာအဲ့ဒီမြကြီးများဖြစ်နေမလားမသိဘူးတခေါအောင်ကျော်ခေါ် IP အောင်ကျော်ကဝင်ရောက်ပြီးဖေမြကြီးပဲဖြစ်ဖြစ်ဒီလောက်ဖို့တန်တဲ့မြကြီးတို့တော့ယူမသွားပုံထောက်တော့လူသက်သမားအညိုတေနာကြီးတက်တခုနဲ့ဒီလူသက်မှုကိုကျူးလွန်သွားတာသိကြတယ်ဗျထို့အခါတော့ကျွန်ုပ်ကမောင်ရင်ပြောတာဖြစ်နိုင်ကြတော့အရှိဆုံးပါပဲဒါပေမဲ့အမျိုးသမီးနှစ်ယောက်ပေါ်မှာပစ္စည်းတွေတောင်လက်ဖျားနဲ့မထိသွားပဲအညိုတေကြီးကြီးနဲ့တက်သွားရလာအောင်ဘလောက်များနာကြီးချက်ရှိနေလဲဆိုရဲအချက်ကတော့စဉ်းစားစရာပဲအဲ့လိုဆိုလိုက်ရတော့ IP အောင်ကျော်ကမျက်ကုံးကိုတွန်းပြီးဦးအောင်မင်းဆိုလိုတာကဆိုလိုတာဗျသားမလူတယောက်အနေနဲ့ဘလောက်အညိုတေနာကြီးကျက်ရှိရှိလူတက်ပြီးသွားရင်တော့သူကအမှုကနေရှောင်းတင်းပြေးရတော့မယ်အဲ့ဒီကဘယ်နည်းနဲ့မဆိုငွေလိုမှာပဲနောက်ဆုံးမလိုလိုပြည့်စုံနေအောင်တော့ဒီမြကြီးကိုတွေ့ရင်မယူသွားဘဲနဲ့ဟိုနေမှာမဟုတ်ဘူးလူဆိုတာဘလောက်ပြည့်စုံပြည့်စုံလောဘသားတွေကြီးပဲမဟုတ်လားဗျအခုဥစ္စာတဘာဝတရားနဲ့ဆန့်ကျင်နေတယ်ဒီတော့ကျုပ်ကတော့လူသက်သမားအညိုတေလောင်းနဲ့တက်သွားတဲ့သားမလူတယောက်မဟုတ်ပဲအတော့ကိုထူးဆန်းတဲ့လူတယောက်ဖြစ်တယ်လို့ယူဆတယ်ကျွန်ုပ်ကတွေ့တွေ့ဆဆပြောလိုက်တော့ထို့အခါကျွန်ုပ်နဲ့တူရောက်လာခဲ့စဉ်ကလေးကအလောင်းနေပေးမှသာညင်သက်စွာကြည့်ရှုစစ်စစ်လျက်ရှိတဲ့ကျွန်ုပ်ရဲ့မိတ်ဆွေကြီး IO မြန်နေတန်ကလက်ခုပ်တန်တစ်ချက်ထွက်လာပြီးမဆိုးဘူး IP IDR ရဲ့အတွက်ကိုဒုတက်လာပြီးပြုတ်ချီချူတန်ကိုကြားလိုက်ရပါတယ်အဲနောက် IO မြန်နေကအလောင်းများပေးရထောက်လာပြီး IP ပြောလိုက်တာလုံးဝမမောင်းဒီလူသမားဟာလူထူးလူဆန်းတယောက်ပဲဒါနဲ့ IP တို့အားလုံးဒီမိမနှစ်ယောက်ကိုဘယ်လိုလူမျိုးတွေထင်ကြတယ်လဲထိပ်ပြောင်ဦးမြအူကအလောင်းတွေကိုကြည့်ရှုပြီးတဲ့အချိန်ရှမ်းမဟုတ်ရင်တရုတ်ဒါမှမဟုတ်ရင်ရှမ်းတရုတ်မာတွေပဲဖြစ်လိမ့်မယ်ထို့ကြတော့အိုင်ဝန်မြန်နေကကျွန်တော်ကိုကြည့်ပြီးအိုင်ဘီရောကျုပ်လည်းဒီလိုပဲထင်တယ်အိုင်စေးမြန်နေရောဘလို့ထင်လို့တော့အိုင်ဘီတို့ထင်တယ်လို့ဒီမိမနှစ်ယောက်ကရှမ်းလည်းမဟုတ်ဘူးတရုတ်လည်းမဟုတ်ဘူးရှမ်းတရုတ်မာတွေလည်းမဟုတ်ဘူးဒီမိမနှစ်ယောက်စလုံးကတိဘက်နယ်ဝင်နေပဲဟောရီမှာလာကြည့်လဲကြအဲ့လိုဆိုပြီးအလောင်းတွေစီကိုတဖန်လျှောက်ပြီးတော့အမျိုးသမီးအလောင်းတစ်လောင်းကလက်တက်ဖက်ကိုမြောက်ကင်ပြီးပြလိုက်တယ်ထို့အခါအိုင်အိုမြန်နင်းကအလောင်းရဲ့လက်ကောက်ဝတ်တွင်သားမှာစင်းမင်းအင်းနဲ့ရေးထိုးထားတဲ့ထူးဆန်းတဲ့စာလေးတစ်ခုကိုကျွန်ုပ်တို့မြင်တောင်ပြပြီးဒါတိဘက်စာတဲ့မျိုးပဲဗျအတိဘယ်ကတော့မြန်မာလိုအနည်းဆက်ဆုံးပြန်ရရင်အစိမ်းအောင်မျက်လုံးလိုအတိဘယ်ရတယ်ဗျနေအောင်စလုံးရဲ့လက်မှာပါတယ်လို့ဆိုလိုက်လျာကျွန်ုပ်ကအံ့ဩရေးသွားကြပါတယ်ထို့စင်မဲအိုင်အိုမြန်နင်းကခုနကအိုင်ဘီတို့ဝိုင်းကြည့်နေကြတဲ့မြကြီးကိုလည်းတိတိကျကျကြည့်ကြစမ်းမလူတယောက်ရဲ့မျက်လုံးတဒံမျိုးနဲ့မတူဘူးလားကျွန်ုပ်တို့က၎င်းပြောတဲ့အတိုင်းဟုတ်နေပြန်တာကြောင့်ထပ်မံအော်ရီသွားကြရပြန်တယ်။အဲနောက်တော့ကျွန်ုပ်ကဓာပြေအိုင်စင်းနေတဲ့ဒီမှုကိုဘလို့ယူဆတော့အဲ့လိုမေးလိုက်ရတော့အိုင်ဝန်မျက်နှာကတွေးတွေးဆဆနဲ့အခုချိန်မှာတော့အိုင်ပီတို့တည်တဲ့အတိုင်းတိုက်ခန်းပိုင်ရှင်ကိုယ်တိုင်ကလည်းပြီးခဲ့တဲ့နှစ်ရက်လောက်ကမှသူ့တိုက်ခန်းကိုငှားပြီးရောက်လာခဲ့ကြတဲ့ဒီမျိုးသမီးနှစ်ယောက်ကြောင့်ဘာမှတိတိကျကျမပြောနိုင်ဘူး။တိုက်ခန်းငှားတဲ့စာချုပ်ထဲမှာတော့မဆောကျင်ဆိုတဲ့တရုတ်လိုလိုရှမ်းလိုလိုနာမည်တစ်ခုပေးထားတယ်။ဒါပေမဲ့ဒီမျိုးသမီးနှစ်ယောက်ထဲမှာဘသူကမဆောကျင်ဖြစ်တယ်ဆိုတော့သူမပြောနိုင်ဘူးထိုက်ခဲငါတဲ့ပိုင်ရှင်တိုင်းသူတို့အခန်းစပေါ်ကောင်းကောင်းရဖို့လောက်ပဲကြည်ကြတာငါတဲ့လူပေါ်ဒီလိုပဲတပ်ဘက်ကရှင်ကသဘောထားကြတာသဘာဝပဲဗျာဒါပေမဲ့နာမည်ကလည်းကျွန်တော်ထင်တော့တကယ်နာမည်ပဲဖြစ်မယ်မထင်ဘူးဗျဒီတော့အန်ဘီယာပြောရင်တော့အခုချိန်ဒီမှာကျွန်တော်တို့အမှုပေါ်ထင်မြင်ပေးဖို့ဆုံးလို့နေသေးပါတယ်အဲမပြောမဖြစ်ပြောရမယ်ဆိုရင်တော့ဒီအမှုရဲ့လူသက်သမားအထုပ်ကိုကြည်ရင်ဖယ်နေပြေသွားပြီးထူးဆန်းတဲ့စိတ်နေသဘောထားမျိုးရှိတဲ့လူတစ်ယောက်ပဲပြီးတော့ဒီမှုဟာလည်းပဲရှုပ်ထွေးပူလီလွန်လာတဲ့အကြောင်းအရာတွေနဲ့ပြည့်နေနေတယ်။ပြောရရင်အစရှာများတဲ့ကျိုးအရှုပ်ထွေးပုံကြီးတပုံလို့ပေါ့ဗျာ။အစမတွေ့မချင်းတော့အုံနှောက်ချောက်စိတ်ပြက်စရာပဲ။မွေလီရှုပ်လီပေါ့ဗျာ။ဒါပေမဲ့စိတ်ရှိရှိနဲ့ကျိုးထစကိုဆွဲထုတ်မိသွားပြီဆိုရင်တော့တဖြည်းဖြည်းနဲ့နောက်ဆုံးဒီကျိုးရှုပ်ထွေးပုံကြီးကရှုပ်သွေးသွားတော့ပါပဲ။အခုလည်းဒီလိုအလားတူမျိုးပဲ။ကျွန်တော်အနေနဲ့ဒီအမှုရဲ့အရေးကြီးဆုံးကျိုးလေးတစကိုဆွဲထုတ်ပြီးတော့အိုင်ဘီတို့တည်ချင်တာတွေကိုပြောပြပေးလို့ရပါပြီ။
ကဲအခုတော့အဲ့ဒီကြိုးစားလေးကိုဆွဲထုတ်ဖို့အတွက်ကျွန်တော်နည်းနည်းလောက်အလုပ်လုပ်လိုက်အောင်ပဲဗျာ။ထို့နောက်တော့အိုင်အိုမြက်နေကအခန်းထဲမှာရှိတဲ့ပြီးတော့အန်ဆွဲနဲ့တစ်တာမန်တင်ကုန်တရားအစားအဲ့ရကလေးအောက်တွေပါမကျက်အကုန်လုံးပိုက်စီတိုက်တက်ကဲတို့လိုက်လံရှောက်ဖွေပါတော့တယ်။များမကြာမီတော့အိုင်အိုမြက်နေကတဆုံတစ်ခုကိုအလုံးမကြတဲ့မျက်နှာထားမျိုးနဲ့အခန်းတွင်ကပြန်ထွက်လာပြီးအတော်တော့ပြီးတဲ့မျိုးသမီးတွေပဲကြိုက်ပြီဗျာ။ကျွန်တော်ကလည်းဒီလိုခက်ခက်ခက်ခဲနဲ့ PPE အမှုမျိုးတွေကိုမှစိတ်ဝင်စားတာဘလို့ဖြစ်တာလဲအိုင်စီထို့ခါတော့အိုင်အောင်မျက်နှာကမခိုးမခက်အမှုရာနဲ့ပြုံးပြီးတစ်ခက်လုံးရှိသမျှပစ္စည်းသုံးဆောင်တွေထဲမှာကျွန်တော်ထင်ထားတဲ့ဟာလေးတွေဘာတစ်ခုမှမတွေ့နေတော့တာသဘောကျလို့ပါအိုင်မီကဲအိုင်မီဒါရီခဏထားလိုက်ဗျာမနေ့ကလေးကကျွန်တော်ဘာမှစားမလာသေးဘူးဘိုက်ထဲမှာဥကိုလိမ့်နေပြီးအပြင်ထွက်ပြီးတကူသွားဆိုင်ရအဲ့လိုပြောလိုက်လျာတော့ကျွန်တော်က၎င်းရဲ့အမှုချင်းတွေကိုသိရှိနေသူပြီးပြီးနောက်ပိုင်းကိစ္စတွေကိုIP အောင်ကျော်တို့ဖွဲ့ကိုပဲမှာကြားပြောဆိုခဲ့၍၎င်းနဲ့တူလိုက်ပါခဲ့ရပါတော့တယ်။ကျွန်ုပ်တို့ဟာတရုတ်တန်းရှိအပေါင်ရဲ့ခောက်ဆွဲဆိုင်ကလေးမှာဘဲသားစီကျဲတပွဲမှာယူစားတော့ခဲ့ကြတယ်။ထို့အားတစ်ဖက် IO မြန်နေက IP ရေလက်ဖက်ချိုချိုစိတ်စီလေးထက်တော့ကြအောင်ဗျာ။အဲ့လိုဆိုတာကြောင့်ကကလက်ဖက်ဆိုင်ထက်ဆိုင်ကိုဝင်ရောက်ပြီးလက်ဖက်ထက်တော့ကြပြန်ပါတယ်။ထို့အခါတော့ IO မြန်နေကလက်ဖက်အပြင်ဘဲနဲ့ပြားတစ်ချက်ကိုပါမှာယူစားတော့ပြန်လေရတော့ကျွန်ုပ်ကစားလာကြည့်လား IC ခမရတော့လူသက်မှုဖြစ်နေလဲစားတော့ကိုမပြတ်ဘူး။ကျုံမှာဖြစ်မင်းကြီးကအမှုကြောင်းမေးလိုက်ဘလို့ဖြစ်မှမသိတာတွေတွေးပြီးအခုကလေးကရှင်တွေပူးနေပြီအဲ့လိုပြောလိုက်လျာတော့အိုင်အောင်မြတ်နေကစားတော့နေတာပြုံးပြီးမပူပါနဲ့ဗျာမင်းကြီးမေးလိုက်ကျွန်တော်ပြောပြပါမယ်အခုလောလောဆယ် IP စိတ်ထဲမှာရှိနေတဲ့အမှုကြောင်းတွေကိုခေါင်းထဲကခဏမေးထားလိုက်စမ်းပါအဲ့ဒီအခါကျွန်တော်လိုပဲရှင်ထဲမှာရှင်းသွားပြီးတန်တောင့်တတရှိသွားမယ်တကယ်တမ်းကလည်းဘယ်ကိစ္စမျိုးမဆိုခေါင်းထဲမှာတွေးပူနေလို့ပြေလည်သွားကြတာမှမဟုတ်တာ IP ရဲ့ဒါကတော့ဟုတ်တာပေါ့ဗျာဒါပေမဲ့ခမရလိုမှမနေနိုင်ပဲကျွန်ုပ်ကပြန်ပြောလိုက်ရင်တော့အိုင်အိုမြက်နေရဘာမှမပြောတော့ပဲပြုံးပြီးတော့ဘဲနေပြားဆက်၍စားနေပါတယ်အဲနောက်အတန်ကြာမှကျွန်တော်တို့မြတ်စွာဘုရားရဲ့တရားတော်တွေကဘဲဘက်ကကြီးကြီးထောင်စီကွက်စီဟာကွက်မရှိအောင်ပြည့်စုံကောင်းမွန်လို့နဲ့တရားတွေပဲဗျလူမှုရေးစီးပွားရေးတက်မလို့ရေးဘာတစ်ခုမှမလွတ်ဘူးဒါကြောင့်လေဖုံးတော်အနန္ဒကံတော်အနန္ဒညံတော်အနန္ဒနဲ့ပြည့်စုံတော်မူတဲ့အရဟံဂုဏ်တော်နဲ့ညီညွတ်တာပဲလို့ရေရိုးတက်ကဲသူပြောဆိုလိုက်လျာတော့ကျွန်ုပ်ကအဆက်ဆက်မရှိပဲပြောလိုက်တဲ့စကားကြောင့်အိုင်အောင်မြတ်နေကိုလမ်းရွေကြည့်မိရင်ထို့အခါတော့အိုင်အောင်မြတ်နေကလည်းကျွန်တော်ရဲ့ကြည်ကိုသဘောပေါက်ဟန်နဲ့ပြုံးပြီးဒီလိုပြအိုင်မီကဖះဟောထားတဲ့အဆုံးမစကားတစ်ခုရှိတယ်ဖြစ်ပြီးသားတိတ်ကိုလည်းပြတ်မတွေးနဲ့မဖြစ်ရသေးတဲ့နောက်နာကဲ့ကိုလည်းမျှော်တွေးမနေနဲ့အခုလက်ရှိရှိနေတဲ့ပြစ်စုံပံမျက်မှောက်ကာလတစ်ခုကိုပဲကြည့်ရတဲ့တော်တော်ဖိုးတိုက်တလာတဲ့အဆုံးမစကားပဲဗျနက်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 ပြန်စင်းစားကြည့်မယ်ဆိုရင်လည်းအတိတ်တွေနောက်ကက်တွေဆိုတဲ့ချိန်တွေကလူတွေသတ်မှတ်ထားလို့သာပြောနေရတဲ့အရာတွေပဲတကယ်တမ်းလက်တွေ့မှာရှိတဲ့ချိန်တိုင်းဟာပြစ်စုံပန်းဆိုတဲ့အခုလက်ရှိချိန်တွေတစ်ခုပဲရှိတယ်။နောက်တစ်ခါချိန်တွေဆိုတာကလည်းတကယ်အမှန်ဘာမှမရှိတဲ့အရာတွေပဲဗျ။စက္ကန့်နာရီမိနစ်ရက်လနှစ်တွေဆိုတာလည်းလူတွေသတ်မှတ်ထားတဲ့အရာတွေပဲ။တကယ်တမ်းရှိတာကကာလပိုင်းခြားလောက်ပဲ။ဥပမာဗျာလူတယောက်မွေးပြီးတည်သွားတဲ့ဈာကာလပိုင်းခြားတစ်ခု၊ကဘာတစ်ခုဖြစ်ပြီးပြတ်သွားတဲ့ဈာကာလပိုင်းခြားတစ်ခု။နောက်အတူဆုံးကာလဆိုရင်နေနဲ့ညာဈာကာလပေါ့ဗျာ။ဒီကာလတွေကိုတစ်ခုချင်းပိုင်းခြားသတ်မှတ်ပြီးမှခုနကပြောတဲ့ချိန်တွေရဲ့လို့ပြည့်ညတ်ထားကြတာကိုဗျဒီလိုဆိုတော့အိုင်မီစဉ်းစားကြည့်ပါတကယ်မရှိတဲ့ချိန်တွေကိုပြန်စဉ်းစားတာမျော်တွေးနေကြတာဘလောက်တိတ်ပင်ပဲတလေအမှန်ဆုံးကတကယ်ရှိနေတဲ့လက်တွေ့ဖြစ်နေတဲ့အခုလက်ရှိကာလကိုပဲကြည့်လုံးတင်တာလုံးစဉ်းစားတင်တာစဉ်းစားဒါသဘာဝကြဆုံးနည်းလမ်းတစ်ခုပဲပေါ့အိုင်မီရဲ့ဒါကြောင့်လဲကျွန်တော်ဒီနည်းလမ်းကိုကျင့်သုံးခဲ့ရတာပေါ့အစောပိုင်းကကျွန်တော်လူသက်မှုဖြစ်တဲ့နေရာကိုလာတယ်အလောင်းတွေကိုကြည့်တယ်လူသက်မှုကြောင့်လေ့လာတယ်သုံးသပ်တယ်အခုလက်ရှိမှာကျတော့အဲ့ဒီချိန်ကပြီးသွားခဲ့ပြီလေဒါတွေကိုခေါင်းထဲမှာအောင်မထားတော့ဘူး။ဂုံဂုံပြောရရင်ဗျာခုနကတော့ဘဲသားစီကျဲစားနေတဲ့ချိန်နဲ့အခုလက်ရှိချိန်နဲ့တော့မတူတော့ဘူး။အဲ့ဒီတုန်းကဘဲသားစီကျဲစားပြီးဘဲသားစီကျဲကြောင်းဟင်းညိုရီကြောင်းတွေပဲတွေးတယ်။အခုချိန်မှာကျတော့ကျွန်တော်တို့လက်ဖက်ရည်တောင်းနေပြီ။ခုနကဘဲသားစီကျဲကြောင်းတွေးနေလို့အထိပယ်မရှိတော့ဘူးလေဗျာ။အခုတောင်းနေတဲ့လက်ဖက်ရည်ကြောင်းပဲတွေးတင်တာပေါ့။ဒါကိုအန်ပီနေနဲ့ရှင်းတော့အောင်သဘောပေါက်တော့ကာလာပိုင်းချားလေးတွေကိုဒီလိုခွဲလိုက်မယ်ဗျာ။နံပါတ်1အလုတ်ဝတ်တရားရအလောင်းတွေကိုကြည့်နေတဲ့ချိန်နံပါတ်1ဘဲသားစီကျစားနေတဲ့ချိန်နံပါတ်3လက်ဖေးတောက်နေတဲ့ချိန်ဒီလိုဆိုပါတော့ဗျာဒီလိုဆိုတော့နံပါတ်1အလုတ်အတွက်ကျွန်တော်ကအလောင်းတွေကိုကြည့်တယ်ဗျာအမှုချိန်တွေကိုစစ်ဆေးတယ်ဗျာဒါကအဲ့ဒီချိန်အလုတ်တင်ဆုံးလုပ်ပဲနောက်အဲ့ဒီချိန်ပြီးသွားရင်နံပါတ်1အလုတ်ဘဲသားစီကျစားနေတဲ့ချိန်ရောက်လာတော့ဘဲသားစီကျနဲ့ပတ်သက်တဲ့အပေါ့အငန်အချို့ကောင်းရလားဟင်းညိုဘလို့နေလဲအငန်လိုရင်အငန်တောင်းမယ်အချို့လိုရင်အချို့တောင်းမယ်ဗျာဒီချိန်မှာကိုလုံးနေတဲ့ဘဲသားစီကျစားနေတဲ့အလုတ်နဲ့ပတ်သက်တဲ့ဟာကိုပဲစဉ်းစားရမှာပေါ့ဒီလိုမှမဟုတ်ပဲအခုနံပါတ်1အလုံးလုံးနေနံပါတ်1အလုတ်ကဟာတွေကိုသွားပြီးစဉ်းစားနေမယ်ဆိုရင်ကိုစားနေတဲ့ဘဲသားစီကျရတာကိုလည်းမသိတော့ဘူးမတက်ကစားနေရရင်ပတ်သက်တီချင်းစရာကောင်းတဲ့အလောင်းကြီးတွေမျိုးလုံးနဲ့ပြင်ပြီးအစားအောင်ပြောင်းမယ်ဒ
ဒီလိုမှမဟုတ်ရင်လည်းပေါ့လို့ပုံမှန်မသိငန်လို့ငန်မှန်မသိနဲ့ပိုက်ထဲရောက်သွားမယ်ဒီလိုဆိုတော့ဗျာကိုလုံးနေတဲ့နံပါတ်နဲ့အလုပ်ဖဲသားစီကျစားတဲ့လောက်ကဘယ်လာပြီးအဆင်ပြေနိုင်တော့မှာလဲဒါနံပါတ်နဲ့အလုပ်ကိုလုပ်နေရင်သူနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုစဉ်းစားမိလို့ပဲအဲ့ဒီမှာစဉ်းစားကြည့်နံပါတ်နဲ့အလုပ်ကိုလုပ်နေရင်နံပါတ်၁အကြောင်းသွားပြီးစဉ်းစားနေလို့နံပါတ်၁အလုပ်တွေလည်းဘာမှပြန်ထုတ်လာမှာမဟုတ်တဲ့ပြင်လက်ရှိလုပ်နေတဲ့နံပါတ်နဲ့အလုပ်ပါအဆင်မပြေဖြစ်စရာမဟုတ်လားအိုင်မီဒီလိုပဲနံပါတ်နဲ့အလုပ်ပြီးသွားလို့နံပါတ်၃အလုပ်ဖြစ်တဲ့လက်ဖေးရည်တောက်တဲ့အလုပ်ကိုလုပ်နေရင်နံပါတ်2အလုပ်ကျောင်းရာနံပါတ်1ကအလုပ်ကျောင်းတွေပါသွားစဉ်းစားလိုက်ပြန်ရင်လေဒီတိုင်းပဲပို့ပြီးတော့အဆင်မပြေဖြစ်တော့မှာပေါ့အဲ့ဒီမှာမှတခါပြီးသွားတဲ့လုပ်တွေပြင်မလုပ်ရသေးတဲ့ရှေ့လုပ်တွေကိုပါပါသွားပြီးတွေးနေအောင်မယ်ဆိုရင်တော့ IB ဒီလူလောက်မှာတာဘာလို့ရှိတော့မှာလဲဒီတော့ IB ကဘယ်လုပ်ကိုပဲဖြစ်ဖြစ်ကိုလုံးနေတဲ့အလုပ်အကျိုးရှိဖို့တဘာဝကြဖို့အကောင်းလက္ခဏာတွေပြဖို့ဆိုရင်အလုပ်တစ်ခုကိုလုပ်နေစဉ်ဒီလုံးနဲ့ပတ်သက်တဲ့အရာကိုပဲတွေးပါစဉ်းစားပါလုပ်ပါဒီလုံးနဲ့မပတ်သက်တဲ့အခြားဘာကိုမှမတွေးပါနဲ့မစင်းစားပါနဲ့မလုပ်ပါနဲ့အလုပ်တစ်ခုကိုလုပ်ပြီးလို့အခြားအလုပ်တစ်ခုကိုလုပ်ပြီးဆိုတာနဲ့ပထမအလုပ်ကိုခေါင်းထဲကခဏထုတ်ထားလိုက်ပါလက်ရှိအလုပ်ဖြစ်တဲ့ဒုတိယအလုပ်ကိုပဲအာရုံစိုက်လိုက်ပါမဖြစ်သေးတဲ့အလုပ်ကိုဘယ်တော့မှမျှော်တွေးပြီးတော့စင်စားစိတ်ကူးပုံပေါ်မကြည့်နေပါနဲ့ဒီအချက်၃ချက်ကိုလေ့ကျင့်ထားဖို့လိုတယ်အဲ့ဒီမှာနောက်ထပ်မှတ်ချက်အနေနဲ့အချက်တစ်ခါကတော့ဘယ်အလုပ်မဆိုတစ်ခုချင်းလုပ်ရမောအိုင်ပီရဲ့ဒီနောက်ဆုံးမှတ်ချက်လေးရဲ့သဘောတရားကတော့ခုနကအချက်၃ချက်ကိုချုပ်ထားတယ်နောက်တစ်မျိုးသူ့ရဲ့သဘောတရားတစ်ခုကလည်းရှိတယ်။ပြောရရင်အစောပိုင်းကအလုပ်သုံးခုဆိုပါတော့တစ်ခုလုပ်နေရင်လည်းနောက်တစ်ခုကိုဒါမှမဟုတ်ပြီးတဲ့တစ်ခုကိုသွားတာမရောနဲ့တစ်ခုချင်းလုပ်ရင်တော့ရတယ်ဆိုတဲ့သဘောပြ။ဥပမာဗျာပထမအလုပ်ဝတ္တရားအရအလောင်းတွေကိုစစ်စစ်ကြည့်ရှုပြီးအမှုကြောင်းစဉ်းစားရလို့ကိုလုပ်ပြီးသွားလို့ဒုတိယအလုပ်ဖြစ်တဲ့ဘဲသားစီကျဲစားရလို့ကိုလုပ်နေပြီဆိုပါတော့အဲ့ဒီမှာလုပ်နေစေဖြစ်တဲ့ဘဲသားစီကျဲစားနေတဲ့လုပ်ကိုခဏရထားလိုက်။ခေါင်းထဲကခဏထုတ်ထားလိုက်ဗျာ။ပြီးရင်ပထမပြီးခဲ့တဲ့လုပ်ကြောင်းကိုပြန်ပြီးစဉ်းစားကျင်းနေပြီဆိုတာနဲ့ကောင်းတဲ့ကတခါတည်းပြန်ထုတ်လိုက်တော့ပြီးရနဲ့ခဏရထားတဲ့ဒုတိယအလုပ်ဆက်လုပ်ဒီလိုပုံစံမျိုးပေါ့ဗျာဒါပေမဲ့ဒီလိုပုံစံမျိုးကတော်တော်ကြီးကိုအလေးချင်းရှိထားတဲ့လူမျိုးမှရမှာမလွယ်ဘူးဗျဒီတော့ပထမကျွန်တော်ပြောခဲ့တဲ့အချက်၃ချက်ကြီးကအကောင်းဆုံးပါပဲအဲ့ဒီနည်းလေးကို IP လေ့ကျင့်ထားရင်အခု IP ပြောတဲ့တွေးပူနေရတာတွေနောက်စားမွေအိမ်မပြောဖြစ်နေရတဲ့အကုန်လုံးပျောက်သွားလိမ့်မယ်မယုံရင်စမ်းကြည့်ဗျာအဲ့လိုပြောပြီးအာယုံမျက်နေရလက်ကောင်းရဲ့ရှင်းလွန်းလာတဲ့စကားကိုအဆုံးသတ်လိုက်တော့တယ်ကျွန်တော်က၎င်းရဲ့စကားတွေကိုနားထောင်ပြီးဘာမှမပြောနိုင်အောင်ရှိပါတယ်။၎င်းတော့အတန်ကြာမှအိုက်စီပြုတ်လိုက်တော့လေဟုတ်နေတာပဲ။ဒါပေမဲ့တကယ်လက်တွေ့လုပ်ကြည့်မယ်ဆိုရင်အတော်မလွယ်တဲ့လို့ဗျ။သူ့အလိုတိုင်းဖြစ်နေတဲ့စိတ်ကိုကိုလိုချင်တဲ့လုပ်ပေါ်မှာဆွဲယူထားတဲ့ဖြစ်ကိုဗျ။ချက်ချင်းကြီးတော့ဘယ်လုံးမစိုးဘယ်လွယ်ပါမလဲ IP ရဲ့။တဖြည်းဖြည်းချင်းလေ့ကျင့်လုပ်ပြီးမှခုံရတာပေါ့။အဓိကလေ့ကျင့်ပဲဗျ။အလေးချင်းမလုပ်ဖင်တော့ဘလို့လုပ်မျိုးမှကျွမ်းကျင်ဆွေးမြေလုပ်နိုင်မှာမဟုတ်ဘူး။အယုံမျက်နေရပြောတော့၎င်းပါပြောပြောကျွန်ုပ်ကအမှုအကြောင်းကိုတွေးပြီးတော့ပူမြဲပူနေစေတာပါထို့ကြောင့်ကျွန်ုပ်ကလက်ဖင်ငွေဖို့ရှင်း၍ကဲအိုင်စီသွားကြရအောင်အခုလောက်ရှိရုံးမှာမင်းကြီးတုတ်တုတ်ကိုမျှော်နေလောက်ပြီးအယုံမျက်နေရဟပ်ပက်ပက်ရီမောပြီးနေရာထိုင်နေအစွဲတက်ကဆွဲထဲမှာပလေဆွဲကိုချွတ်ဖို့အခက်ဆုံးပဲပြုအဲ့လိုပြောပြီးတော့နှစ်ယောက်သားကကဆိုင်ထဲကထွက်သွားခဲ့ကြပါတယ်စုံအောင်မင်းကြီးမစ္စတာအိုဝစ်စမစ်ကအခင်းဖြစ်ပေါ်ရာအလောင်းပေါ်ကရရှိခဲ့တဲ့မြကြီးကိုသေးချာစွာကြည့်ရှုပြီးဒီလောက်ဖိုးတန်တဲ့ပစ္စည်းတွေကိုမယူသွားတဲ့လူသက်သမားအယူတောင်ဖြစ်လိမ့်မယ်ဆိုတော့စကားကိုအင်္ဂလိပ်ဘာသာနဲ့အံ့ဩစွာရေရွတ်တော်တယ်အိမ်တော်မှလက်ကောင်းကကျုပ်တို့လူစုဘက်ကိုလှည့်ပြီးဘလို့လဲလူကလေးတို့ဒီလူသက်မှုရဲ့ခြေနေဘလို့ရှိရဲဆိုတာကျုပ်ကိုပြောပြကြပါဦးအဲ့လိုပြောလိုက်လေရတော့ထိတ်ပြောင်ကိုမြောင်ဦးခေါ် IP မြောင်ဦးကတော်လက်စာနဲ့ဒီလူသက်မှုဟာအညိုတခုနဲ့ရက်ဆက်တက်ပြတ်သွားတာပါတခေဒါကြောင့်မို့လူသက်သမားအဖိုးတန်တဲ့ပစ္စည်းတွေတော့ယူမသွားခဲ့တာပါတခေအဲ့လိုပြောလိုက်တော့တခေါအောင်ကျော်ခေါ် IP အောင်ကျော်ကလည်းဟုတ်ပါတယ်တခေအခုဆိုရင်ကျွန်တော်မျိုးတို့တေသူအမျိုးသမီးနောက်နဲ့ပတ်သက်ပြီးနောက်ကျောင်းရဆိုရင်လိုက်နေပါတယ်အဲ့ဒီမှာတေဆုံးသူမစောကျင်ဆိုတဲ့မျိုးသမီးကမကြသေးခင်ကမှတရုတ်ပြည်ထိုင်ဝမ်မျိုးကိုခိတခဏပြန်သွားတဲ့တရုတ်တရေဂျီဟုတ်ဆိုတဲ့သူရဲ့မိမတယောက်ဖြစ်ကြောင်းသိခဲ့ရပါတယ်အဲ့ဒီတရုတ်တရေဂျီဟုတ်ဆိုတဲ့သူဟာရှေးအောင်ပစ္စည်းမောင်ကူခေါင်းဆောင်တယောက်ဖြစ်တယ်ဆိုတော့လေကျွန်တော်မျိုးတို့တရင်ရခဲ့ပါတယ်ဒီတော့လူသက်သမားဟာဂျင်ဟုတ်နဲ့ပတ်သက်နေတဲ့မော်ဝင်ခိုင်းတွေကလက်မယုံလူသက်သမားတယောက်လည်းဖြစ်နိုင်ပါတယ်တခေထို့အခါတော့စုံအောင်မင်းကြီးမစ္စတာအိုဝစ်စမစ်ကကောင်းနေအောင်မင်းတို့ဒီမှုကိုအမြန်ဆုံးတရားခံပုံပေါင်းစုံစမ်းဖော်ထုတ်ပေးကြပါအထက်လူကြီးတွေအားလုံးကလည်းဒီမှုကိုစိတ်ဝင်စားနေကြပါတယ်ကဲအောင်မင်းတို့အားလုံးသွားနိုင်ကြပြီအဲ့လိုပြောဆိုပြီးမှတစုံတစ်ခုကိုတတိယသွားဟန်နဲ့ဒါနဲ့အောင်မင်းတို့ထဲမှာကျွန်တော်တို့ CID ရဲ့ဟီးရိုးအိုင်အွန်မျက်နှင်းတယောက်မမြင်ပါလားသူဘယ်ရောက်နေသလဲထို့အခါတော့ကျွန်တော်ကသူလည်းဒီမှုကြောင့်ကိုစုံစမ်းထောင်လန်းနေပါတယ်မင်းကြီးထို့အခါမှာစုံနောက်မင်းကြီးက၎င်းရဲ့ဦးခေါင်းကြီးကိုတဆက်ဆက်ညှိပြီးကောင်းပြီမောင်မင်းတို့အားလုံးဒီမှုကိုအမြန်ဆုံးတရားခံပုံအောင်ဖော်ထုတ်ပေးကြပါ
ကျွန်တော်သင်တို့စီကသတင်းကောင်းကိုစောင့်မျှော်နေပါမယ်။ကျွန်တော်တို့အားလုံးလည်းမင်းကြီးရုံးခန်းတွင်အထွက်လာခဲ့ကြပါရစေ။ကျွန်တော်ကမင်းကြီးရုံးခန်းတွင်အထွက်ခွာလာပြီးကျွန်တော်ရဲ့ရုံးခန်းတွင်ဝင်ရောက်ခဲ့ပြီးတော့ထို့အခါကျွန်တော်ရဲ့ရုံးခန်းတွင်မှာအခက်သားထိုင်နေတဲ့ဗမတီဦးအောင်ကြီးကို IB ဦးအောင်ကြီးကိုတွေ့ရပါရစေ။၎င်းကကျွန်တော်ကိုမြင်လာနဲ့ဒီကနေ့တော့ကျုပ်ရုံးတက်နှုတ်ကြတာအန်ခိုက်ဖြစ်သွားတယ်ဗျို့။ဖဲနဲ့လေခမရုပ်ဖွဲတော်တော်နားပူခဲ့ကြရလား။ဒီကတော့ခမရစီကူလုံးဝလွဲထော်သွားပြီဗျ။ဒီနေ့မင်းကြီးဘာစိတ်ကောင်းနေဝင်နေလဲမသိ။ကျုပ်တို့မစူဘူးဗျ။တရခိုင်အောင်မျက်စုံဖော်ထုတ်ဖန်စီပို့ဖို့စကားကောင်းကောင်းပဲပြောလိုက်တယ်။ထမ်းမဲ့ကျုပ်တို့လူကြီးအိုင်အောင်မျက်နှင်းကိုမေးလို့တော့ကျုပ်ရန်တမ်းပြီးဖြေခဲ့ရတယ်။တော်သေးတယ်ဟိုထိပ်ပြောင်ခုံမြောက်ရုပ်ဖွဲဝင်မထောက်လို့ဒီလူရုံးမတက်တာတုံးရရှိပြီဗျ။ဒီနေ့ကခင်းပြစ်ပွားတဲ့စီကပြန်လာကလေးကဒီနေ့ထိရုံးလာတော့တာ။ဒီလူဘာတွေလုပ်နေတယ်လဲမသိဘူး။အဲ့ဒီတော့ကမင်းကြီးမေးရင်သူပဲပြောမယ်ပြောပြီးတော့ဒီတခါတော့အိုင်အောင်မျက်နှင်းခရီးပြတ်သွားပြီဗျ။ထို့ကတော့ဗမတီဥအောင်ကြီးကဘာလဲဗျအိုင်အောင်မျက်နှင်းခရီးပြတ်တယ်ဆိုတာဒီလူမနေ့ကကျုပ်ကိုဘာမှမပူနဲ့မင်းကြီးမေးလိုက်ရင်အမှုကြောင့်သူပဲပြောပါမယ်လို့ပြောခဲ့တာဗျအခုတော့သူကရုံးကိုတော့မလာဘူးတော်သေးတယ်မင်းကြီးကလည်းကျုပ်ကိုနှမ်းမဲနဲ့တက်ပြီးမမေးလို့သာပေါ့ဗျာမင်းများမေးခဲ့ကျုပ်ဘလို့ဖြစ်ရမှန်းတော့မသိဘူးအဲ့ဒါဒီလူခရီးပြတ်တာပေါ့ဗျဗမတီဥအောင်ကြီးကလက်ကောင်းရဲ့ထုံးစံတိုင်းအတန်အော်ကြီးနဲ့ရီမောပြီးတော့ဥအောင်မင်းကလိမ့်မျက်စိပဲဗျကျုပ်ကဘာများလဲလို့ပြောလိုက်တာနဲ့ထို့အခါဘာမတီဥအောင်ကြီးကခမရလိမ့်မျက်စိဆိုတော့မသိဘောဒါဆိုဒီတိုင်းပြောလို့မကောင်းဘူးဗျလက်ဖေးလေးတောက်ပြီးမှပြောတာကောင်းမယ်ကျွန်တော်က၎င်းပြောတဲ့လိမ့်မျက်စိကိုသိနေတာနဲ့ပဲပြတာမောင်မောင်လောက်ကိုခေါ်ယူပြီးရုံရှိမှရှိတဲ့အညာသားအောင်နိုင်ဝင်းရဲ့လက်ဖေးဆိုင်ကလေးမှလက်ဖေးနှစ်ခွက်ကိုတွားရောက်မှယူခိုင်းမှတော့တယ်မကြမီတော့ကျွန်တော်မှလိုက်တဲ့လက်ဖေးရောက်တဲ့အခါသုံးခွက်ဖြစ်နေအောင်ကျွန်တော်ကပြတာမောင်မောင်လောက်ကိုဟေးမောင်မောင်လောက်ငါမှခိုင်းလိုက်တာနှစ်ခွက်ထည့်ရင်ဘလို့ဖြစ်ပြီးလက်ဖေးကသုံးခွက်ဖြစ်နေရတော့။ဩဆရာဦးအောင်မင်းကလည်းလက်ဖေးလေးတစ်ခွက်ပူလာတော့ဘာဖြစ်မှာမို့လဲ။ပိုနေတဲ့တစ်ခွက်ကိုသွားမှာပြရတယ်ကျွန်တော်တောက်လိုက်ပါပေါ့။ပိုနေတဲ့လက်ဖေးအခွက်ကိုယူသွားအောင်ကျွန်တော်ကကြောင်အဲနဲ့ကြမ်းဟစ်ခဲ့တော့တယ်။ထို့ကတော့ဗမတီဦးအောင်ကြီးကကျွန်တော်ကိုကြည့်ပြီးတဟာဟာရင်မောပြီး။ခင်ဗျားတို့ဟိုကောင်လူလေကြာခံလိုက်ရပြီ။အဲ့ဒါပေါ့ဗျာဖေအရာမှအလကားမရဘူးဆိုတော့ဒီကောင်ကသူ့သွားပြရတဲ့အတွက်အလိုက်မသိတဲ့ခင်ဗျားကိုပညာပေးသွားတာ။ထိုခါတော့ကျွန်တော်ကသဘောပေါက်ပြီးပြတာမောင်မောင်လောက်ခွေးကောင်လို့တင်ဆက်ပြလိုက်ပါတော့တယ်။အဲဒီနောက်တွင်တော့ကျွန်တော်ကဗမတီဦးအောင်ကြီးကိုစိတ်ပေါက်ပေါက်ရှိရနဲ့ခမရလည်းဘာမှမထူပါဘူး။စကားလေးတစ်ခုမျှော်ဖို့အရေးလက်ဖေးတစ်ခွက်ကပ်ညစ်နေသေးတယ်။အခုတော့ခမရလောက်တာနဲ့ကျုံမှနောက်တစ်ခွက်ပါအညစ်ခံလိုက်ရပြန်ပြီ။ခမရတို့လိုလူမျိုးတွေတိုက်မိမှာများများရှိရင်မကြောက်တိုက်မိပျက်စီးလိမ့်မယ်။ဗမတီဦးအောင်ကြီးကသဘောကျစွာရှိမောပါတော့တယ်။အဲဒီနောက်မှနောက်သားလက်ဖေးတောင်းနေတဲ့ကျွန်တော်ကခိုင်ပြောပြအောင်လိမ့်မျက်စီဆိုတာဘာလဲ။ဗမတီဦးအောင်ကြီးကဒီလိုဦးပြကျုပ်တို့လူတွေထဲမှာကိုယ့်ဘက်ကိုယ်ရဲ့ကိုဖို့ကိုတိတက်လုံးတဲ့သူတွေကိုလိမ်မျိုးလို့ပြောကြတယ်။နောက်မျက်စိဆိုတာမြင်တတ်တာကိုပြောတာ။ဒီတော့လိမ်မျက်စိဆိုတာကိုယ့်ဘက်ကိုယ်ရဲ့ကိုဖို့ကိုမြင်တတ်လုံးတဲ့လူတွေကိုပြောတာပေါ့ဗျ။အော်ခမရကကျုပ်ကိုကိုယ့်ဘက်ကိုယ်ရဲ့ကိုဖို့ကိုမြင်တတ်တယ်လို့ပဲပြောလိုက်တာပေါ့။ကျုပ်ကဘာတွေများကိုယ့်ဘက်ကိုယ်ရဲ့ကိုဖို့ကိုမြင်နေလို့တော့ကျွန်တော်ကစိတ်ဆိုးမှန်ဆိုးနဲ့ပြောလိုက်တော့ဗမတီဦးအောင်ကြီးကခမရပဲခုနကအိုင်ဝင်မျက်နှင်းကိုဂရိပြတ်တဲ့လူလို့ပြောလိုက်တယ်လေဗျာ။ဒီတော့ခမရကိုကျုပ်အရင်မေးပါအောင်မယ်ဂရိဆိုတဲ့စကားရဲ့အနစ်ကြကြအထိပယ်ကိုတော့သိရလားဂရိဆိုတဲ့စကားကိုသိပင်သိနေတော့ညာဘလို့ပြောအောင်မသိရနဲ့စိုးစမ်းပါအောင်ဗျာထို့ကတော့ဗမတီဦးအောင်ကြီးကဂရိဆိုတဲ့စကားရဲ့အမှန်တကယ်အထိပယ်ကနှစ်ဦးနှစ်ဖက်သဘောတူညီမှုထားတဲ့အထိပယ်တကူဗျဒီနေ့ပြောရရင်နှစ်ဦးနှစ်ဖက်အမှန်တကယ်လှုပ်ပါမယ်မရှောင်လွှဲပါဘူးမပြတ်ကွက်ပါဘူးမဖြစ်မနေလှုပ်ပါမယ်လို့အာမခံသဘောတူညီချက်ပြုတာပဲနောက်တစ်မျိုးကတဦးတယောက်ကိုတဦးတယောက်ကမဖြစ်မနေလှုပ်ပေးရမယ်ဝိတရားတွေရအာမခံသဘောတူညီချက်ပေးတဲ့သဘောလည်းဖြစ်တယ်။အဲ့ဒါမျိုးကြောင့်ဂရိကဝေပြုတယ်လို့ပြောကြတာပေါ့ဗျာ။အရေးထဲမှာလူတွေအများဆုံးပြောတတ်ကြတဲ့စကားကိုဥအောင်မင်းလည်းကြားဖို့မှာပေါ့။မင်းမာတစ္ဆာလူမာဂရိဆိုတဲ့စကားလေးဗျာ။အလုတ်လုတ်ကြတိုင်းဂရိတစ္ဆာရှိမှလူသားသေးပါစေ။အမိအသေးမခံနဲ့အလုတ်လုတ်တဲ့နေရာမှာတိတိကျကျလှုပ်မဆိုတဲ့စကားကြီးစကားကျယ်တွေပလူပြန်နေကြတာ။ဒါပေမဲ့သူ့အသက်ရွယ်ထိတကယ်တွေ့ဘူးတဲ့လူတွေအများဆုံးကတော့လိမ်မျက်စိသမားတွေကြီးပဲဗျာ။ကိုဘူကိုအတွက်နဲ့ပတ်သက်ရင်သာကျုပ်ကဂရိတီမတစ္ဆာရှိမှအလုတ်ကိုလေးစားမှကြိုက်တဲ့လူတွေဆိုတာကြီးပဲတကယ်တည်းကကို့ပေါ်မှာတစ္ဆာရှိအောင်လို့ချင်းသူ့ပေါ်မှာဘလောက်တစ္ဆာရှိပြီးပြီလဲဆိုတာဂရိတီတော်မျိုးလို့ချင်းငါဘလောက်ဂရိတီတဲ့လူတယောက်ဖြစ်နေပြီလဲဆိုတာဒီလိုပဲကို့အလုတ်ပေါ်မှာတိတိကျကျမှန်မှန်ကန်ကန်ရှိစေချင်းငါဘလောက်ထီအောင်သူ့ပေါ်မှာတိတိကျကျမှန်မှန်ကန်ကန်ရှိနေပြီလဲဆိုတာအရင်ဆုံးစဉ်းစားကြည့်လိုက်စမ်းပါအဲဒီကအချိန်နေသိလာလိမ့်မယ်ဦးအောင်မင်းပဲစဉ်းစားကြည့်လေဗျာလူတိုင်းဟာကိုကိုကိုပဲဖြစ်ဖြစ်ကို့အတွက်ပဲဖြစ်ဖြစ်အကောင်းဆုံးဆိုတာကြီးပဲလိုချင်ကြတာပဲဒါဟာသဘောတရားပဲကျုပ်တို့နဲ့အိုင်အောင်မြန်နေအိမ်ကိုရောက်ရှိသွားပြီးတော့အိုင်အောင်မြန်နေကအေကန်တွင်မှထိုင်ပြီးတယောက်တစ်လက်ကိုအေးဆေးစွာထိုးနေအောင်တွေ့မြင်ကြရတယ်တို့ဖြစ်ရတော့ကျွန်တော်ကအိမ်ပေါ်တက်တက်ချင်း
အိုင်စီကတော့အေးစိနေပါလားဗျကျုပ်မှပြေခမရကိုမင်းကြီးမေးနေတော့အမှုကြောင့်စုံစမ်းနေတယ်လို့ပြောခဲ့ရတယ်အပြစ်တင်လေးတန်နဲ့ပြောလိုက်ရတော့အိုင်ဝမြန်နေကထိုးလက်စာတရုပ်ကိုချပြီးအခုလေကျွန်တော်အမှုလိုက်နေရပဲအိုင်ဘီရဲ့အေးစိစွာပြန်ပြီးပြောလိုက်တော့၎င်းရဲ့စကားကြောင့်ကျွန်ုပ်နဲ့ဘာမတီဦးအောင်ကြီးတို့ကဦးကြောင်ကြောင်ဖြစ်သွားကြပြီးကျွန်ုပ်ကတရုတ်ထုတ်တာအမှုလိုက်နေတာလားဗျာလို့ပြန်ပြီးမေးလိုက်တော့အိုင်ဝမျက်နှာကပြုံးပြီးလက်ကသာတရုတ်ထုတ်နေတာပါဗျကျွန်တော်စိတ်ကအမှုကြောင်ကိုစဉ်းစားရင်တရားခဏကိုလိုက်နေတာတရားခဏကိုတော့မိတော့မယ်ထို့ကြောင့်ကျွန်ုပ်တို့ကအံ့ဩသွားကြလျက်ဘာမတီဦးအောင်ကြီးကပြုံးစီစီနဲ့ဒါဆိုခမည်းစိတ်ကူထဲမှာတရားခဏကိုလိုက်ဖက်နေတာပေါ့ဒီလိုမှန်းသိရင်အိုင်စိတရားခဏဖက်မိလောက်တဲ့ချိန်မှာအတန်ပေးပါရယ်ဗျာအိုင်ဝမျက်နှာကမခိုးမခန့်တဲ့အမူအရာမျိုးနဲ့ပြုံးပြီးမလိုတော့ပါဘူးဗျာအခုဆိုတရားခဏ်ကကျုပ်လက်ကမလို့နိုင်တော့ဘူးဆိုတာသိလို့ပြန်လှည့်လာပြီးအဖမ်းခံတော့ပါမယ်၎င်းရဲ့ပြောကြောင်ကျွန်ုပ်တို့ကဝါကနေရီမောလိုက်ကြတော့တယ်တို့ရတော့ကျွန်ုပ်တို့ရည်တမ်းမဆုံးမိပါပဲလူတယောက်ကအိမ်မော်ကိုတက်လာပြီးတော့အိုင်ဝမျက်နှာဆိုတဲ့လူရှိပါသလားခင်ဗျာလို့မေးလာပါတော့တယ်တို့ဖြစ်၍ကျွန်ုပ်နဲ့ဘာမတီဦးအောင်ကြီးတို့ကအယက်ရဲပြီး၎င်းအန်အားသင့်စွာကြည့်ပြီးတော့ဘာမတီဦးအောင်ကြီးကဘာကိစ္စရှိလို့လဲကိုလူထိုအခါတော့အိမ်မော်ကိုတက်လာတဲ့သူကအသက်30ကျော်ဝန်းကျင်ခန့်ရှိပြီးဖယိုဖယဲနိုင်လာတဲ့ကာကီရောင်စစ်ပေါင်းမိကြီးနဲ့စစ်ကြခင်တစ်ထည်ကိုဝစ်ဆင်ထားပါတယ်။ထို့ပြင်တော့၎င်းရဲ့ခါမှာစစ်ကပတ်ပြားကြီးတစ်ခုနဲ့ဓမြောင်တစ်လက်ကိုချိန်ဆွဲပြီးစစ်တော်စီဖဏတ်တေအိုမှာစီးထားတဲ့ပြင်တကယ်လက်အုပ်ထုပ်အဝိုင်းတစ်လုံးကိုလည်းမေးတိုင်းကျို့ကိုလည်းဘေးမှာချိန်ပြီးကြောပတ်မှာလွှဲပို့ထားကြောင်းထိုလူရဲ့ပုံတံကတော်လိုက်မှုစုတူနဲ့တူလှပြီးတော့တယ်။၎င်းကိုကျွန်ုပ်တို့ကအကဲခဲကြည့်ရှုနေစင်မှာပဲဘာမတီဦးအောင်ကြီးရဲ့အမိကိုဟူလူကမဖြစ်သေးပဲစက်တီထိုင်ကုန်တလုံးပေါ်မှာထိုင်လျက်ရှိနေတဲ့အိုင်ဝမျက်နှင်းကိုအကဲခဲကြည့်ရှုပြီးအိုင်ဝမျက်နှင်းဆိုတာဒီကမိတ်ဆွေမှတ်တယ်လို့ပြောလိုက်တော့အိုင်ဝမျက်နှင်းကထိုလူကိုကြည့်ပြီးပေါ်ရတဲ့ပြုံးတစ်ခုကိုပြုံးပြပြီးထိုင်မောက်ကိုကျော်ကောင်ကျွန်တော်အိုင်ဝမျက်နှင်းပါပဲကိုကျော်ကောင်ဆိုတဲ့လူကကျွန်တော်တို့နှုတ်ကိုအလီမဲကူးဆိုင်ခြင်းမရှိတော့ပဲထိုင်ကုန်တလုံးပေါ်မှာဝင်ထိုင်လိုက်တော့တယ်အဲဒီနောက်၎င်းကကျွန်တော်ထင်းတဲ့အတိုင်းပဲခင်ဗျားကကျုပ်နာမည်တော့သိနေမှာကိုဒါကြောင့်လဲကျုပ်အခုလိုစောစောစီစီခမည်းစီမှာလာပြီးအဖမ်းခံရတာပဲကျုပ်တို့လည်းကျုပ်လုပ်ချင်တာတွေကိုလုပ်ပြီးသွားတဲ့အတွက်နောက်ထပ်ဘသူကိုမှဒုက္ခမပေးချင်တော့ဟော်ဒီမှာကျုပ်မာလျာနဲ့သူ့ဘော်ဟူရာတို့ကိုထိုးသက်ခဲ့တဲ့တား၎င်းရဲ့ခေါင်းမှချေဆွဲထားတဲ့အိမ်ထဲတကွာထမြောင်ကိုဖြုတ်ပြီးစပွဲပေါ်တင်လိုက်လျာတော့ကျွန်ုပ်နဲ့ဘာမတီဦးအောင်ကြီးတို့ကအဲအော်လွန်းနာကြောင့်ပါဇက်ကိုစီပွေရသွားကြပါတော့တယ်ထို့အခါတော့အိုင်ဝမျက်နှာကကျွန်ုပ်တို့နှုတ်ကိုပြုံးကကြည့်ပြီးကဲအိုင်ဘီနဲ့ဦးအောင်ကြီးဟောရာတိဘက်နယ်ဝင်အမျိုးသမီးနှစ်ယောက်ဖြစ်တဲ့မာလျာနဲ့ဟူရာတို့ကိုရဲရဲဆက်ဆက်တက်သွားပြီးခမည်းတော်အံ့ဩနေကြတဲ့အမကြီးကိုထားသွားခဲ့တဲ့တရက်ခန်ကိုကျော်ကောင်ဆိုတဲ့လူပဲရုတ်တရက်ကိုကျော်ကောင်ရဲ့လက်နက်ဖက်ကိုခါကြမှာတင်ချိန်ထားတဲ့လက်ထိတ်နဲ့ကျွမ်းကျင်ပိုင်နေစွာခတ်လိုက်ပါတော့တယ်ကျွန်ုပ်နဲ့ဘာမတီဦးအောင်ကြီးတို့နှစ်ယောက်ကလွန်စွာမှအံ့ဩဝဲကောင်းလို့နဲ့ဖြစ်ပျက်ကြောင်းစကားမပြောနိုင်အောင်ရှိနေကြပါတယ်ထို့မှတရက်ခန်ကိုကျော်ကောင်ဆိုသူတဲ့အမှန်တကယ်စိတ်ကူးနဲ့တရက်ခန်တယောက်ကိုမိအောင်ဖမ်းပြလိုက်တဲ့အိုင်ဝမျက်နှာရဲ့မျက်နှာကိုအံ့ဩထိတ်လန့်စွာငေးကြည့်နေမိရဲ့ထို့အခါတော့ကျွန်တော်တို့နှစ်ဦးစလုံးစိတ်ထဲမှာလက်ကောင်းကမော်တက်ပညာတွေပင်တက်များနေရောသလားဆိုပြီးအတွေးတွေကလည်းဖြစ်ပေါ်လျက်ရှိနေပြီးတော့ရတော့အစောပိုင်းက၎င်းရဲ့စကားကိုပြည့်ရဲ့ပြုမိလိုက်ခြင်းပေါ်တက်သိမ်းများပင်တစ်ပြန်ပြန်ထားလျက်ရှိပါတော့တယ်တရက်ခန်ကိုကြောင့်ကောင်ကတက်သိခန်တစ်မြောင်နဲ့တူရုံးတော်မှာတည်သူနှစ်ယောက်ကမိမိကိုယ်တိုင်တက်ခဲ့ကြောင်းဝန်ခံထွက်ဆိုခဲ့ပါတယ်ထိုမှာတရားသူကြီးနဲ့တကွအစိုးရရှိနေတွေကဆက်လက်၍မေးမြန်းကြတဲ့အခါကိုကျော်ကောင်ကကျုပ်ကိုယ်တိုင်တတ်ပါတယ်လို့ဝန်ခံခဲ့ပြီးပြီပဲကျုပ်အနေနဲ့ဘာမှထပ်ဖြေနေဖို့မလိုတော့ပါဘူးခင်ဗျားတို့တဘောတာစီရင်ချက်ချတော့ဘောလို့ပြောပြီးထပ်၍လဲအစစ်မခံစကားလည်းတခုံးမှဆက်၍မပြောရကြောင်းနောက်ဆုံးတရားသူကြီးကလက်လျှော့ပြီးတတ်သိခံအောင်စစ်ဆေး၍နောက်တစ်ပတ်စီရင်ချက်ချမြဲကြောင်းအမိန့်ချပြီးရုံးတော်ကိုရုံးသိမ်းခဲ့ရပါတော့ထိုတော်တွင်အိုင်ယုံမြတ်နေကကိုကျော်ကောင်ရှိရာချုပ်ခန်းတွင်တော်ရောက်၍အားပေးစကားပြောကြားခြင်းအစားတောက်တွေပေးပို့ခြင်းအစားရှိသူတို့ပြုလုပ်လျာတော့အမိန့်မချမီရပ်ပိုင်းမှာပဲ၎င်းတို့နှစ်ဦးကိုမိတ်ဆွေရင်းနှီးတပွဲခင်မင်သွားကြတော့တယ်ထိုအခါတော့ကျွန်ုပ်ကလည်းအိုင်ယုံမြတ်နေနဲ့အတူအမြဲတမ်းလိုက်ပါလေးရှိရာတော့ကိုကျော်ကောင်ကကျွန်ုပ်အောင်အိုင်ယုံမြတ်နေလောက်မဟုတ်တော့လဲအတော်အတန်ခင်မင်ရင်းနှီးတဲ့အဖြစ်ကိုရောက်ရှိခဲ့ပါတယ်ဤသို့နဲ့တရက်မှာတော့ကျွန်ုပ်နဲ့အိုင်ယုံမြတ်နေတို့ကကိုကျော်ကောင်ရဲ့အမှုခြေနေကိုပြောဆိုလျက်ရှိရာကျွန်ုပ်ကကိုကျော်ကောင်အခြေအနေကတော့ဒီပုံစံတိုင်းဆိုရင်မကောင်းဘူးဗျဒီလိုကလည်းတော်တော်ခေါင်းမာတယ်လို့ပဲသူတွေရှိနေငါပြဖို့ပြောတာလည်းမခံဘူးဘယ်လိုလူလဲမသိပါဘူးဗျအိုင်ဝမျက်နှာကကျွန်တော်အိုင်မီတို့ကိုပြောခဲ့ရလေဗျဒီမှုရဲ့တရားခံအလွန်အင်မတန်မှစိတ်နေစိတ်ထားစမ်းကြယ်လွန်လာတဲ့လူတယောက်ဖြစ်တယ်ဆိုတာလေတကယ်ပဲကိုကျော်ကောင်ကစိတ်နေစိတ်ထားအင်မတန်စမ်းကြယ်တဲ့လူဗျဒီလိုကအခုချိန်မှာသူ့ကိုယ်သူတေးလူတယောက်ဖြစ်သဘောထားပြီးသားဖြစ်နေပြီဗျသူ့ဖို့တည်တံ့ကြတော့မှုမဲ့လူစားမျိုးမဟုတ်တော့သူနဲ့အသက်ခံလိုက်ရတဲ့မာလျာဆိုတဲ့မျိုးသမီးကျော်ဟာတစ်ချိန်ကတိတ်ချိခဲ့ကြတဲ့ချစ်သူနေအောင်ဖြစ်တယ်ဆိုတော့အတူလေတဲ့ရကျွန်တော်အခက်ခက်လို့ရတယ်။ဒါပေမဲ့အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးဒီလူဘာတစ်ခုမှမပြောတော့တာတော်တော်ဆိုးတယ်။
သူတို့နှစ်ယောက်ကြားမှာအင်မတန်နားထောင်လို့ကောင်းတဲ့ဇလန်တစ်ပုဒ်အသေးချာရှိနေပုံရတယ်ဗျကျွန်တော်ထင်တာမမှားဘူးဆိုပြီးသူတို့နှစ်ယောက်ဇလန်ကလှေဝှက်ချက်တွေနဲ့ပြည့်နေတဲ့မြားကြီးရဲ့နောက်ကျောင်းတစ်ခုနဲ့လည်းပတ်သက်နေလိမ့်မယ်ကံကောင်းထောင်းပါစားပါဗျာသူစီရနေပြီဒီဇလန်ကိုတိကွရမယ်ဆိုရင်တော့အိုင်ပီတွေဝိတုကောင်းတစ်ပုဒ်ထွက်လာမှာတေချာလာတယ်ဗျထို့ကားတော့ကျွန်ုပ်ကလည်းရကူတရကန်ကိုကျော်ကောင်းရဲ့အမှုကကိုတိုင်ဝန်ခံထားတဲ့ပြင်အမျိုးသမီးနှုတ်ကိုရက်ဆက်စွာတပ်ဖြတ်ခဲ့တဲ့အမှုဖြစ်နေခြင်းကြောင့်ဒေတာမပါအခြားမရှိနိုင်တော့ကြောင်းတိုးတော်တော့မျက်မြင်သက်သေမရှိခြင်းပေါ်တညာ၍အပြစ်ပေးခဲ့ပါရင်တတဲတကြုံကြောက်ခံနိုင်ဝဲရှိကြောင်းမျိုးပြောဆိုပြီးဘာပဲဖြစ်ဖြစ်လူဟာတေကန်ကြီးချိန်ဖြစ်ဖြစ်နောက်ဆုံးချိန်တစ်ခုမှာကိုလုခဲ့တဲ့အမကောင်းမှုအပြစ်တွေတတလုံးလေးဝဲထားခဲ့တဲ့ကြောင်းရာတွေကိုထုတ်ဖော်ပြောတတ်လို့ရှိကြတယ်ဗျအခုတရားခံကိုကျော်ကောင်လည်းအဲ့လိုအခြေမျိုးရောက်ရင်သူ့ဇလန်ကိုပြောရမှာပါဗျာ။ဒါပေမဲ့အခုချိန်တော့တရားခံကိုကျော်ကောင်ဇလန်ထက်အိုင်စီပညာကိုပိုပြီးစိတ်ဝင်စားလာတဲ့ဗျာ။ဘာပညာလဲဗျအိုင်ပီရ။အိုင်ဝင်မျက်နှာပြန်ပြီးမေးလိုက်တော့ထိုစင်မဲ့ဘာပညာရမှာလဲဗျ။ခမရတရားခံကိုစိတ်တကူးနဲ့မိအောင်ဖန်ခဲ့တဲ့မော့ပညာပေါ့ဗျာ။အိုင်စီခမရကိုတုတ်တုတ်ပေါင်းရင်ပေါင်းရင်နဲ့ကြောက်တောင်လာပြီဗျ။အဲ့လိုလေတန်းတဲ့သူဘာမတီကောင်ကြည့်ရလဲကျွန်တော်ရဲ့ရုံကန်တွင်ဝင်ရောက်လာရဲ။ထို့ကားတော့အိုင်ဝမျက်နှာသဘောကျစွာနဲ့ဟဲ့ပပယ်ရီမောလိုက်ပြီးမှကျွန်တော်ကဘယ်ရလာမော်ပညာတက်အောင်မှာတော့ဗျအဲ့ဒီတော့ကကျွန်တော်တရားထုတ်ရင်အမှုကြောင့်ကိုစိတ်ကူးနဲ့စဉ်းစားနေတာတော့မှန်နေစဉ်းစားရဲဆိုတာလေလူတွေရဲ့စိတ်နေသဘောဓာတ်တွေကိုကျွန်တော်တွေ့ကြုံနဲ့ဆက်ဆက်ပြီးစဉ်းစားနေတာဗျနောက်ပြီးအမှုနဲ့ပတ်သက်တဲ့ကျွန်တော်စုံစမ်းရသမျှအခြေအနေတွေပါပေါင်းပြီးဖြစ်နိုင်ခြေကိုကန်ဆယ်မဲ့ထုတ်တယ်လို့စိတ်နဲ့ထုတ်ကြည့်နေတာဗျအဲ့ဒီမှာမစောချင်လို့နာမည်ပေးထားတဲ့တေသူမိမဟာတတော်ချောတဲ့အမျိုးသမီးတစ်ယောက်ဖြစ်နေတာရဲ့သူယောက်ျားဟာနာမည်ပြည့်ရှိတဲ့တရုတ်တစ်ထည်တယောက်ဖြစ်နေရတယ်။ပြီးတော့ယောက်ျားနဲ့တူမနေပဲအဖို့မျိုးသမီးတယောက်နဲ့တိုက်ခန်းငါပြီးနေတဲ့ချက်တွေရဲ့ကိုတခုချင်းဖြစ်နိုင်ခြေဆန်းတစ်ခုနဲ့နှိုင်းပြီးတော့ကျွန်တော်ဖြေရှားကြည့်လိုက်တော့ဒီဘော်နော်ဝင်အမျိုးသမီးတယောက်ဟာနာမည်ပြောင်းပြီးဘာကြောင့်တရုတ်တစ်ထည်တယောက်နဲ့လက်ထပ်ထားပြီးအတူမနေတယ်လဲဆိုတဲ့ချက်ဟာကျွန်တော်ပထမဆုံးစဉ်းစားမဲ့ချက်ဆိုတာသွားတွေ့တယ်။အဲဒီတော့အချက်ကစပြီးကျွန်တော်အဆောက်ကိုဆွဲထုတ်ကြည့်လိုက်တာရှင်းရှင်းလေးပဲဒီမျိုးသမီးဟာလေးဝက်ချက်တစုံတရာနဲ့မြန်မာပြည်တော့ရောက်လာခဲ့ပြီးတရုတ်တထင်းနဲ့အခြေအနေရလက်ထပ်ထားတယ်ဆိုရဲအပြေရတာပေါ့ဒါလွန်လွန်လေးပဲနောက်ဒီမျိုးသမီးရဲ့လေးဝက်ချက်ကဘာဖြစ်နိုင်မလဲလို့ထပ်ပြီးစဉ်းစားကြည့်လိုက်တော့သူလက်ထပ်ထားတဲ့တရုတ်တထင်းသမီးဟာကျင်ဟုတ်ဆိုတဲ့ကောင်ဟာရှေးအောင်ပစ္စည်းကိုမှောက်ခိုလုပ်နေတဲ့လူတယောက်လို့နာမည်ထွက်နေတာရဲ့အလောင်းပေါ်မှာတွေ့ရတဲ့မြကြီးရဲ့ကိုဆက်ဆက်စဉ်းစားကြည့်ပြီးတကူးရှိတဲ့ရှေးအောင်ပစ္စည်းတစ်ခုနဲ့ပတ်သက်နေတဲ့လေးဝက်ချက်တစ်ခုပဲဆိုတာတွေ့လို့ရပြန်ရောအဲ့ဒီမှာသူသက်ခံလိုက်ရတဲ့ကိစ္စလည်းပဲဒီကိစ္စနဲ့ပတ်သက်ပြီးအသက်ခံလိုက်ရတာကလွယ်ပြီးဘာမှဖြစ်နိုင်တော့ဒီကြားထဲမှာစဉ်းစားကြရတာတော့အများကြီးပေါ့ဗျာဥပမာဒီမျိုးသမီးဟာသူ့အလိုရှိနေတဲ့ပစ္စည်းတစ်ခုအတွက်တရုတ်တစ်ထည်ကျင်ဟုတ်ကိုလက်ထည့်ခဲ့ရလားပြီးတော့အတွေ့အနေနဲ့ကျင်ဟုတ်စီကပစ္စည်းကိုရယူခဲ့လို့ကျင်ဟုတ်ကပဲတတ်လိုက်တာလားဒါမျိုးတွေပေါ့ဒါပေမဲ့သူအသက်ခံလိုက်ရတဲ့ချိန်ကျင်ဟုတ်နဲ့တူမနေတဲ့ပြင်ကျင်ဟုတ်ကထိုင်ဝမ်ကိုခီးထွက်နေတာဆိုတော့ဒီအချက်ကဖြစ်နိုင်ခြင်းနည်းသွားပြီဗျဒီတော့ကျင်ဟုတ်ကိုခဏဖဲထုတ်ထားလိုက်ပြီးအခြားနေ့တစ်ခုနဲ့စဉ်းစားကြည့်မိရဲ့အချာနီးဆိုတာမြကြီးနဲ့ပတ်သက်တဲ့နီးပဲဗျဒီမြကြီးကဘသူပစ္စည်းလဲဆိုတော့အဲ့ဒီမှာပထမဆုံးတွေ့ရပြီးတကယ်လို့သာသူပစ္စည်းဖြစ်ခဲ့ရင်လေလူသက်သမားဟာမြကြီးကိုယူသွားရမယ်ဗျအခုဟာမြကြီးကအလောင်းပေါ်မှာကျင်းရခဲ့တာဗျကျန်တာတော့ရိုးရိုးကျန်တာမဟုတ်ဘူးချက်ချာနာနာထည့်သွားတဲ့ပုံစံမျိုးဒီတော့မြကြီးဟာလူသက်သမားဆိုတဲ့အတွေ့အမျိုးကျွန်တော်တွေးကြည့်မိလိုက်တယ်ပြီးတော့အခြားလက်ဝတ်လက်စားတွေကိုလည်းလူသက်သမားကတခုမှထင်မသွားတဲ့ချက်ကလည်းဒီတွေ့ကိုအထောက်အကူပြုနေရအောင်ဗျဒီလိုဆိုတော့လူသက်သမားဟာမြကြီးကိုထားသွားတယ်ဗျပစ္စည်းတွေကိုလည်းတခုမှထိမသွားဘူးလူသားရဲရဲဆက်ဆက်တက်သွားတယ်ဆိုမှဖြစ်တော်တော်နာကြီးချက်မျိုးအကြောင်းတစ်ခုခုမရှိဘဲနဲ့ဟုတ်မဖြစ်နိုင်တော့အဲဒီတော့ဘလို့အကြောင်းမျိုးလဲဆိုတော့အနည်းဆက်ဆုံးတွေးကြည့်မိပြန်တော့တေသူအမျိုးသမီးဟာတော်တော်လေးချော့တဲ့အမျိုးသမီးဖြစ်နေတယ်ဆိုတဲ့ချက်ကကျွန်တော်ခေါင်းထဲဝင်လာတယ်နောက်ပြီးလူတိုင်းရဲ့တဘာဝအချက်နဲ့ပတ်သက်လိုက်ဘာမှမမြင်ကြတော့ဘူးဆိုတဲ့စကားတစ်ခုကလည်းကျွန်တော်ခေါင်းထဲကိုတန်းဝင်လာတော့တာဟုတ်ဗျအဲ့ဒီမာဖီတစ်ခုကိုကျွန်တော်ချက်ချင်းသိလိုက်ရတော့တယ်။အဲ့ဒါကဘာလဲဆိုရင်လူသက်သမားဟာအမျိုးသမီးနဲ့ချစ်ရင်းချစ်ရာပတ်သက်နေတဲ့လူတစ်ယောက်ဆိုတာပဲ။ဒါကြောင့်လည်းမြေကန်ချစ်သမားတယောက်ဖြစ်နေတဲ့လူသက်သမားဟာအချစ်နာကြီးချက်တစ်ခုနဲ့ပစ္စည်းတွေပါဝင်ဘာကိုမှတော့မမြင်တော့ပဲလူကိုပဲရဲရဲဆက်ဆက်တက်ဖြတ်သွားတော့တာပေါ့ဗျာ။အဲ့ဒီတော့ကျွန်တော်တွေးမိတယ်။တွေးမိတယ်ဆိုတာတော့မျက်စိထဲမှာတန်းမိတော့မြင်အောင်မိလိုက်တာ။မြေကန်ချစ်သမားတယောက်ဖြစ်နေတဲ့လူသက်သမားဟာအမျိုးသမီးကိုရဲရဲဆက်ဆက်တက်ပြီးတော့ကဲဒီလောက်တော့နေမှတ်နေတဲ့မြကြီးနဲ့တူအတူသေးခဲ့ပြီးတော့လို့ဆိုပြီးမြကြီးကိုအမျိုးသမီးရဲ့လောင်းပေါ်မှာထားသွားခဲ့တဲ့ပုံစံမျိုးဟုတ်ဗျတကယ်လည်းအဲ့ဒီတိုင်းဖြစ်ဖို့အခြေအနေတွေကအများဆုံးနေထားပဲလေ IP ရဲ့ကဲဒီတော့ဗျာအဲ့ဒီတွေ့တိုင်းကွင်းဆက်ပြီးပုံဖော်တွေးလိုက်တယ်ဒီပုံစံတိုင်းသာအမှန်ဖြစ်ခဲ့ရင်အမျိုးသမီးဟာလူသက်သမားအများကြီးနဲ့ပတ်သက်တဲ့အလောက်ကိစ္စတစ်ခုကိုခိုင်းထားပြီးဥပမာဗျာတယောက်စီကမြကြီးကိုအယားယူခိုင်းပြီးတော့လူသက်သမားပေါ်မှာတစ္ဆာဖောက်လိုက်တဲ့အတွက်လူသက်သမားကနာကြီးချက်နဲ့တက်လိုက်တယ်ဆိုတဲ့ဖြေကလွဲပြီးဘာမှမရှိတော့တကယ်လေ
ကျွန်တော်ဖက်ဖက်ကနှီးမျိုးစုံနဲ့တွေးပြီးတော့နောက်ဆုံးဒီဖြစ်ကိုအတည်ယူလိုက်တယ်။အစောပိုင်းကကျွန်တော်ပြောခဲ့သလိုအတွေးနဲ့ကန်ဆယ်ပေးထုတ်လိုက်တာပေါ့ဗျာ။အဲ့လိုဖြစ်ကိုကျွန်တော်အတူယူလိုက်ပြီးတော့စိတ်ကိုမြကြီးနဲ့လူသက်သမားပေါ်မှာထားလိုက်တယ်။ဒီလိုဆိုတော့မြကြီးနဲ့ပတ်သက်တဲ့အကြောင်းတွေကိုပထမကျွန်တော်စဉ်းစားလိုက်တော့ဘုံဆိုအဖိုးတန်လုံးနဲ့အကြောင်းတစ်ခုကိုကျွန်တော်သွားပြီးအမှတ်ရလိုက်တော့တယ်။ဒီလိုဗျ။လွန်ခဲ့တဲ့တနေ့တော့ကပသိမ်ဘက်ကိုကျွန်တော်ရောက်သွားခဲ့တော့ကဒီလိုပဲမြကြီးနဲ့ပတ်သက်တဲ့မှုတစ်ခုကိုကျွန်တော်ကြားခဲ့ရတာဟုတ်ဗျကြားခဲ့ရတယ်ဆိုတာလဲကျွန်တော်မိတ်ဆွေရှင်းနေတယောက်ကအဲ့ဒီကြောင်ပြောပြခဲ့တာပါအမှုကဒီလိုပသိမ်မျိုးအောက်ဘက်ကရွာတရာမှာတော်တော်ကိုအရေးသွေးကောင်းတဲ့မြကြီးတစ်လုံးရှိတဲ့ကြောင်ပိုင်ရှင်ဥသာတုံဆိုတဲ့လူတယောက်ဖြစ်တဲ့ကြောင်မကြပါဘူးအဲ့ဒီမြကြီးအလူခံလာရတဲ့ကြောင်ဥသာတုံကသူ့စီကမြကြီးအလူခံလာရတဲ့အတွက်လူတယောက်ကိုဆွဆွဲခဲ့တဲ့ကြောင်ဒါပေမဲ့တက်ကေတက်ကာရမှာမခိုင်လုံတဲ့အတွေးတွေဟာအဲ့ဒီလိုလွတ်မြောက်သွားတဲ့အကြောင်းပဲဗျ။အဲ့ဒီမှာဥတာတွန်းဆိုလို့ဆွဆွဲတဲ့လူရဲ့နာမည်ကိုကျွန်တော်တိတိကျကျမှတ်ထားခဲ့ရဲ့ဗျ။အဲ့ဒါကတော့အချားမဟုတ်ဘူး။အခုကိုကျော်ကောင်ရဲ့နေရွက်ပဲ။နောက်တစ်ခါကျွန်တော်ကြားဘူးတဲ့ကိုကျော်ကောင်ဆိုတဲ့လူတောင်လည်းရှိတယ်ဗျ။ဒီလူကတော့ရှေးအောင်ရတနာပစ္စည်းတွေကိုရှာဖွေတဲ့နေရာမှာနာမည်ကြီးနေတဲ့နဂါးလေးနေထိုင်တဲ့တပည့်ကိုကျော်ကောင်များဖြစ်နေမလားလို့ကျွန်တော်တွေးမိခဲ့သေးတယ်အများအပြားရှေးအောင်ယန္တနာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတိုင်းဆိုဒီလူတွေကမြေဆုံးကုန်းနဲ့လိုက်နေတဲ့လူမျိုးတွေကိုဗျပြီးတော့ဒီလူတွေကအိန္ဒိယတို့တိဘက်တို့ဆိုရင်လည်းပြဲပြဲစီအောင်ရောက်ခဲ့ကြတဲ့လူတွေအဲဒီတော့ဒီအကြောင်းကိုကျွန်တော်သွားပြီးအမှတ်ရမိလိုက်တာနဲ့တပြိုင်နဲ့အုံနောက်ထဲမှာအများကြီးရဲ့ကိုကျော်ကောင်ရဲ့တိဘက်ဆိုတဲ့ခြေသုံးချက်ကိုထင်းကနေမြင်သွားတော့ပါပဲအခုအမှုမှာတင်ဆောင်သွားတဲ့လူတွေကတိဘက်နယ်ဝင်အမျိုးသမီး2ယောက်ပြီးတော့အဖိုးတက်လာတဲ့အရေးသွေးကောင်းအများကြီးတစ်လုံးပါနေရဦးဗျအဲဒီမှာပြောအောင်မယ့်အချက်တစ်ခုကြဲနေခဲ့တယ်ကိုကျော်ကောင်ဆိုတဲ့လူเจ้าမှာဒီလူကနဂါးမှန်နေထုံရဲ့တပည့်တယောက်ပြီးပြီးစိတ်တဲ့အရေးချင်းရောလက်ယုံရည်နှလုံးရည်အရေးချင်းရောရုပ်ရည်ပါအတော့ကိုပြည့်စုံကောင်းမွန်တဲ့လူเจ้าလို့ကျွန်တော်ကြားဖူးထားတာကိုဗျဒီလိုဆိုတော့အခုသေသွားခဲ့တဲ့အမျိုးသမီးချောเจ้าနဲ့သွားပြီးဆက်ဆက်မိပြန်အောင်ဆိုပါတော့ဗျဒီမျိုးသမီးရဲ့ရုပ်ရည်လက္ခဏာမျိုးကလည်းတော်တော်တန်းယောက်ျားတယောက်ကိုကြားမဲ့ရုပ်ရည်လက္ခဏာမျိုးမဟုတ်ဘူးဗျဒီလိုဆိုတော့အခုမှဟာကိုကျော်ကောင်ရဲ့လက်ချက်များဖြစ်နေမလားဆိုတဲ့တွေးကိုပထမဆုံးကျွန်တော်စဉ်းစားကြည့်မိလိုက်တယ်နောက်တကယ်လို့သာနဂါးမှန်နေထုံရဲ့တပည့်ကိုကျော်ကောင်လိုလူမျိုးတယောက်ဖြစ်ခဲ့ဒီလိုလူစားမျိုးတွေဟာလူစိုးတွေလိုအယံကာရောလူသက်ပစ္စည်းယူမိုင်မဲနေကြတဲ့လူစားမျိုးမဟုတ်တဲ့ပြင်လှုပ်ရဲရင်ခံရဲတယ်ဆိုတဲ့တတိနဲ့လူစွန်စားတွေဖြစ်တဲ့အတွက်ကိုလုခဲ့တဲ့ပြည်တစ်ခုအတွက်ပြန်ပြီးရင်ဆိုင်ဖြစ်ရှိလိမ့်မယ်ဆိုတော့ကျွန်တော်ထစ်ချာတွက်လိုက်တယ်ဒါနဲ့ကျွန်တော်ဆုံးဖြတ်ချက်တစ်ခုကိုချလိုက်တော့တယ်အဲ့ဒါဘာလဲဆိုတော့အခုလူသက်မှုကိုကျွန်တော်ဘာမှမလှူရှားသေးပဲတောင်းရတီတီစောင့်ကြည့်မယ်တကယ်လို့ကျွန်တော်အဖြစ်နိုင်ဆုံးစဉ်းစားထားတဲ့အတိုင်းတည့်ရခံကကိုကျော်ကောင်ဖြစ်ခဲ့မယ်ဆိုရင်ဒီ3ရက်တွင်သူကျွန်တော်ဆွေလာပြီးအဖမ်းခံရမယ်။ဘာဖြစ်လို့ကျွန်တော်စီမှာလာဖမ်းခံရမယ်ဆိုရင်ကျွန်တော်ကြောင်ကောင်းကောင်းကြီးကြားဘူးနေကြတဲ့အတွက်ပဲဗျ။အဲ့ဒီမှာ3ရက်ပြည့်လို့မှကျွန်တော်စီဘယ်သူမှရောက်မလာခဲ့ဘူးဆိုရင်တော့ကျွန်တော်အမှုကိုစားလိုက်တော့မယ်ဗျ။ကျွန်တော်ဒီလိုဆုံးဖြတ်ပြီးအိမ်မှာပဲအေးစစ်စစ်တရောထိုးပြီးအမှုကြောင်ကိုစဉ်းစားနေတာ။အဖက်ဖက်ကိုပြင်းပြင်းလန်းလန်းထက်ထက်ပြန်သုံးသက်ပြန်စဉ်းစားလုပ်နေတဲ့3ရက်မြောက် IP တို့ကျွန်တော်စီရောက်လာကြတဲ့ချိန်မြင်းနဲ့တိုင်ပဲကျွန်တော်စီကူနဲ့ထိုးထားတယ်မဲပေါက်ပြီးကျွန်တော်စီကိုကျော်ကောင်လာပြီးအဖမ်းခံတော့တာပဲ။အယုံမြတ်နေရရှေလျားလွန်စွာနဲ့တခုချင်းရှင်းပြလိုက်မှကျွန်တော်တို့ကစိတ်ယူလဲသွားကြပြီးအင်းများတခုချင်းဆက်ဆက်ပြီးစဉ်းစားနိုင်စွမ်းရှိတဲ့အယုံမြတ်နေကိုပို့ပြီးအံ့ဩချင်းထားမကဲအံ့ဩရပြီးအမျိုးမျိုးဝိုင်းဝန်းကြီးကြီးမဆုံးနိုင်အောင်ဖြစ်သွားပါတော့တယ်။မကြမီတော့ကျွန်တော်တို့ထင်မှတ်ထားကြတဲ့အတိုင်းတရက်ခန့်ကိုကျော်ကောင်ကိုရုံးတော်ကတသက်သက်ကြုံကြခံစီရင်အမိတ်ချမှတ်ပါတော့တယ်။ကျွန်တော်ကတရက်ခန့်ကိုကျော်ကောင်ပြောပြသမျှ၎င်းရဲ့ဘဝဇလန်းကြောင်ရာတွေကိုစာအုပ်တို့ဖောင်နေတစ်ချောင်းနဲ့လိုက်လံရေးမှတ်ခဲ့တယ်။ထို့အခါကျွန်တော်မရှင်းတဲ့နေရာတွေမှာ၎င်းကပြန်၍မေးရပါတယ်။၎င်းကလည်းကျွန်ုပ်ရှင်း၍မေးမြန်းတဲ့အရာတွေကိုစိတ်ရှည်လက်ရှည်နဲ့ပြန်လည်ရှင်းပြပြောဆိုခဲ့တယ်။ထို့ကတော့ကျွန်တော်ရဲ့မိတ်ဆွေကြီးအိုင်အောင်မြတ်နေကလည်းအချို့သောနေရာတွေမှာဝင်ရောက်မေးမြန်းခြင်းပြောဆိုဆွေးနွေးခြင်းတွေကိုလည်းပြုလုပ်ခဲ့ပါတော့တယ်။ဤသို့နဲ့ကျွန်ုပ်ကတရက်ခန့်ကိုကျော်ကောင်ထံက၎င်းရဲ့အကြောင်းအရာဇာတ်လမ်းတွေကိုတရက်တမနက်တိုင်တိုင်နားထောင်ကူးပေးခဲ့ပြီးအိုင်နောက်မှာဗလာဆောင်းနှုတ်ခွဲခန့်စာများရေးသားမှတ်တမ်းတင်ခဲ့ရပါတော့တယ်။ကိုကျော်ကောင်ရဲ့အကြောင်းတွေကတော့အညာဒေသမှာရှိတဲ့ရွာငယ်လေးတွေမှာကိုကျော်ကောင်နဲ့ဦးဖိုးမင်တို့တူပြီးထွက်ခွာလာခဲ့ပြီးနောက်ပိုင်းတော့ကိုကျော်ကောင်နဲ့ဦးဖိုးမင်ကရန်ကုန်မြို့မှာခြေချနေထိုင်နိုင်ရန်စီစဉ်ပေးခဲ့ပြီးတော့ဦးဖိုးမင်ထံကထွက်ခွာလာတဲ့နောက်ပိုင်းကျောင်းရွာတွေပါထို့ကတော့ကျွန်ုပ်ဖော်ပြပြီးတဲ့ရှေ့ပိုင်းအပိုင်း1ကျောင်းရွာတွေကလည်းတရက်ခန့်ကိုကျော်ကောင်ကပြောပြခဲ့တဲ့၎င်းရဲ့ဇလန်းကျောင်းရွာတွေပါကျွန်ုပ်ကစိတ်ဝင်စားစိတ်တော်ကပထမပိုင်းတစ်ခုပြည့်ဦးစွာဖော်ပြခဲ့ပြီးနဲ့ယခုဆက်လက်ဖော်ပြမယ့်အပိုင်း3ခန်းတွေကတော့လူစုံစားကိုကျော်ကောင်နဲ့တိဘက်နယ်ဝင်မိမချောလေးဒီကဲတို့တွေ့ဆုံပတ်သက်ခဲ့ရခြင်းနဲ့ပါဝင်ဥပုံမေလက်ထဲကိုရောက်ရှိနေပြီဖြစ်တဲ့အဖိုးတန်မြကြီးနဲ့၎င်းတို့နှစ်ဦးမြေကဲတို့နီးနွယ်ဆက်ဆက်ပြီးတော့နောက်ဆုံးမှာတော့ထိုမြကြီးတွေနဲ့ကိုကျော်ကောင်ကမြေတုတော်ဒုက္ခတွေကိုစွန့်စားရင်ဆိုင်ကြုံတွေ့ရပြီးမိမိရဲ့ချစ်သူမိမချောလေးမာလျာနဲ့တကွာအဖော်မင်းကလေးဖြစ်သူဟူရာတို့ရရဆက်ဆက်တက်ဖြတ်ခဲ့ပုံနေပါ
Hong Jo Gawa, Ulipi to Uwo Minelan Quabi Tola Gareti, Shinema, Quawa Tensi Target, Yataku Shinivare, Lakawa Uli Upo Mepawim, Yidu, Mabio Piachimishibe, Pongue Target, the Koma Lijama, Paja Mati Duga, the Koma Leo, Kanada Mimijima, Swellen Togare, Mimetro Mimalali, Yazo, Moncho Gama Tribumho, Tribu Jo Mubare, Dodoro, and Nimenkali, Laba Bomugoa, Matribuba, Mamie Bugeba, Layatibia de Kanaba, Mila Tonya. The Kumali and Yanaga, Monjo Gau and Melonema, Swindy Barore. Do you mean Aliga? Pama knew the media of Labo, Chobon Labo Mimho, Deo Lulu, Shellulu, Minabom Yopi, Tian to Dio, Chobon Labo Lupizan, the Ditake Mibare. Do Dolan and Mimati, Pamati Canada Milayare, Emu the Milio, Piane Dres on I am a Pinter Jaule, Monjo Gang the Popo Nidore. Monjo Ganga, a Sapata Mama, Mimi Esia Pitu, Nagaman into town, Doyo and Pinole, a town to Kujama Doyo Pitova. အကြောင်းအားလကောင်းချိန်၎င်းမန်နေထုံးကလကောင်းရဲ့လူညောင်းတဲ့သူအိန္ဒိယဘက်ကိုထွက်ခွာသွားခြင်းဖြစ်ပါတယ်။တို့ဖြစ်ရာတော့မောင်ကျော်ကောင်ကလကောင်းမိတ်ဆွေတို့ရှိရာတောင်ငူနယ်တွင်မှရှိတဲ့ဖြူမှုကိုခီးထွက်ခဲ့တော်တယ်။မောင်ကျော်ကောင်စီလာခဲ့တဲ့မိရထားကအမန်လေးအစုံယထားဖြစ်ပြီးနန်းနန်းနန်းအားရခဲ့ပါတယ်။ညနေ၃နာရီခွဲချိန်တော့ဖြူမျိုးကိုရောက်ရှိပြီးမောင်ကျော်ကောင်ကထုံးနေညနေမှာအချ
လေးပါတို့ဖြစ်ရတော့မောင်ကျော်ကကဘူတာမာညာအပီမနက်လေးမှပဲဘူတာရုံရဲ့တောင်ဘက်မှာရှိတဲ့ကြောက်တွဲရထားလမ်းတိုင်းကျွဲမကူရွာလေးဘက်ကိုထွက်ခွာခဲ့ပါတယ်မိရထားအလန်တိုင်းကိုကြောခဲ့ပြီးတဲ့နောက်ကြောက်တွဲဆိုင်တင်လမ်းလေးမှာအနောက်ကိုခတ်တာတာကြွေချိုးပြီးစိမ့်လန်တဲ့ကွင်းမြင်တွေအလဲမှာဖြောင်ပြူးစွာတည်ရှိနေပါတယ်ကျွဲမကူရွာလေးဟာထိုမိရထားလမ်းဆုံးတောင်ကျင်းမှာရှိပြီးမိရထားဌာနကကဝင်ကြောက်တွေထွက်ရှိရာတောင်ချောင်းအနက်တော်ဖြူမျိုးကတဆင့်ကြောက်တွဲလမ်းလေးကိုဖောက်လုထားခြင်းမှာမောင်ကျော်ကောင်ကမိရထားလမ်းလေးတိုင်းတရွေ့ရွေ့လျှောက်လာခဲ့ပြီးတဲ့နောက်ခရီးတဝက်ရောက်တော့တွေ့ရတဲ့လဲတဲ့တကူမှာခေတာမောပြင်လာပြီးဆက်လက်၍ခရီးဆက်ခဲ့သည်ရှိတော်တော့တနအိကန်သွားမိရင်ပဲတောင်ကြီးကိုရောက်ရှိသွားပါတယ်။တောင်စွေတွေကမြောက်ဘက်ကတောင်ဘက်ကိုစီတန်းနေပြီးတောက်ကပန်းတွေကအစ်ပင်ဝါပင်တို့ဖြင့်အုပ်ဆိုင်ဖုံးအုပ်နေပါတော့တယ်။တောင်ကြီးတောင်ကြားလမ်းမှာတော့လွန်ဆောင်မှကြီးမားလွန်လာတဲ့ကြောက်ဆိုင်ကြောက်တုံးကြီးတွေကိုတွေ့မြင်ပြီးမောင်ကျော်ကောင်လျှောက်လာခဲ့တဲ့ကြောက်တွဲဆိုင်တွေရထားလမ်းကတောင်စွေတစ်ခုကြောင်တွန်းဝင်ပြီးတော့ဒိုင်နမိုက်နဲ့ပောက်ခွဲထားတဲ့တောင်ကပန်းနေရာရင်းစီကိုလမ်းခွဲလေးပေါင်းများစွာခွဲထွက်ပြီးထိုနေရာမှာအဆူဆူရှိနေတဲ့တဲလေးတွေရှိနေကြပြီးတော့၎င်းတဲလေးတွေကကြောက်အလုတ်သမားတွေရဲ့တဲတွေပါ။မောင်ကျော်ကောင်သွားနေတဲ့ကျွဲမကူရွာလေးဟာထိုနေရာကလေးဖာလုံကန်ဝေးတဲ့အရမရှိပြီးအင်ဂျင်30ခန်းရှိတဲ့ရွာငယ်လေးတွေပါ။မောင်ကျော်ကောင်ကရွာထဲကိုရောက်တာနဲ့၎င်းရဲ့မိတ်ဆွေနေထိုင်ရာအင်္ဂလိပ်စီကိုအလွယ်တကူပဲရောက်ရှိသွားပြီးတော့ထိုအခါတော့ယခုကျွဲမကူရွာလေးမှာနေထိုင်နေတဲ့မောင်ကျော်ကောင်ရဲ့မိတ်ဆွေကနှကားမယ်နေတဲ့တပည့်တယောက်ဖြစ်ပြီးနာမည်ကငပေတူဟူ၍ဖြစ်ပါတယ်။၎င်းရွာကလေးမှာမုတ်ဆိုးလုံးနဲ့အသက်မွေးနေတဲ့ငပေတူကလည်း၎င်းတို့နေသူသတ္တိနဲ့ဆွန်စားတဲ့ຢာတွေမှာမွေးလျော်နေတဲ့လူတစ်ယောက်ပါ။နပေတူဟာမောင်ကျော်ကောင်ရောက်လာတဲ့ဝမ်ဘတ်တတာစီချိုပြီးအကျဲရီခြေသားချောက်ကောင်းညင်ဆိုင်ထညံအစာရှိတဲ့အစာတောက်တွေနဲ့ဖော်ရည်စွာအဲ့ခံမာတော့တယ်။အိမ်နောက်နှစ်ယောက်သားစားတောက်ကြရင်မှနပေတူကကိုကျော်ကောင်ရောက်လာတဲ့အတော်ပဲပြု။ဒီအပိုင်းတွင်မှကျုပ်ခမည်းကိုတတိယနေမိတာ။အခုမှငါရောက်တာပါငါတူရာဘာကိစ္စများရှိနေပြန်ပြီတော့။အဲ့လိုပြောင်းရည်ပြီးပြန်မိလိုက်တော့ထိုအခါငပေတူကဟဲကိုကြောင်ကောင်သိတဲ့အတိုင်းကျိုးတို့ကအေးရအေးချောင်းနဲ့ညင်ညင်လေးထိုင်နေရရင်ကောင်းကင်တဲ့လူမျိုးတွေကိုဗျနည်းနည်းပါးပါးလေးမှဆိတ်လုရှာမယ်လို့မဟုတ်ရရင်နေမှမနေတတ်တာအခုလည်းနည်းနည်းလုရှာမယ်လို့တကူကျွန်တော်လက်ခံထားတယ်ဗျဘလို့လုပ်လဲကွမောင်ကျော်ကောင်ကစိတ်ဝင်တစားမိလိုက်တော့ထိုအခါငပေတူကအလုတ်ကတော့ရုံးမပေါ်တက်ပြီးပစ္စည်းရှာမယ်အဖွဲတစ်ဖွဲကိုလမ်းပြပေးရမယ်လို့ပါမနေ့ပြန်လောက်ဆိုရင်တော့ဒီလူတွေရောက်လာကြမယ်ထင်တယ်ဗျတကူရှိရာဒီလူတွေရှာမဲ့ပစ္စည်းဆိုတော့ကြောင်မျက်ရှင်တလုံးပဲဆိုပါဘူးဗျာဒီလိုဗျာအခုကျွန်တော်စီကိုကုညီတောင်းလာတဲ့လူကကိုမျက်ကောင်းဆိုတဲ့လူတယောက်ဗျာတောင်ငုံမျိုးဘော်ကဆိုပါတော့ဗျာအရင်တုန်းကဒီလူဒီဘက်ကိုတောပစ်လာရင်ကျွန်တော်နဲ့ရင်းနှီးခဲ့ကြတာပေါ့ဒါပေမဲ့အဲ့ဒီတုန်းကဒီလူတောပစ်ဖို့တဲ့အကြောင်းတစ်ခုနဲ့ရောက်လာခဲ့တယ်ထင်တယ်တနက်ပြတာလွဲလို့တောချောင်းတောင်ချောင်းသားကောင်ချောင်းဘာတကူမှမကျွမ်းကျင်မဲ့ကျွန်တော်စီမှာတပည့်ကျော်ကျော်လောက်သာနေသွားတယ်တောကောင်ဆိုလို့ရုပ်စွာဆုံးမြောက်တကောင်တော့ရောင်းမသွားဘူးအဲ့တုန်းကသူကလည်းဘာမှမပြောကျွန်တော်ကလည်းမမေ့တော့ဒီတိုင်းပဲပြန်သွားတာပေါ့ဗျာဒါမဲ့မကြပါဘူးနောက်ထပ်နှစ်ပတ်လောက်ကြာတော့ဒီလူဖို့တောက်နဲ့ပြန်အောင်လာပြန်ရောဒီတော့မှကျွန်တော်ကသူ့ကိုဆဆနောင်နောင်နဲ့ဘလို့လဲကိုလူရဲ့ဒီတစ်ပတ်ရောဘာသားကောင်တွေများပြစ်ဖို့ရောက်လာခဲ့တာတော့အရင်တစ်ပတ်ကတော့ခမည်းပြစ်သွားတဲ့ကောင်တွေမနေမနှောပါလားဗျဒီတစ်ပတ်တော့ရိုးမကြဆဲကောင်လောက်ပြစ်သွားမလားလို့နောက်တာပါကိုပြာအမှန်တိုင်းကျုပ်ဒီဘက်ကိုလာတာတောပြစ်ဖို့မှမဟုတ်ပဲအကြောင်းတစ်ခုနဲ့လာတာဟုတ်ဗျဒီလိုဟာကျွန်တော်ကိုကိုပေးလို့ခေါ်တယ်ကိုကျော်ကောင်ရဲ့ဒါနဲ့ကျွန်တော်ကလည်းငကိုကလေးကဒီတိုင်းပဲထင်ထားတဲ့သူဆိုတော့ကျုပ်လည်းထင်ပါရဲ့ဗျာ
ခမရပုံစံကတော့ပြတဲ့မုံဆုတယောက်နဲ့မှမတူပဲဒါနဲ့ခမရအကြောင်းကိုမသိရဘူးလားကုညီတန်ကုညီရအောင်လို့ပါလို့ဆိုလိုက်တော့မှသူကလည်းကျွန်တော်ကိုခင်မင်းရင်းနှီးဆွဲရှိတဲ့ပြင်ရုံလဲယုံကြည်အကူကြီးရလဲတောင်းချင်းဆိုတော့သူကိစ္စကိုဖွင့်ပြောတော့တာပဲပြုတ်ငါပေတူဟာစကားကိုခိတရက်ပြီးအကျဉ်းရင်တစ်ခွက်ကိုကွက်ကနေမောတောက်လိုက်တယ်။ကိုကျော်ကောင်ကလည်းခြေသားကြောင့်မိခင်ကိုမြုပ်ဝိုင်းစိတ်ဝင်တစားနားထောင်နေပါရဲ။အဲဒီနောက်မှာငါပေတူကဆက်ပြီးသူကိစ္စကဒီလိုကိုဗျ။ကိုကျော်ကောင်ရဲ့ဇလန်းစားတာကတော့ဦးမြတ်လာဆိုတဲ့ကိုမြတ်ကောင်ရဲ့ဦးလေးတယောက်ဆိုပါတော့။ဒီပုဂ္ဂိုလ်ကြီးကလောကီပညာရဲ့ခမည်းရတွေဘက်မှာအတော်လိုက်စားဘူးရယ်ဆိုပဲဗျ။ကိုမြတ်ကောင်ပြောခဲ့တဲ့အချိန်ပြောရရင်တော့အစာချီပြီးတော့အောက်ပါကြောင်တကူကိုစိတ်ဝင်စားဖို့ပြောပြတော့ပါတယ်။မြန်မာပြည်မြေလက်ပိုင်းမြို့လေးတစ်မြို့မှာအသက်40ကျော်ရွယ်ဦးမြတ်လာဆိုတဲ့လူတစ်ယောက်ရှိပြီးဦးမြတ်လာရဲ့ဇာတိကမန္တလေးမြို့ဖြစ်တော့လေ၎င်းကအသက်20ကျော်ရွယ်ကလေးအစားပြီးလောကီပညာရဲ့ကံမြညာစေပညာတွေကိုလေ့လာလိုက်စားပြီးဆရာဆုံဆုံထံမှာစီပူပြီးတော့နေရရက်ကိုသွားလာရင်နဲ့မြေလက်မြို့လေးကိုရောက်ရှိလာခဲ့ခြင်းမှာတနေ့တော့ဦးမြတ်လာကဘကူယုံမတောင်ချင်းမှာရှိတဲ့ရွာငယ်တွေမှာလူနာတူကိုစေကုပေးနေတဲ့လူနာကမဟုတ်ကြရသည်မှာဖြစ်တဲ့ဝမ်ပြဝမ်ရှော့ယောဂါနဲ့ဖြူရော်အပြည့်လျက်ရှိပါတယ်ထိုချိန်တော့အချားရွာတွေမှာဝမ်ပြဝမ်ရှော့ယောဂါတွေဖြစ်ပွားနေပြီးတဦးစားနှဦးစားပျက်စီးဆုံးမခဲ့ပါတယ်ဦးမြတ်လာကဝမ်ပြဝမ်ရှော့ဖြစ်နေလျက်မြတ်တွင်ဟောက်ပတ်နဲ့ဖြူရော်အပြည့်နေတဲ့လူနာကိုကြည်ရှုစမ်းသပ်စစ်ဆေး၍လူနာရှင်အင်သားတယောက်ကိုဆောင်ချမ်းရွက်နေကိုသွားပြီးခူးခိုက်ပါတယ်ဆောင်ချမ်းရွက်များရဲ့လက်ထဆုပ်များအောင်ရေစင်စင်စီးပြီးရေဆူဆူနဲ့ပဲအချောင်းဆောင်တန်းတန်းတစ်ခုတွင်ထည့်ပြီးထူထောင်းပါတယ်ထိုမှာတတူရည်ညီပီလူနာကိုဟင်းစားစုံတစုံစာနဲ့နေ့လယ်ညတနေ့သုံးချိန်တိုက်ပြီးလူနာကဦးမြတ်လာတိုက်တဲ့ဆောင်ချမ်းရွက်တတူရည်ကိုတနေ့တည်းတောက်ရုံနဲ့ဝမ်ရှော့ချင်းရက်ပါတော့တယ်။ဦးမြတ်လာကလူနာရဲ့ချိန်တွေကိုကဲခဲ့ပြီးနောက်တနေ့မှလည်းဆက်ပြီးတိုက်ပြန်ပါတယ်။သူနဲ့နေ့ရက်များရှင်တော့လူနာကခန်းစားနေရတဲ့ဝမ်ပြက်ဝမ်ရှော့ရောဂါရှင်းရှင်းပြောက်ပြီးအစာဝင်ပြီးအားရှိလာပါတော့တယ်။လူနာရှင်တွေကဦးမြတ်လာကိုကျေးဇူးတင်ရင်မဆုံးအောင်ရှိပြီးလူနာကိုယ်တိုင်ဦးမြတ်လာကိုကျေးဇူးတင်ကြတဲ့အခါဦးမြတ်လာကမတိသူကြောသွားတိသူဖော်စားပေါ့ကွာစင်းနေသူတော့အလွယ်လေးအကျုပ်ရှိတာပေါ့အခုငါတိုက်တဲ့ဆောင်းချမ်းတတူတွေဟာဝမ်ပြဝမ်ရှော့ယောဂါကိုတထိုင်နဲ့နဲ့ပျောက်စေနေလောင်းအစွမ်းထက်တယ်ကွာပြီးတော့ဆောင်းချမ်းချင်အောင်ဝမ်းနာပန်းနာကောင်းနေဒါအဖိုးနဲ့လွယ်လွယ်လေးနဲ့ယောဂါကိုယူပြစ်တယ်လို့ပျောက်ကင်းချမ်းသာစေတဲ့တို့မြန်မာစင်းနေတခုပဲပေါ့ကွာလူနာမိသားစုဟာဦးမြတ်လာကိုကျေးဇူးတင်လုံးစားနဲ့စန္ဒပြည်နယ်ငွေကားမတ်ကိုစေဘဝါကဖြစ်ကြတော့ပါတော့တယ်တောသူတောင်သားတွေပို့ဤများစေဘဝါကပင်တက်နိုင်ကြပါတယ်ဦးမြတ်လာကလည်း၎င်းတို့ထံကစေးလိုက်ရောငွေကားမှုများကိုလက်ခံယူပြီးကြံစန္ဒပြည်နယ်ငွေ85ပြားကိုလူနာရှင်တွေကိုပြန်လည်ဆုံချင်းပြီးအချောင်းဝမ်ရှော့ဝမ်ပြက်များထံသွားရောက်ပြီးကုသပေးခဲ့ပြန်တဲ့ယခုကဲ့သို့မဟုတ်ကြချင်းတောင်ချေရွာတွေမှာဖြစ်ပွားလေးရှိတဲ့ဝမ်ပြက်ဝမ်ရှော့ယောဂါတွေကဦးမြလာရဲ့စေဆွမ်းနဲ့တတ်တာပျောက်ကင်းခဲ့ကြပါတယ်သူပြေရောရွာများကရွာသားတိုင်းကထိုးစရာဦးမြလာရဲ့ကျေးဇူးကတော့ကွာတို့ပေါ်မှာကုန်နိုင်မဲမထင်ဘူးအဲ့လိုပြောဆိုကြပြီးဦးမြလာကိုတအားတည်း၍စံပယ်ငရုတ်ချက်သွန်ပတ်စံနေနဲ့လေးစားစွာကြောကြပါတော့တယ်တရတော်ဦးမြလာကရွာတရွာမှာရှိတဲ့တဲ့အိမ်မှာနေထိုင်နေတဲ့ဘကူးရုံမတောင်ဘက်ကိုကုန်နေတဲ့စိမြင့်တစ်ခုကိုဒူးပန်ထွက်ခဲ့တော့ဦးမြလာကစင်းမြစ်ရှာရဲအတွက်တောင်ပေါ်ကိုတရွေ့ရွေ့တက်ခဲ့ပါတယ်။၎င်းထံမှာတော့စင်းမြစ်တူဖို့ရဲ့တန်တရင်အသေးလေးတစ်လက်နဲ့တောရှင်းရဲ့ဓမ္မတစ်လက်ပလိုင်းတစ်လုံးပါပြီးတော့ပလိုင်းတွင်ကတဲအိမ်ကထုတ်ပေးလိုက်တဲ့ထမင်းတုပ်တစ်ထုပ်နဲ့ရေဘူးတစ်လုံးပါလာပါတော့တယ်။ဦးမြလာက၎င်းလိုရှိတဲ့စင်းမြစ်ကိုရှိုးမြောင်တောကမ်းမတွေမှာရှာဖွေရင်းတထောင်မီးတထောင်လှည့်လည်ပြီးရှာဖွေခဲ့တယ်။သူရတော့နေမိုးတဲတဲ့ချိန်ထိ၎င်းလိုရှိတဲ့စင်းပင်ကိုမတွေ့ရကအရေးကောင်းတဲ့သစ်ပင်ကြီးတစ်ပင်အောင်မှာခေတာမောပြေထိုင်ပြီးတော့ပါလာတဲ့ထမင်းတုံးနဲ့ရေဘူးကိုယူပြီးထမင်းစားတော့ပါတယ်။ထမင်းမစားမီစားဦးစားပြအနိုင်ငယ်ကိုလည်းဒေါ်ဒလီတောပိုင်တောင်ပိုင်တွေကိုဥမြောက်ကြော်ပြီးမိမိရှာဖွေတဲ့ဈေးပင်ကိုလွယ်ကူစွာရှာဖွေတွေ့စီရန်ဆုတောင်းပါတယ်။ထို့မှာထမင်းစားပြီးတဲ့အခါထောင်ကပင်ရံအားတက်ရန်လမ်းမှာအတော်အသင့်ကြီးမာတဲ့ဇူးကြုံတစ်ခုခံရကြောင့်ဥမြလာကပါလာခဲ့တဲ့ဓမ္မနဲ့ဇူးကြုံကိုတယောက်စာတောလောက်ရုံများခုတ်ထွေရှင်းလင်းရပါတော့တယ်။ထိုကဲ့သို့စူးကြုံကိုခုတ်တွင်ရှင်းလင်းမှတဝယ်နီးပြားမှရှင်းပြလျောက်ခါတော့ဦးမြလာစူးကြုံတွင်ကမမျော်လင့်တဲ့ရာတစ်ခုကိုတွေ့တော့တယ်။ဦးမြလာထိုရာကိုမြင်တွေ့ရတဲ့လွန်စောမှအံ့ဩသွားပြီးတော့၎င်းကတည်၍တပိုင်းတစအယူကြပုံဆွေးနေပြီဖြစ်တဲ့တောကြောင်တစ်ကောင်ရဲ့အလောင်းကောင်တစ်ခုပါ။ကြမ်းရှိနေတဲ့ဦးကောင်ပိုင်ကတော့မပြည့်စည်သေးပဲတလက်လက်တောက်ပနေတဲ့အနက်ရောင်မွေးတွေကိုမြင်တွေ့ရတယ်။ထိုမှာအံ့ဩဖွယ်ကောင်တာကဦးကောင်ပိုင်မှရှိတဲ့မျက်လုံးတစ်လုံးကအစင်းရောင်တလက်လက်တောက်ပပြီးအသက်ရှိနေရလားခြားခြားလေလိုက်နေခြင်းမှာ၎င်းထူးဆန်းတဲ့ရာကိုမြင်လိုက်တဲ့အခါတော့ဦးမြလာကလောကီကမယပညာရဲ့ပြည့်တွေကိုနှက်ဆက်နေသူတယောက်ဖြစ်ပြီးလူရောက်သသိန်းသသန်းမှလွန်စောမှတွေ့ရခဲ့တဲ့ကြောင်မျက်ရှင်တစ်ခုဖြစ်မှန်းသိရှိရပါတော့တယ်။ဦးမြလာကဝမ်းသာလွန်တာကြောင့်ကရုံကင်းမဖြစ်ပြီးကြောင်သေးကောင်ကြီးကိုရှောက်သွားလိုက်ပြီးတော့ထိုစဉ်တော့ကြောင်သေးကောင်ရဲ့ကောင်မမယုံကြည်နိုင်ပွဲလှုပ်ရှားတတ်ဝင်နေစေရှိရကညောင်းလိုတစ်ချက်အော်မြလာပြီးဦးမြလာကရုတ်တရက်ကြောင့်ထိတ်လန့်သွားပြီး၎
လက်ကတာလှုပ်ချသွားရတယ်။ထိုအချိန်တော့ကြောင်းသေးကဦးကောင်းမိုင်ကတညောင်ညောင်နဲ့အဆက်မပြတ်အုံမြင်လာပါတော့တယ်။ဦးမြလာကထိတ်လန့်သွားတဲ့စိတ်ကိုပြန်တင်းလှုပ်ချသွားတဲ့ဓမ္မကိုပြန်လည်ကောက်ယူပြီးပြီးရင်တော့တညောင်ညောင်အုံမြင်နေတဲ့ကြောင်းသေးကောင်ရဲ့ဦးကောင်းမိုင်ကိုဓာတ်နဲ့ခုတ်ပြလိုက်ပါတော့တယ်။သူကမှကြောင်သေးကောင်းရဲ့ဦးကောင်းပိုင်းကအော်အော်ရက်သွားပြီးတော့ဦးမြလာကလှူရှားနေစေဖြစ်တဲ့မျက်လုံးတစ်ဖက်ကိုဓမ္မဦးနဲ့ထိုးကော်ပြီးယူလိုက်တော့တယ်ထွက်ကြလာတဲ့ကြောင်မျက်လုံးတွေကကြောက်ကဲသူမှကြောပြီးတက်ရှိကြောင်တကောင်ရဲ့မျက်လုံးကဲသူချာချာလဲလိုက်တည်နေတဲ့ကဲသူရှိပြီးဦးမြလာကမမျှော်လင့်ပဲကံအားရော့စွာရရှိလိုက်တဲ့ကြောင်မျက်ရှင်လုံးတွေကိုလက်ဝါးပေါ်မှာတင်ပြီးကြည့်ရှုရင်းဝမ်းသာလွန်တာကြောင့်ခရုံကင်ကြီးဖြစ်နေပါတော့တယ်ထိုမှတုံရင်စွာနဲ့ဒါကြောင်မျက်ရှင်ကြောင်မျက်ရှင်စာပေပရပိုက်တွေထဲမှာသာဖတ်ဘူးကြောက်ဘူးခဲ့တဲ့ကြောင်မျက်ရှင်အဲ့လိုဝမ်းသာအားရရှိမောလိုက်ပါတော့တယ်။ဦးမြလာကစိတ်ပြစ်သွားရှာရင်မမျှော်လင့်ပဲတွေ့ရှိခဲ့တဲ့ကြောင်မျက်ရှင်ကိုမိသူကိုမှမပြဘဲ၎င်းတဲနေတဲ့နေကချက်ချင်းထွက်ခွာခဲ့ပါတယ်။ထိုအခါအင်ရှင်ဖြစ်သူကဘလို့ဖြစ်တာလဲဆရာကြီးရဲ့ကျွန်တော်အိမ်မှာရောက်တုံးရောက်ခိုင်အေးစီစီနေသွားပါအောင်ခရိုက်ကြကြီးပြန်တော့မလို့လား။အေးကွာအစားတုန်းကတော့နေမလို့ပဲအခုမှအေးတကြီးလူနာတက်ကိုရက်ချင်းပေးထားတာတော့တရားလို့ခိုင်သွားလိုက်အောင်မယ်ကွာ။အဲ့လိုတင့်တယ်လို့မူသားသုံးပြောဆိုပြီးဦးမြလာက၎င်းအင်ရှီအောင်အမြဲဆုံးပြန်လာခဲ့ပါတော့တယ်။အင်ကိုပြန်ရောက်ရင်တော့ကြောင်မျက်ရှင်ကိုလုံခြုံစွာသိမ်းဆည်းတဲ့၎င်းရဲ့စွမ်းကိုညီကဲသူစမ်းသပ်ကြည့်ရှုရမျိုးစဉ်းစားရပြန်တယ်။စာပေပရပိုက်ထဲမှာတော့ကြောင်မျက်ရှင်ကိုပေါင်သားတွင်ခွဲပြီးမြုပ်နှံထားရင်လေကဲသူပေါ်ပါခြင်းလှင်မြန်ခြင်းအစွမ်းဒီကိုရရှိပြီးအလိုရှိရင်ကိုကိုပဲပျောက်စေကြောင်းပေါင်ကိုတစ်ချက်ပုတ်ရင်ခုံရင်လည်းအလိုရှိအမြင်ကိုတတ်နိုင်စေနိုင်ကြောင်းအစရှိတဲ့ဒိတ်တီအစွမ်းဒီကိုဖော်ပြထားပြီးရှေးကကတန်းလုံးပြည်ကျော်နာမည်ကြီးခဲ့တဲ့တကူကြီးငတဲ့ပြားကလည်း၎င်းကဲ့သို့ကြောင်မျက်ရှင်စွန်းနဲ့အစွမ်းထက်ခဲ့ကြောင်းတွေကိုလည်းဦးမြလာသိရှိထားပါတော့တယ်။သူရတော့ဦးမြလာကမိမိနဲ့နေပေါင်းများစွာကြင်ကြံတိဆောက်လာခဲ့တဲ့တမာဒီအခြေအပြည့်လကောင်လက်ရှိဖြည့်စီစူးစမ်းနေတဲ့ဆေးပညာနဲ့သရဝါရီရဲ့တက်ကိုကဲတင်ဆောင်မပေးဆေးပညာပေါ်ဆောင်ထင်းပေးရထားခဲ့ရတဲ့ဂရီတစ္ဆာအပြည့်လကောင်မိမိရဲ့ပညာသင်ဆရာများထံပေးရခဲ့ရတဲ့တမာဒီလမ်းစဉ်ဂရီတစ္ဆာတွေကြောင့်လကောင်ယခုမိမိရရှိထားတဲ့ကြောင်မျက်ရှင်ပစ္စည်းကမိမိအသုံးပြုရင်မထိုင်လို့ယူပေမိတယ်။အလွန်ကံအားလို့ဆိုရတော့ရခဲ့ရရှိခဲ့၍အစွမ်းထက်မြင်လာတဲ့ကြောင်မျက်ရှင်ကဦးမြလာလိုလူမျိုးတွေအသုံးမဝင်ခဲ့သူရှိနေပါတော့တယ်။တိုးပြရတော့ဦးမြလာကကြောင်မျက်ရှင်ကိုလုံးကျုံစွာတင်းစီထားပြီးနောင်ထိုက်တဲ့လူထံစွန့်ကျဲတော့မယ်လို့စိတ်ဆုံးဖြတ်လိုက်ပြီးအမှန်တကယ်အဖြစ်လဲဤကဲ့သို့ကြောင်မျက်ရှင်မျိုးကကောင်းသည့်ဘက်မှာအသုံးချရတဲ့မကောင်းတဲ့ဘက်မှာအသုံးပြုရတဲ့တော့ပို့ပြီးအသုံးဝင်တဲ့ပစ္စည်းတစ်ခုလည်းဖြစ်ပါတယ်။ပဲကြောင့်ဆိုတော့ဤကြောင်မျက်ရှင်ကိုအသုံးချမိတော့သူကခိုးသားငတဲ့ပြားကဲ့သို့အစွမ်းများရရှိမိဖြစ်တော့လေခိုးသားငတဲ့ပြားကဲ့သို့ပဲခိုးသားတယောက်ဖြစ်သွားမိမှာဖြစ်ပါတယ်။ဦးမြလာမိမိထံမှာရှိနေတဲ့ကြောင်မျက်ရှင်ကိုအကယ်၍မကောင်းသောသူတွေလက်တွင်းကိုရောက်ရှိတော့ပါကဘေးများမိအရေးကိုလည်းတွေးမိပြီးထို့ကြောင့်လည်းဦးမြလာကမိမိထံမှာရှိနေတဲ့ကြောင်မျက်ရှင်ကြောင့်ကိုမိသုံးမှပြောခြင်းမရှိဘဲလှေဝဲရီထားခဲ့ပါတော့တယ်။မောင်ကျော်ကောင်ကမုတ်ဆိုးပေတူပြောပြတဲ့အထက်ပါဇလန်းကိုနားထောင်ပြီးသားဆိုကြောင်မျက်ရှင်ကအဲ့ဒီမှာစပြောက်သွားပြီးဘလို့လို့မင်းလူတွေဟာတရင်ရသွားကြတော့ဒါကဒီလိုလေးကိုကျော်ကောင်ရဲ့ကျုပ်ပြောပြပါဟုတ်လားအခုကိုမြက်ကောင်ကဦးမြက်လာရဲ့တူတယောက်လို့ဆိုဦးမြက်လာကကြောင်မျက်ရှင်ကိုကြောက်ခေါင်းတွင်မှာဖျောက်ဖြတ်ပြီးတော့မန္တလေးကိုရောက်သွားတယ်ဗျအဲ့ဒီတော့ကကိုမြက်ကောင်တို့ကမန္တလေးမှာနေကြတာ哦ကိုမြက်ကောင်မိကဦးမြက်လာရဲ့နှမရင်းဗျနောက်ဆုံးတူချုပ်ပြောရရင်ဦးမြက်လာဟာကိုမြက်ကောင်တို့စီမှာဆုံးတဲ့အထိနေထိုင်သွားခဲ့တယ်ကြောင်မျက်ရှင်ကိစ္စတော့သူမဆုံးခင်၃လလောက်မှာသူ့တူကိုမြက်ကောင်ကိုဖွင့်ပြောပြသွားတာဗျကြောက်ကောင်းရှိတဲ့နေရာကိုလည်းဦးမြလာကအမှတ်သားပြုပြီးသူ့တက်တလောက်မြေပုံကျန်းတစ်ခုရေးထားတာဟုတ်ဗျအခုဒီမြေပုံကျန်းကကိုမြက်ကောင်းလက်ထဲမှာရှိတယ်ဒါပေမဲ့သူ့မြေပုံကမပြည့်စုံတော့ရဲ့နေ့ကလာကြာမြင့်သွားတဲ့အချိန်ရဲ့ကြောင့်ကြောင်မျက်ရှင်ရှိတဲ့ကြောက်ကောင်းကိုခုမှရှာမတွေ့ပဲဖြစ်နေတယ်အခုအဲ့ဒါသူကတောကျွတ်တဲ့ချုပ်ကိုကုညီတောင်းလာခဲ့တာပဲပြုမောင်ကျော်ကောင်ကငပေတူပြောပြတဲ့ကိုမြက်ကောင်းနဲ့ကြောင်မျက်ရှင်ကြောင့်ကိုစိတ်ဝင်စားသွားတော့လဲအရင်လိုဟပ်ပပမရှိလာတော့ပဲသူ့ရဲ့စိတ်ထဲကမြမပြည်နဲ့လဲလဲသွားလာပြီးတခိုးမလေးကိုတွေ့လို့တွင်ညာရှောက်ွေးကြည့်အောင်သာအာသာနေမိပါတယ်။သူရဲ့လက်တွေမှာလည်းဦးလေးဖြစ်သူဦးဖုံးမင်ပေးလိုက်တဲ့ငွေသက်တောင်းလေးရှိလျာတော့၄၅၆လစာလဲလဲသွားလာရန်အတွက်ဖူးလုံနေပါတယ်။သူ့ပြေမောင်ကျော်ကောင်ကငပေတူထံမှာနေရမြနေထိုင်ပြီးမန္တလေးဘက်ကိုထွက်ခွာပြန်မာတော့တယ်။ထို့တော်တွင်တောင်ငူကကိုမြက်ကောင်ကလည်းရောက်ရှိလာခြင်းမရှိဘဲငပေတူမှသာအံ့ဩပြီးတော့ဘလို့ဖြစ်တာလဲကိုကျော်ကောင်ကြောင်မျက်ရှင်ကိစ္စကိုခင်ဗျားစိတ်ဝင်စားဘူးလား။လောလောဆယ်ကောင်မှအဲ့ဒီတည်းစိတ်ဝင်စားစရာကိစ္စတခုရှိလို့ပါ။ငါပေတူကတားနေတဲ့ကြားကရွာကလေးကခီးစက်ခဲ့ပြန်မာတော့တယ်။မောင်ကျော်ကောင်ကမန္တလေးကိုရောက်လာရင်တော့တဲခုကန်တခုမှတလာကန်ဒီထိုင်ပြီးပြန်တော့စိတ်ထဲမှာဆွဲနေတဲ့သခိုးမလေးရဲ့မျက်နှာကတိုင်းဟင်းသူတယောက်ရဲ့မျက်နှာပေါင်မျိုးဖြစ်တာကိုတွေးမိတာနဲ့ရှမ်းပြည်ပဲနဲ့ကချင်ပြည်နယ်ဘက်တွေကိုသွားရောက်ရဲစိတ်ကူးမိပြန်မာတယ်။ထို့အခါတော့တဲခုကန်မှာဘီလီယက်ထိုးရင်ခင်မင်ခဲ့ရတဲ့လူတယောက်ကအခန်းတွင်ကချင်ပြည်နယ်ဘက်ကကုန်တယ်တယောက်ဖြစ်နေတာကြောင့်၎င်းနဲ့တူကချင်ပြည်နယ်ဘက်ကိုလိုက်ပါခဲ့တော့တယ်။
တော့ရော်ကချင်ပြည်နယ်မြောက်မီစကိုင်းတိုင်းထပ်ပိုင်းမှာရှိတဲ့ကောလင်းမြို့မြေထားဆိုင်ခဲ့တဲ့ကဖူတာဝေါ်မှာမိတ်ဆွေတောင်းနဲ့တွေ့တာကြောင့်စင်မီကြင်ရင်ခဲ့တယ်။ထို့ကတော့၎င်းမိတ်ဆွေအားမောင်ကျော်ကောင်နဲ့တူနေ့တန်ကြောင်ယူနီကေဘူးရဲ့လူတစ်ယောက်ပါနာမည်ကကိုဘလာဝီဖြစ်ပါတယ်။ကိုဘလာကတည်သောဘက်ကထွက်ပြီးကောလင်းမြို့မြောက်ဘက်မှာရှိတဲ့ဝင်းတုံမြို့လေးမှာနေထိုင်နေခြင်းဖြစ်ရတော့မောင်ကျော်ကောင်ကိုဝမ်းသာအားရနဲ့၎င်းနေထိုင်ရာဝင်းတုံမြို့လေးရှိနေအိမ်ကိုခေါ်ဆောင်သွားခဲ့ပါတယ်။အိမ်နောက်မှာတောင်းနဲ့တောင်းအကျိုးကြောင့်နေမင်းမြန်ပြောဆိုကြတဲ့ကတော့ကိုဘလာကကျုပ်နဲ့ကိုကျော်ကမတွေ့ရတာတော့ကြာပြီနော်ဒီမှာတော့ကျုပ်တော်တယ်ဗျဒေတော်ကထွက်ပြီးကတော့လဲလိုက်ခေါင်းလေးမျိုးပေါ်တက်ပြီးရတဲ့သားကောင်ဥကျိုတရေလေးတွေရောင်းလိုက်နဲ့အေးစေးစေးပဲအခုလဲကောလင်းကလူတယောက်စီရုံရှင်တွေတော့ပို့ရင်ခမရနဲ့တွေ့ရတာဗျဒါဆိုခမရလည်းမုတ်ဆိုးလုံနေရပေါ့တက်နိုင်ပါဘူးဗျကို့ဝါသနာနဲ့အလုပ်ကိုလွတ်လွတ်လပ်လပ်နဲ့အေးချဲချဲလုပ်ရတဲ့လို့တော့ဘယ်ဟာကောင်းလို့လဲဤသို့နဲ့မောင်ကျော်ကောင်ကကိုပလာနဲ့တူနေထိုင်ရင်၎င်းနဲ့တူအနောက်ဘက်မှာရှိတဲ့တောအုပ်တွေတွင်ရုံထောင်ခြင်းတောပစ်ခြင်းငါပိုက်ထောင်ခြင်းတားကောင်ငယ်များပြစ်ခတ်ခြင်းအစရှိတဲ့မုံဆိုးလုပ်တွေကိုအပြင်းပြင်းပြုလုပ်ပါတော့တယ်။တရက်တော့ကိုပလာမပါဘဲတယောက်တည်းတနက်တလန်နဲ့တောလေတွေရင်ဝင်းတို့မျိုးနီမရှိတဲ့ရှမ်းရွာတွေအနောက်ရောက်ရှိပြီးထိုချိန်တော့မောင်ကျော်ကောင်ကရေဘူးတွင်ရေကုန်သွားပြီဖြစ်၍ရွာတွင်းကိုဝင်ပြီးရေတောင်းရေရေဖြစ်ရန်ဝင်လာခဲ့တော့တယ်။ထို့ကတော့ရွာပြင်ခြံစည်းရိုးနားရောက်ရွာထဲကထွက်လာတဲ့အမျိုးသမီးတယောက်နဲ့မျက်နှာချင်းစုံမိပါတော့တယ်။ဟမ်မင်းမင်းဟိုတယောက်ကြီးကိုတတ်သွားတယ်မင်းကလေးမို့လား။ငါမင်းကိုကောင်းကောင်းမှတ်မိအိုးရှင်ဘာရီရှောက်ပြောနေရလဲရှင်ကလည်းကျွန်မမသိပါဘူးလှုပ်ပါမလွတ်နိုင်မင်းကငါကောင်းကောင်းမမေ့အမှန်တိုင်းမပြောရင်မင်းကိုပလိရထဲအဲ့ရလိမ့်မယ်မောင်ကျော်ကောင်ကချောက်လန့်ပြီးပြောလိုက်တော့မောင်ကျော်ကောင်ရဲ့စကားကြောင့်မင်းကလေးကမျက်လုံးလေးဝိုင်းပြီးရှင်လူမားနေပြီကျွန်မဒီတော့မင်းကလေးတယောက်ရှင်လှုပ်ပါရှင်လူမမောင်မင်းမမေ့မယ်ပထမချိန်တော့လည်းမင်းကိုလှုပ်ပေးပြီအခုတချိန်တော့မင်းအမှန်တိုင်းမပြောရင်ငါပြောသလိုပလိလက်ကိုအဲ့ရမှာပဲဒီလိုဆိုဘာပဲပြောပြောမင်းကခက်တဲကိုရောက်သွားမှာဟိုရောက်မှာမင်းရှင်းမောသူကမှမင်းကလေးအခက်တွေ့တဲ့အမှုရာနဲ့မောင်ကျော်ကောင်ရဲ့တီတီတက်မြက်နဲ့မျက်နှာကိုတစ်ချက်ကြည့်ပြီးတက်ပြင်းတစ်ချက်ကိုခြိုက်လိုက်ပြီးတော့ကဲကျမဟုတ်ပါရဲ့အဲ့တုန်းကကျမအနေနဲ့မလုံမဖြစ်လို့နဲ့တွေ့လောက်လိုက်တာပါအဲ့လိုဆိုရင်သူမနာမည်ကမာလာဖြစ်ကြောင်းပြောပြတော့တယ်ထို့အခါတော့မောင်ကျော်ကောင်ကမာလျာဟုတ်လားမင်းနာမည်ကတမျိုးပါလားပြီးတော့မင်းကြီးကလည်းတိုင်းသူတယောက်ပုံစံမျိုးပဲမင်းပါလူလူမျိုးလေအဲ့လိုမေးလိုက်ရတော့မာလျာဆိုတဲ့မျိုးသမီးကမောင်ကျော်ကောင်ရဲ့မျက်နှာကိုတစ်ချက်ကြည့်ပြီးကျမအကုတ်မျက်နှာကိုမြင်ကြတဲ့အခါစိတ်ကောင်းစေတနာကောင်းရှိပြီးတီတီစွန့်စားတဲ့လူတယောက်ဖြစ်မှန်းသိပါရယ်ကျမကတိဘက်နယ်မွန်ဂိုလီးယားမျိုးနွယ်ဝင်ကြောက်ပါမာလျာရဲ့ဖြေကြောင်မောင်ကျော်ကောင်ကလွန်စွာအံ့ဩသွားပြီးအဲနောက်တော့ဒါဆိုရင်မင်းကဥဟုတ်လူစီမှာရှိတဲ့မြကြီးနဲ့ပတ်သက်နေတဲ့လူတယောက်ပေါ့ဟုတ်လားဟုတ်ပါရယ်ကိုမာလျာတို့ဟာစိတ်အောင်မျိုးလုံးလို့ခေါ်တဲ့ဒီမြကြီးနဲ့နှစ်နှစ်ကာကာပတ်သက်နေကြတဲ့လူတွေပါတကယ်တော့ဒီမြကြီးကကျမတို့ထွတ်မြတ်ထားတဲ့ပစ္စည်းတစ်ခုပါဥဟုတ်လူကကျမတို့စီကဒီမြကြီးကိုခိုးယူသွားတဲ့လူတယောက်ပါကျမအနေနဲ့လည်းဒီเจ้าတွေရောအကိုကိုဟိုတကကျမကိုလွတ်လိုက်ခဲ့ကဒီလိုဟာစိတ်ကောင်းစေတနာကောင်းရှိရဲ့လူပဲလို့ယုံကြည်မိလို့အခုလိုပြောပြတာပါဒီဘက်မှာရှိတဲ့ကျမတို့လူမျိုးတွေမှာအထွတ်မြတ်ထားကိုးကွယ်ကြတဲ့ရုပ်ပွားတော်တစုရှိပါတယ်အဲ့ဒီရုပ်ပွားတော်เจ้าတော်ကြီးတခုနဲ့ကိုးကွယ်ထားတယ်ကျမရဲ့ဖေကအဲ့ဒီเจ้าတော်ကြီးကိုတောင်းဝင်ယူဆောင်ရှောက်ရတဲ့လူကြီးတောက်ဆိုပါတော့ကျွန်တော်တို့မှာသားဖားနှစ်ယောက်ရှိပါတယ်ကျွန်တော်တို့သားဖားကဒီเจ้าတော်ကြီးကိုဆောင်ရှောက်တဲ့လုံနဲ့ပဲရည်တည်ခဲ့ကြပါတယ်เจ้าတော်ကြီးနဲ့ပတ်သက်သမျှကိစ္စဝဝကိုလည်းအဖေကအကုန်လုံးတောင်းဝန်ယူထားပါရယ်။เจ้าတော်ကြီးကိုဆောင်ရှောက်ဖို့အတွက်အဖေမှာလူ9ယောက်လောက်ရှိတဲ့ပြင်ကျမတို့လူမျိုးစုအကြီးအကဲပေးရဲ့လစာရိတ်ခါတွေလည်းရရှိပါရယ်။တကယ်တော့ဒီเจ้าတော်ကြီးကိုဆောင်ရှောက်ဖို့တောင်းဝန်ပေးရခြင်းခံရတဲ့အဖေနဲ့ကလည်းလူတိုင်းရဖို့မလွယ်ပါဘူး။ဘာဖြစ်လို့လဲဆိုရင်เจ้าတော်ကြီးကိုဆောင်ရှောက်တောင်းဝန်ယူရတဲ့လူဟာအတိုက်ခိုက်ပညာရက်တွေကိုကျွမ်းကျင်နေတဲ့လူတစ်ယောက်ဖြစ်တဲ့ပြင်လူသူလေးစားယုံကြည်ခံတဲ့လူတစ်ယောက်ဖြစ်မှလည်းရတာပါ။เจ้าတော်ကြီးမှာလူတွေလူတန်းထားတဲ့အဖိုးထားယတနာပစ္စည်းတွေပြင်ကျောင်းတော်ကြီးထဲမှာရှိတဲ့ရုပ်ပါတော်ကြီးဟာရွှေစင်းနဲ့သုံးလောင်းထားပြီးတရုတ်မီပြားတစ်ပါးရဲ့အစင်းရောင်မျက်လုံးလိုအမိရှိတဲ့အဖိုးထိုက်တဲ့နဲ့မြကြီးတလုံးကိုရုပ်ပါတော်ရဲ့ညာဘက်မျက်လုံးတော်မှာထပ်ဆင်ပူဇော်ထားမှကိုဒီတော့ကျောင်းတော်ကြီးကိုဆောင်းရှောင်းရတဲ့လူဟာဒီပစ္စည်းတွေမပြောင်းမရှောင်းအောင်ထိမ့်သိမ်းထားတာအလုံးအင်မတန်တာဝန်ကြီးပါတယ်။ဒါကြောင့်လဲကျမတို့လူမျိုးအကြီးကဲကဒီတာဝန်နဲ့ထိုက်တဲ့နဲ့လစာရိတ်ခါနဲ့လူတွေကိုအဖေကိုပေးထားတာပါပဲ။တူတူပြောရရင်တနေ့မှဥက္ကုလူရသူတပည့်တောင်းတဲ့တူကျမတို့ကျောင်းကြီးကိုရောက်လာပြီးရုပ်ပွားတော်မှာတက်ဆင်ထားတဲ့အစင်းအောင်မျက်လုံးမြကြီးကိုခိုးယူသွားခဲ့ပါတယ်။အဲဒီတည်းတောင်းဝင်ရှိဆုံးဖြစ်နေတဲ့ကျမဖေပေါ်မှာဒီကိစ္စကခေါင်းကျလာခဲ့တာပါပဲ။ပထမဆုံးဖေကလစာနဲ့ရိတ်ခါတွေရုပ်သိမ်းခြင်းခံရပါတယ်။ပြီးတော့အကြီးအကဲထံမှပါသွားတဲ့မြကြီးကိုမဖြစ်မနေပြန်လည်ရယူပေးဖို့ကတိပြုရပါတယ်။တကယ်လို့မြကြီးတို့သာပြန်မြှုပ်နိုင်ခဲ့ရင်အဖေကကျမတို့မျိုးနွယ်စုထုံးစံတိုင်းကျောင်းတော်ကြီးထဲမှာအသက်ကိုစတိရပါတယ်။အဲ့ဒီတော့အဖေနဲ့ကျမကခိုးယူသွားတဲ့မြကြီးကိုပြန်လဲရယူနိုင်ဖို့အတွက်ဥဟွက်လီနောက်ကိုအစင်းရောင်မျက်လုံးကြောင်းဆောင်အဖွဲနဲ့ရေစုံရေပြာလိုက်နေရတာပါ။ထိုင်မဲ့ပြီးခဲ့တဲ့တနေ့ကတော့အဖေကဥဟွက်လီရဲ့လက်ချက်နဲ့အကြဆုံးသွားခဲ့ရပါတယ်။အခုစဉ်းစားကြည့်ပါကျမအနေနဲ့ဥဟွက်လီပေါ်မှာဘလောက်များနာကြီးမုန်းတီးကြကောင်းသလဲ
သူကြောင့်ကျမတို့သားဖာနဲ့အစိမ်းအောင်မျိုးလုံးကြောင်းဆောင်ပွဲဟာဒုက္ခရောက်ခဲ့တယ်။ပြီးတော့သူ့လက်ချက်နဲ့ပဲဖေဟာတေခဲရပြန်တယ်။ကျမတို့စိမ်းအောင်ဖွဲသား၁၀ယောက်နေနေကြာဆုံးခဲ့ရတယ်။ဒီလူမျိုးကိုကျမအနေနဲ့လက်စားမချေရင်ဘယ်လိုလူမျိုးကိုလက်စားချေတော့မလဲ။အကူနဲ့ပထမဆုံးဆုံခဲ့ကြတဲ့ညာတော့ကကျမဟာဒီလူရုံမာကြီးကိုတတ်နိုင်ခဲ့တယ်။ဒါပေမဲ့သူ့အိတ်ထဲမှာရှိတဲ့ဂရိဘာအိတ်ရှုပ်တလုံးကိုကျမယူလာနိုင်ခဲ့ပြီးမှအထဲမှာအများကြီးပါမလာပဲအချာဖို့ပတန်နဲ့ကြောက်တလုံးပါလာခဲ့မင်းကျမသိရပါတယ်။တကယ်လို့ဒါဒီစိမ်းအောင်မျက်လုံးများကြီးကိုကျမဟာကျောင်းတော်ကြီးကိုအရောက်ပြန်မြူလာနိုင်ကျမဟာအဖေကိုစားကျောင်းတော်ကြီးထဲမှာစတေးခံရတော့မယ်ဒီတော့ထိုနေရာရောက်တော့မာလျာမှာစကားကိုရှေ့ဆက်ပြောနိုင်ခြင်းမရှိတော့ပဲမျက်ရည်တွေတွင်တွင်လှိမ့်စင်ပြီးငိုရှိုက်နေပါတော့တယ်မောင်ကျော်ကောင်ကမာလျာကိုကြည့်ရင်လွန်စွာမှတနာကျွနာတက်သွားရပြီရင်ထဲမှာမာလျာရဲ့မျက်ရည်တစ်စက်က၎င်းရဲ့တဲနှလုံးကိုတုံတုံခုံဆောင်နေတဲ့ကဲ့သို့ခန်းစားလိုက်ရပါတယ်မာလျာရဲ့တန်နယ်လဲလှယ်ရမယ်အများကြီးကသူရဲ့ဦးလေးဦးပုံမြင်လက်ထဲမှာရောက်ရှိနေပြီဖြစ်ကြောင်းမာလျာမသိပါမောင်ကျော်ကောင်ကတသိသိဆိုင်ငုံနေတဲ့မာလျာမျက်နှာလေးကိုတရှိုင်းမဲမဲကြည့်ရှုပြီးဆုံးဖြတ်ချက်တစ်ခုကိုခိုင်မာစွာချလိုက်ပါတော့တယ်ထို့ဆုံးဖြတ်ချက်ကသူ့ဦးလေးဦးပုံမြင်တန်ကအမကြီးကိုမဖြစ်ဖြစ်တဲ့အနေနဲ့ပြန်လည်ရယူပေး၍မာလျာရဲ့လက်ထဲအနံပေးရမှဖြစ်ပါတယ်သူဖြစ်ရတော့မောင်ကျော်ကောင်ကမာလျာရဲ့မျက်နှာလေးကိုကျဉ်းထားစွာကြည့်ပြီးဒီမှာမာလျာမင်းတို့ရဲ့မြကြီးအခုဘမရှိရဲဆိုတာအကိုသိရဲ့အကိုအဲ့ဒီမြကြီးကိုအရာပြန်ယူပေးမယ်ဟာတကယ်ပြောနေရလားကိုတကယ်ပြောနေရပါမလားအကိုဒီမြကြီးကိုမြတ်ရအောင်ပြန်ယူပေးမယ်အကိုခရစ်ပေးရလို့ထပ်မံပြီးပြောလိုက်လေရတော့မလားကဝမ်းသာအားရနဲ့သူမခိတ္တနေထိုင်နေတဲ့ရွာရဲအင်္ဂလိပ်စီကိုမောင်ကျော်ကောင်ကိုခေါ်ဆောင်သွားပါတော့တယ်ထိုချင်းအားစပြုပြီးတော့မောင်ကျော်ကောင်ကမလားရှိရာရွာကိုနေတိုင်းလိုလိုသွားရောက်ခဲ့ပါတယ်မလားအင်္ဂလိပ်မှာဟူရာဆိုတဲ့ဖော်မင်းကလေးတောင်နဲ့တူနေပြီးမောင်ကျော်ကောင်ရောက်သွားတဲ့အချိန်မလားဝမ်းသာပြုံးချိုတဲ့မျက်နှာလေးနဲ့စီးကျူလေးရှိပါတယ်ဤသို့နဲ့မောင်ကျော်ကောင်ကကိုပလာရဲ့နေရမထွက်ခွာမီတွင်မာလျာနဲ့နေတိုင်းလိုလိုပဲတောင်းရောက်တွေ့ဆုံခဲ့ပြီးတော့များမကြာမီမှာတော့နှစ်ဦးသားချခဲ့ပူတဲ့ရေဆက်ပနက်သစ္စာကြောင့်ချစ်သူတွေဖြစ်ကိုရရှိသွားကြပါတော့တယ်။ထို့အခါတော့မောင်ကျော်ကောင်ကမာလျာပေါ်မှာချစ်ချင်းတနာချင်းနေနဲ့ပေါင်းဆက်ပြီးတခါမှမဖြစ်ပေါ်ခဲ့ဘူးတဲ့တန်ရုံစင်နဲ့အသေးတော်ဦးတွန်းလွန်စွာမှတက်ဆိုင်မဲမဲချစ်ခဲ့မိတော့တယ်။မာလျာကနေချိန်မျှတာတွေ့ဘူးခြင်းနဲ့မောင်ကျော်ကောင်ရဲ့ရုပ်ရည်စိတ်ဓာတ်နဲ့သူ့မပေါ်ချစ်ရှာလို့နဲ့မောင်ကျော်ကောင်ရဲ့ချစ်ကြောင့်ပြန်လည်၍ချစ်ခဲ့မိပါတယ်။သို့တော်မာလျာကအမိမဲပွားနဲ့ဖခင်နဲ့သာကြီးပြင်းလာခဲ့ရတဲ့မိန်းကလေးဖြစ်ခြင်းကြောင့်မာကျော်ရဲ့စိတ်ထဲရှိပါတယ်။လူတယောက်ကိုမြင်မြပင်ချစ်ခင်စေသူမကျင်လည်ခဲ့ရတဲ့ဘဝချင်းတွေများရဲ့ပုံသွင်းထားမှုကြောင့်တစ်ချိန်မှာတော့ခွဲခွာရမယ့်အရင်နဲ့ကြုံတွေ့လာပါကခွဲခွာနိုင်တဲ့အခြေအနေစိတ်မျိုးရှိပါတယ်။အထူးဆိုရပါတော့မာလျာကမိခင်နဲ့ဝေးကွာခဲ့ရတာကြောင့်နှင်းညံ့ပျော်ပြောင်းတဲ့မိခင်စိတ်ထဲကင်းမဲ့နေတဲ့မိန်းကလေးတယောက်လို့ဆိုရမည်ဖြစ်ပါတယ်။လူတို့ရဲ့စိတ်တွေကစမ်းကြပြီးတော့မာလျာကအခြေတဲ့တန်ရုံးစင်မရှိတဲ့မိန်းကလေးမျိုးလည်းမဟုတ်မောင်ကျော်ကောင်ပေါ်အခြေကြီးတန်ရုံးစင်ကြီးခဲ့တယ်။သို့တော်တစ်ချိန်တော့မောင်ကျော်ကောင်နဲ့ဘွားပေးချင်နေရခွဲခွာရမည်ဆိုရင်လည်းခွဲခွာနိုင်တဲ့နှလုံးသားမျိုးရှိပါရဲ့။ဤသည်ဟာမောင်ကျော်ကောင်ပေါ်မှာအခြေစင်မြစ်တာနဲ့မချစ်ယူလည်းမဟုတ်။သူမရဲ့ဘဝသူမရဲ့မွေးဖွားခြင်းလည်းအတိုင်းဝိုင်းနဲ့လိုက်ပြီးမာကျော်ရဲ့စိတ်တဲ့မာကျော်ရဲ့နှလုံးသားခံကြောင်းလို့သာပြောရမည်ဖြစ်ပါရဲ့။မောင်ကျော်ကောင်မှာတော့ထို့သူမဟုတ်ပဲသူမှာမာကျော်ရဲ့စိတ်တဲ့ခိုင်မာတဲ့နှလုံးသားတို့ရှိပါရဲ့။သို့တော်တော့အချင်းနဲ့ပတ်သက်၍ကလွန်စွာမှနုနယ်တဲ့နှလုံးသားလည်းရှိပါရဲ့။မာလျာအကိုပေါ်တကယ်ချစ်ရလားကွယ်။အဲ့လိုတုံ့ပြန်စွာမေးလိုက်လျာတော့မာလျာကဦးကောင်းလေးညိတ်ပြီးအဖြေပေးလိုက်ပါရဲ့။အကိုမာလျာတို့အမကြီးကိုမြားရအောင်ယူလာခဲ့မယ်။မာလျာစောင့်နေနော်။ပြီးရင်မာလျာတို့ကျောင်းတော်ကြီးစီကိုဒီမြားကြီးတော့အပြင်အကိုတို့လက်ထက်ကြမယ်။ဒီဘဝတသက်မခွဲခွာပဲတူနေကြမယ်နော်။မောင်ကျော်ကောင်ကဆိုလိုက်ပြန်ရတော့မာလျာကသူမတို့လူမျိုးကောင်းဆောင်အချာနာချမှတ်ထားတဲ့စီကံတလေးကိုစဉ်းစားမိပြီးမျက်နှာညှိုးနှက်သွားတော့လဲပါစက်ကအင်းလိုဖြေလိုက်တယ်။ထုံမမောင်ကျော်ကောင်ကမိမိမရှိခင်ခရူးဆိုင်နေထိုင်ရင်မိမိပြန်လာမယ့်ချိန်ကိုစောင့်ကြုံနေရင်မိမိပေါ်တစ္ဆာရှိရနေကိုမှားကြားပြောဆိုလေးပြန်ရတော့မာလျာကလည်းချစ်သူမောင်ကျော်ကောင်ကျင်းတဲ့စီရင်စောင့်နေပါမိကြောင်းမြားကြီးကသာအရာပြန်ယူလာရင်အကြောင်းတွေကိုပြန်ပြီးပြောဆိုခဲ့ပါတယ်။အမှန်အားဖြင့်မာလျာရဲ့စိတ်ထဲမှာသူမကိုယ်တိုင်လည်းမြားကြီးရဲ့တရင်ကိုလိုက်နေသေးဖြစ်ရတော့မောင်ကျော်ကောင်ပြောပြတဲ့၎င်းရဲ့ဦးလေးဦးဖို့မင်တန်ဟာအမကြီးကိုသူမပန်းကလည်းတဏီတလန့်နဲ့အရာယူရန်စိတ်ကူးထားပြီပါမောင်ကျော်ကောင်ကတော့မာလျာရဲ့အတွင်းကြံကိုမသိလျာကမာလျာထံမှဂရီထက်တဲ့တောင်းရီချစ်သူတို့ရဲ့တဘာဝစိတ်မချခြင်းများစွာနဲ့နောက်တစ်ရက်မှပဲရန်ကုန်ထွက်ခွာသွားရတယ်ထို့အခါတော့မာလျာရဲ့အဖော်မင်းကလေးဟူရာကမာလျာညီကိုကျော်ကောင်ကိုတကယ်လက်ထပ်ယူတော့မလားမာလျာတပြင်းတစ်ခုမသိမသာချပြီအကိုတို့ငါချစ်တော့ချစ်ပါတယ်ဟူရာရဲ့ဒါပေမဲ့အများကြီးတကယ်ငါတို့လက်ထဲရောက်လာဖို့ကခုချိန်မှာအရေးကြီးနေတယ်။ဘာပဲဖြစ်ဖြစ်နောက်ခါလာနောက်ခါစည်းပေါ်ဟဲ။ဟူရာလည်းမာလျာကိုတစ်ချက်ကြည့်ရင်တပြင်းတစ်ခုချလိုက်ပြီးတော့မှဒ
တခုတော့ရှိရလေမလားဘလို့အချင်းနေမျိုးမှာပဲဖြစ်ဖြစ်တို့ဟာခေါင်းဆောင်ကြီးအချာနာပြေးလိုက်တဲ့အမိတ်တွေကိုတော့မလိုက်နိုင်လို့မရအောင်နော်ထာဝရညီတဘောပေါက်မှာပါအဲ့လိုဆိုလိုက်ပြန်ရတော့မာလျာကအဝေးတနေအောင်မြောင်းငင်းကြည့်ရင်ဟာနားလဲပါတယ်ဟူရရဲ့အဲ့လိုပြန်ပြီးပြောပြီးတော့လေးလက်နဲ့ခြေလက်နဲ့သူမတို့အိမ်လေးတွေဝင်ရောက်သွားပါတော့တယ်မောင်ကျော်ကောင်ကကိုပလာတို့အိမ်ဟာရန်ကုန်ထွက်ခွာလာခဲ့ပြီဖြစ်ပြီးတော့ထိုချိန်သူကရခေမောင်ကျော်ကောင်မဟုတ်တော့ချစ်သူမလာအတွက်ရီမန်ကျဲမြောင်းလင်းချက်တွေနဲ့ပျော်ရွှင်နေတဲ့အချစ်သမားလေးမောင်ကျော်ကောင်ဖြစ်ရနေပါပြီ။မြကြီးမှာလွန်စွာဖိုးထိုက်တယ်လားကြောင့်တောင်းယူရရမှာတော့မဟုတ်တန်မိုးနဲ့ဘေးဝံရံကလည်းမိမိမှာထုံမြငွေကြေးမရှိနောက်ဆုံးတော့မောင်ကျော်ကောင်ကဘာပဲဖြစ်ဖြစ်မြကြီးကိုတော့မလာရလက်ထဲအရောက်ပြန်ထည့်ပေးနိုင်မှာဖြစ်မယ်။ဒါမှမလာနဲ့ကလက်ထပ်နိုင်မယ်။မတက်နိုင်ဘူးမြကြီးကိုရောင်းပေးမယ်ဆိုပြီးပြန်ရတော့မှာပဲ။ဖခင်တကြမလို့ငါမရှိတော့ကမြကြီးကိုမရောင်းပြပါစေနဲ့။အဲ့လိုတွေ့တော့ဆိုတော့မိဦးဖိုးမင်းနေထိုင်တဲ့ရက်ကွက်စီကိုတော့ရောက်ခဲ့တယ်။သို့တော်တော့မောင်ကျော်ကောင်ရောက်ရှိသွားတဲ့အချိန်ကန်ဆိုးစွာနဲ့ဦးဖိုးမင်းရဲ့နေကတော့ခက်လျက်ပါ။မောင်ကျော်ကောင်ကထိမက်မထားတဲ့ဖြစ်ကြောင့်အကြက်ရိုက်ပြီးထို့မှအိမ်နီးနားချင်းတွေကိုမေးမြန်းကြည့်ရတော့ချန်ချင်းကလေးရှိတဲ့အင်ရှင်တယောက်က"သူဘယ်ပြောင်းသွားလဲဆိုတော့ကျုပ်တို့လည်းမသိရအောင်။ဒါပေမဲ့ဟိုတယ်လောကတော့သူသိပြီးမကျန်းမာလို့ရွာပြန်မယ်လို့တော့ပြောတန်ကြတယ်။အခုဒီရင်ကိုလည်းအပြီးရောက်သွားတယ်ဗျ။"အဲ့လိုပြောပြန်လျက်တော့မောင်ကျော်ကောင်ကဗျာဒီရင်ကိုပြောင်းသွားတယ်ဟုတ်လားအဲ့လိုရေရွပြီးရင်ထဲမှာတတော်တော်မြည်ပြီးသွားရပါတယ်နောက်ဆုံးတော့အင်ရှင်ကိုကျေးဇူးတင်ပါကြောင်းနှုတ်ဆက်၍ပြန်ခဲ့သည်ရှိသောမောင်ကျော်ကောင်ရဲ့ရင်ထဲမှာပူလောင်လျက်ရှိနေပါတော့တယ်စိတ်ထဲမှာလည်းဦးလေးဘယ်ုံများပြောင်းသွားပါလိမ့်မကျဲမှလို့ရွာပြန်မဲဆိုတော့အရင်သူ့ရောင်များပြန်ပြောင်းသွားသလားညာကြီးရောရောင်းချပြီးသွားပြီလားအဲ့လိုတွေ့ရင်လည်းဘလောင်ဆူပြီးတော့ဦးဖုံးမင်ရခုနေထိုင်ခဲ့တဲ့အညာဘက်ကရွာလေးစီကိုရထားတံတန်ကားတံတန်နဲ့ခီးဆက်ခဲ့ပြန်မာတော့တယ်မောင်ကျော်ကောင်ကရွာလေးကိုရောက်ပြန်လဲဥဖုံးမင်းကိုမတွေ့ရပဲရှိပါတယ်။လွယ်လွယ်နဲ့အပိုင်းထွက်ထားတဲ့ကိစ္စကယခုကဲ့သို့မထင်မဲ့ပဲအခက်ခဲတွေများနဲ့လာတွေ့နေရကြောင်းများစွာခက်တွေ့ရတော့ရတော့တယ်။အဲဒီနောက်မှာရွာလူကြီးဥထုံးခတ်တန်စုံစမ်းကြည့်ရတော့မင်းနဲ့တော့အတူထွက်သွားကြပြီခဲကဥဖုံးမင်းပြန်မလာတော့ဘူးကွာ။အခုသူကရန်ကုန်မှာမရှိတော့ဘူးလား။မရှိတော့ဘူးဦးလေး။ကျမရဲ့တိတ်မကောင်းလို့ရွာပြန်အောင်မယ်ဆိုတော့ကျွန်တော်ကဒီမြပြန်လာသလားလို့တခုတော့ရှိတယ်ကွာ။မင်းပြောသလိုဆိုရင်ဥဖုံးမင်းအောက်ပြည်ဘက်ကသူ့ရောင်မှာပြန်သွားလားမသိဘူး။ဘယ်ရောလဲဦးလေးမင်းကတူတူဖြစ်ပြီးသူ့ရောင်မသိဘူးလားကွာငါလည်းသူ့ရောင်တော့မသိဘူးအရင်တုန်းကသူ့တခါငါ့ကိုပြောပြတာတော့အောက်ပြေကရွာမှာသူ့ညီတယောက်ရှိတယ်လို့ဆိုတော့ကိုမင်းဦးလေးစာတိကလည်းအောက်ပြေဘက်ကမဟုတ်လားမောင်ကျော်ကောင်တပြည့်တစ်ချက်ဟင်းကနေချပြီကျွန်တော်ကလည်းဒေါ်ဘက်ကတော်ရဲသူဆိုတော့သူ့ရောင်တိကျမသိဘူးဦးလေးပြောသလိုသူ့စာတိကအောက်ပြေဘက်ကပဲဆိုတာသိရဲ့အဲ့လိုပြောလိုက်ပြီးပြီးတော့မှတစုံတစ်ခုအမတ်ရပြီအော်ဟုတ်ပြီဗျကျွန်တော်မှတ်မိပြီကျွန်တော်အတော်တခါပြောဘူးလေ AR တိုင်းဘက်ကဟုတ်တယ် AR တိုင်းဘက်ကရွာတရာပဲဝမ်းသာအားရပြောလိုက်တော့အရင်နောက်တော့မောင်ကျော်ကောင်က၎င်းရဲ့တော်ပြောပြခဲ့ဘူးတဲ့ရွာနာမည်ကိုအသေးစိတ်ပြန်ပြီးစဉ်းစားလိုက်တယ်ရွာနာမည်ကဘလို့မှပြန်လဲစဉ်းစားရမရပဲထုတ်ခပဲရွာနာမည်ကကျွန်တော်စဉ်းစားလို့မရတော့ဒါပေမဲ့ AR တိုင်းဘက်ကရွာတရာဆိုတော့သိကြတယ်ကဲဦးလေးကျွန်တော်ခွင့်ပြုပါဦးတွန်းကောင်နှုတ်ဆက်ပြီးကတုတ်ကြိုင်နဲ့ရွာလေးကပြန်လဲထွက်ခွာပြန်ပါတယ်မောင်ကျော်ကောင်ကအချိန်ဆွဲနေတော့ပဲရွာကလေးကထွက်ပြီးကျောင်းရကားနဲ့ရန်ကုန်ဘက်ကိုပြန်ခဲ့ပါတယ်။ကားပေါ်မှာလိုက်ပါရင်သူကဦးလေးဖြစ်သူဦးဖို့မင်းရွာတလန်လုံးစဉ်းစားလာခဲ့ပြီးတိုးတော်တော့ဘလုံးမအမှတ်မရနိုင်တော့ပဲနောက်ဆုံးတော့ AR တိုင်းဘက်ကရွာတွေကိုတွေ့ရပြီးတွေ့ရလိုက်လံစုံစမ်းရတော့မယ်လို့စိတ်ကိုဆုံးဖြတ်လိုက်တော့တယ်။မောင်ကျော်ကောင်ကရန်ကုန်ရောက်ရင်တော့ AR တိုင်းဘက်ကိုထွက်ခွာမယ်။တင်မော်တွေကိုစုံစမ်းကြည့်ရတော့ပသိမ်ဘက်ကိုထွက်ခွာတဲ့တင်မော်တွေဖြောင်ပုံပိုကလေးဘက်ကိုထွက်ခွာမယ်တင်မော်တွေလက်ပုတ်တာဘက်ကိုထွက်ခွာမယ်တင်မော်တွေစသည်ဖြင့်လိုင်းသုံးလိုင်းကိုစုံစမ်းသိရှိရပါတယ်။ထိုကရွာနာမည်ကိုတိကျမသိပဲလူတယောက်ရဲ့နာမည်နဲ့လိုက်လံစုံစမ်းနေတဲ့မောင်ကျော်ကောင်ရဲ့ဒုက္ခကိုခံမဲ၍သိနိုင်တယ်။မောင်ကျော်ကောင်ကအတိတွဲမရှိတဲ့ဖျားပုံဖိုးကလေးဘက်မှရှိတဲ့ရွာစုံကိုဇွဲနဲ့ပတ်နဲ့ဒုက္ခခံလိုက်လံစုံစမ်းရင်း၃လကချိန်ကုန်သွားခဲ့ရပါတယ်။တနေ့တော့မောင်ကျော်ကောင်ကမြောင်းမြောင်းအောက်ဘက်မှရှိတဲ့ရွာလေးတရွာမှာတောင်တင်နေတဲ့ဇိတ်ပြတ်သွားပြီးရှေ့ကိုခီးဆွဲမြရတော့ပဲဖုန်ကြီးကြောင်တစ်ကြောင်မှခိုကဲ၍နေရပါတယ်။ထို့သောနေရင်ထိုင်မှဤတိုင်းဆက်၍နေရင်မဖြစ်လို့စဉ်းစား၍ခီးဆွဲရရန်အင်တကြီးတယောက်ထံမှာငါးပိုက်ချတဲ့အလုပ်သမားတွေနဲ့တူတလားခဲအလုံးလှုပ်လှုပ်ခဲ့ရတယ်။ထိုအချိန်အသားရည်အပြင်မဲပြောင်ပြီးခန္ဓာကိုယ်ကလည်းခြုံချပိန်ခဲ့သွားပြီးဖြစ်တဲ့မောင်ကျော်ကောင်ရဲ့ရုပ်ရည်ကိုချစ်သူမလျာပင်ရုပ်တည်းအပြန်လဲမှတ်မိပြီးမထင်တော့ပါ။မောင်ကျော်ကောင်ကငါးပိုက်ချတဲ့အလုပ်သမားတွေနဲ့တူတနေ့ရောအင်းနဲ့မှပင်ပန်းကြီးစွာအလုပ်လှုပ်ခဲ့ရတယ်။အလုပ်သိရင်တဲကိုနေရာဘုန်းကြီးကျောင်းကိုပြန်ပြီးအေးရပြီးမောင်ကျော်ကောင်ကညစဉ်ညတိုင်းအိပ်ပျော်ခြင်းမရှိဘဲလောက်ခေါင်ငွေလေးတွေကိုရေးတွက်ပြီးတော့ရှေ့ဆက်ရမယ့်ခီးကိုစဉ်းစားပြီး၎င်းခုနှစ်လကျော်ရှစ်လနီးပါးများကြာမြင့်ခဲ့ပြီဖြစ်၍မိမိကိုမျောလင့်တကြီးစောင့်ကြုံနေမဲ့ချစ်သူမလျာကရွာကလေးမှာရှိမှရှိပါတော့မလားလို့တွေးတော်ပူပန်ရတဲ့စိတ်တွေနဲ့၎င်းခုချိန်ထိမတွေ့သေးတဲ့ဦးလေးဦးဖိုးမင်းကြောင့်နဲ့
၎င်းလက်ထက်ကမြကြီးကလည်းအခုချိန်မှာရှိမှရှိပါရောလားဆိုတဲ့အတွေ့အကြုံနဲ့ပူလောင်လွန်လာတဲ့စိတ်ဒုက္ခတွေရဲ့နှိမ့်ဆက်ခြင်းကိုမောင်ကျော်ကောင်ကမြောင်းမြမြို့အောက်ဖက်မှာရှိတဲ့ရွာလေးမှာလူစင်းရဲ့စိတ်စင်းရဲနဲ့ခရီးစရိတ်ငွေကိုရှာဖွေပြီးတဲ့ကပသိမ်ဘက်ကိုခရီးစက်ခဲ့ပြန်ပါတယ်။ထို့အခါပသိမ်ဘက်ရှိရွာတွေကတစ်ချိန်က၎င်းတွေနဲ့ကောင်းစွာရောက်ရှိခဲ့မှုချင်းရှိပြီးရခိုင်ရွာတွေကဲ့သို့အများစွာဒုက္ခရောက်ခြင်းမရှိတော့ပါ။မောင်ကျော်ကောင်ကပသိမ်ဘက်မှာရှိတဲ့ရွာတွေဘက်ကိုရောက်တဲ့အခါလွန်ခဲ့တဲ့3လနေခန့်အားမိမိဆရာနဂါမန်နေတို့အတွက်များတလုံးကိုရယူပေးခဲ့ပုံကိုအမှတ်ရမိရဲ့။ထိုစဉ်ကလည်းသူကထိုများတလုံးတွဲယခုလိုပဲကြောင်ဝင်တရားတွဲခီးထွက်ခဲ့ရပါတယ်။ယခုလည်းသူကချစ်သူမလာတွဲမြကြီးရယူပေးဖို့အရေးနဲ့ဤရွာများဘက်စီကိုတစ်ခေါက်ပြန်ပြီးရောက်ခဲ့ရပြန်ပါပြီ။မောင်ကျော်ကောင်ကထပ်ပါတွဲကိုတွေးမိပြီးပြုံးလိုက်မိရင်ထိုမှာမောင်ကျော်ကောင်ကရေခေမိမိရောက်ခဲ့မှုတဲ့ရွာတရားဝင်ရောက်ပြီးတဲခုံ၍ဥပုမင်းတရင်ကိုစုံစမ်းခဲ့ပြန်မာတော့တယ်။ထိုချိန်မောင်ကျော်ကောင်ကမုတ်ဆိုးဘူတန်ကဘူကြီးတောက်ရဲ့နှုံချဆုပ်ပြက်လာတဲ့တဲအိမ်လေးမှာအသက်နာခံတဲခုံခဲ့ရပြီးတဲရှင်တန်ကဖူးကြီးကတဲအိမ်ကလေးမှာတယောက်တည်းနေထိုင်ပြီးတန်ကလုံးနဲ့တောင်ဝန်းစာရှာဖွေရတယ်။မောင်ကျော်ကောင်ကဖူးကြီးနဲ့တူနေထိုင်ရင်း၎င်းပိုက်ချငါးဖက်နဲ့လုတ်တွေကိုကုညီလောက်ကင်ပေးခဲ့ပါတယ်။ထို့မှအားလက်တဲ့ချိန်ဒီမှာတော့ရွာထဲကိုလှည့်လည်ပြီးဥဖို့မင်းဆိုတဲ့နာမည်တစ်လုံးကိုပြောပြီးစုံစမ်းခဲ့ရပြန်တော့တယ်။တရက်တော့တန်ကတဲ့ဖူးကြီးကမောင်ကျော်ကောင်လူကလေးကရွာထဲမှာဥဖို့မင်းဆိုတဲ့လူတယောက်နာမည်ကိုစုံစမ်းနေတယ်ဆို။ဟုတ်ပါတယ်ပါ။သူကကျွန်တော်တော်ရဲ့ယောက်ျားကျွန်တော်ဦးလေးတယောက်ပါ။သာဆိုလူလေးဒီလူကိုရှာဖွေရင်တော်တော်ဒုက္ခရောက်ခဲ့တာပေါ့ဇွဲနဲ့ပန်လေတော်ကြည့်ရပဲဒီရွာမှာတော့ဥဖို့မင်းဆိုတာမရှိဘူးကွဒါပေမဲ့အဘတို့ရွာဥဘကရွာတရမှာတော့ဖိုးမင်းဆိုတဲ့အဘတငယ်ချင်းတယောက်ရှိခဲ့ဘူးလေသူကတော့ရန်ကုန်မှာဆိုလားအညာဘက်မှာဆိုလားအိမ်အောင်ကြပြီးမကြသေးခင်ကသူ့ရွာမှာပြန်လာပြီးဆုံးသွားခဲ့ရှာပြီးကွထားနဲ့နေပေါင်းလူလေးရှာနေတဲ့ဥဖို့မင်းရဲ့ပုံစံမျိုးကဘလို့ပုံစံမျိုးလဲဥဖို့မင်းရဲ့ရုပ်ရည်ကိုအနည်းဆက်ဆုံးပြောပြလိုက်တော့အဖိုးကြီးကအသားညိုညိုတုတ်တုတ်ခိုင်ခိုင်မျက်လုံးပြူးပြူးဟုတ်လာဦးလေသာဆိုရင်တော့အဖတငယ်ကြီးဥဖို့မင်းဟာလူလေးဦးလေးများဖြစ်နေလားမသိဘူးလူလေးပြောတဲ့ရုပ်ရည်မျိုးပဲကွမောင်ကျော်ကောင်က၎င်းတော်ဆုံးသတင်းရခဲ့တဲ့ဥဖို့မင်းရဲ့သတင်းကိုစိတ်အားထက်သန်စွာပြောပြလိုက်တော့ထို့အခါတော့အဖိုးကြီးကသာဆိုရင်တော့နီးစပ်ပြီးကွအခုဘိုးမင်းကလည်းရွာမှာသူ့ညီတယောက်ရှိတယ်နာမည်ကဘိုးတင်နဲ့ပြီးတော့ပြီးခဲ့တဲ့တနည်းနေပါလောက်ကဘိုးမင်းရွာကိုပြောင်းလာတာကွအခုဆုံးသွားတာ3လလောက်ပဲရှိသေးတယ်အညာဘက်မှာအိမ်အောင်ကြတာလည်းတူတယ်ပြီးခဲ့တဲ့တနည်းနေပါလောက်ဆိုတာကလည်းဟုတ်တယ်ရုပ်ရာလဲတူတယ်ဆိုတော့ကျွန်တော်ဦးလေးဥဖို့မင်းဖြစ်ဖို့များတယ်ကျွန်တော်ကိုအဲ့ဒီရွာလိုက်ပို့ပေးပါလားဗျနေအောင်ကလူလေးဦးလေးမဟုတ်မဟုတ်အဘအရင်စုံစမ်းပေးပါမယ်မင်းဦးလေးမိမမင်းတော်ရဲ့နာမည်ဘသူလဲဒေါ်သိန်းကျွယ်တဲ့ဗျသူ့သားနဲ့သမီးလဲရှိတယ်မောင်ဘုံမြင့်နဲ့နုနုတဲ့ဗျအေးသူ့မိမမသိန်းကျွယ်သူ့သားနဲ့သမီးကမောင်ဘုံမြင့်နဲ့နုနုဟုတ်ပြီအဘဦးတင်စီသွားပြီးစုံစမ်းပေးမယ်ဘိုးတင်နဲ့ကလည်းဗျရင်းနှီးပါတယ်ကွယ်အဲ့လိုပြောဆိုပြီးနောက်တနေ့တော့တန်ခါတဲ့ဖိုးကြီးကဥပုတေနေတိုင်းရွာဘက်စီကိုလေကလေးနဲ့ထွက်ခွာသွားခဲ့ပါတော့တယ်။ညနေရောက်တော့အဖိုးကြီးပြန်ရောက်မလာတဲ့အခါမောင်ကျော်ကောင်ကအဖိုးကြီးထွက်ခွာသွားရာချောင်းမြဘက်စီကိုစိတ်ဆောစွာမြုံငေးနေသည့်ဖြစ်၍အဖိုးကြီးရဲ့လေကလေးကိုမြင်လာနဲ့ခံပတ်မှပြေလွှားသွားပြီးစီးချုပ်ပြီးအဘကြီးဟုတ်ရဲ့လားအဘမြောင်းလင်တကြီးအော်ရင်မေးမြန်းလိုက်ရတော့လေဘွားဖိုးကြီးကလည်းဝမ်းသာအာရသနဲ့ဟုတ်တယ်ဟေးဘိုးတေရဲ့ကိုဘိုးမရလူလေးရှာနေတဲ့လူလေးဦးလေးပဲဟာဝမ်းသာလွန်လာကြောင်းဟေးကနေတစ်ချက်អော်ပြီးမြေပေါ်ဂျွန်းသုံးလေးပတ်များထိုးမလဲတဲ့ទីအုံမြူရွေသွားပါတော့ထို့မှမိမိရဲ့ချစ်သူမလာရဲ့မျက်နှာလေးကိုမြင်အောင်ရင်ရှစ်လကျော်ကိုလာနေပါများဒုက္ခပေါင်းစုံခံပြီးရှောက်ပွေးခဲ့ရတဲ့ဖြစ်တွေကိုမြင်အောင်ရင်လည်းလက်သီးလက်မောင်းတန်းပြီးတနေ့တလန်ဗကန်ဘယ်ရွေဆိုသလိုနောက်ဆုံးတော့ကျွန်တော်ရှာတဲ့ဦးလေးကိုပြန်တွေ့ရပြီပြို့အာပါတရားရှင်မောလိုက်ပါတော့တယ်နောက်တနေ့တော့မောင်ကျော်ကောင်ကဂျေစုရှင်တန်ခါတဲ့ဖိုးကြီးကိုဦးချကြတော့ပြီးကျွန်တော်အဘဂျေစုကိုတနေ့ပြန်လာဆက်ပါအောင်မယ်ပါအခုတော့ကျွန်တော်မှာဒုက္ခကြရတဲ့ခက်ခဲခက်ခဲဖြစ်နေတဲ့အချိန်မို့အဘကိုအခုလိုလက်နဲ့ပဲကြောက်နိုင်မှာတဲ့ဗျအဘကျေးဇူးကိုကျွန်တော်တသက်မမေ့ပါဘူးဝမ်းသာအားရပြောဆိုလျာဘိုးကြီးကပြောပြီးမလိုပါဘူးလူလေးရေအခုလိုကြောက်တာနဲ့ပဲအဘကျေနပ်ပါပြီလူလေးဒုက္ခတွေကိုအခုလိုပြီးဆုံးသွားတာကိုအဘဝမ်းသာလို့မဆုံးပါဘူးလူလေးသွားတတ်တယ်နော်ရွာထဲဝင်လာတဲ့ဥပုတ်တင်တို့အိမ်ဖဲအိမ်လဲလို့မေးလိုက်တာနဲ့ရောက်ပါလိမ့်မယ်ကွယ်မောင်ကျော်ကောင်ကဘိုးကြီးကိုပြောပြထားခြင်းမရှိရဲ့အများကြီးကိစ္စကြောင့်စိတ်ထဲမှာကြက်စီတွေရှိနေရကညာကလေးကဥပိုးတွင်ရောတာယာရီအခြေအနေကိုဘိုးကြီးတန်ဟာမေးမြန်းထားပြီးဖြစ်ကြတော့အဖိုးကြီးဟာဒုက္ခများရေးလိုက်မပို့ရန်ကြိုတင်ပြောထားခဲ့ပါပြီ။ထို့အချိန်တော့မောင်ကျော်ကောင်ရဲ့တွေးတွေက၎င်းရဲ့ဦးလေးဖြစ်သူဥပိုးမေဟာမသေးခင်မြာကြီးကိုရောင်းချပစ်ခဲ့တယ်လို့ဒါမှမဟုတ်၎င်းရဲ့ညီဖြစ်သူဥပိုးတေကိုပေးရခဲ့လေတော့ဆိုတော့အတိအကျဝေခွဲမြာသေးပဲရှိနေလေရာ၎င်းကိစ္စကိုပထမဆုံးသိရှိရန်စုံစမ်းရအောင်မှဖြစ်၍ဤကဲ့သို့စီမံခဲ့ခြင်းမှာထို့ပြင်တော့မောင်ကျော်ကောင်မှထိုကိစ္စကိုစုံစမ်းရန်အတွက်လက်ရှိဆုပ်ပြက်နေတဲ့မိမိဖြစ်နေဥပိုးတင်ထံဝင်၍မဖြစ်နိုင်ဟုလည်းဘာနဲ့သူတယောက်ပြပြသိရှိနေပါရယ်ထို့ဖြစ်၍မောင်ကျော်ကောင်ကတန်ခါတဲ့ဖိုးကြီးအိမ်အားထွက်ခွာပြရနဲ့
Ubojin Shia Yao Tayamadabe, Shangong Bako Uzo Pentekere. Toma Monto Gawan Agamani to enter Bedo Pibi, Lugo Namisuri Bomia Gelia, Mimine Kimi Yini Yena Gong de Del in Otoya Gabi. Uba Minsuri, Lagoya Misuri, Yena Gong de Gale, Monto Gaw, Midriane, Wanda Ayalaka Sijobi. Palupida, eh, Biakujoga, Kamabos and Gia Dari Leme, Lule Baker be Meneji Yare. Monto Gaw Yogu, Gibi Mimia Liaro, Monto Gawa. ဘလို့ဖြစ်တာလဲမေးမိနေကိုပါမြင်ကျုပ်ခမည်းစီမှာတပတ်လောက်နေမယ်ပြီးတော့လောလောဆယ်ကျုပ်ကိုငွေ3000လောက်လိုချင်နေဗျာဖဲနေလေဖြစ်ပါမလားသူကတော့မောင်ကျော်ကောင်ရဲ့ရင်းနှီးနေတဲ့ဂုံတဲ့ကိုပါမြင်ကပြောပြီးဘာလို့မဖြစ်ရမှာလဲကိုကျော်ကောင်ရဲ့ခမည်းနေတဲ့ကျုပ်ကိုကိုကြီးကပူလာတယ်အများကြီးရှိတယ်ပြီးတော့ဆရာကြီးနှကောင်းမန်နေထုံရဲ့တပည့်ရင်းကြီးတောင်လည်းဖြစ်နေဆိုလောက်ပြရမှာပေ
ော်ရောက်တာနဲ့ကိုဘာမင်းအားထုတ်ပေးတဲ့ပတ်စံသုံးတောင်တွေကဝင်900ခန်းကိုအင်တာ300ပစ္စည်းနဲ့အဝတ်အစားတွေဝယ်ယူခြင်းကိုလာကျော်ဆယ်လောင်းနေပါများအနေစားဆင်းရဲခဲ့ရခြင်းတွေဟိုတယ်နဲ့စားသောက်ဆိုင်တွေတောက်ရောက်ပြီးအတူချစားသောက်ခြင်းတွေပြုလုပ်ခဲ့တော်တယ်ထို့တော်တွင်မောင်ကျော်ကောင်ကတရံမလဲ၎င်းရဲ့စိတ်ထဲမှာတရိယာနေတဲ့ချစ်သူမလျာတန်တောက်ရောက်ပြီးတွေ့ဆုံရင်စိတ်ကူးမိတော်လဲနောက်ဆုံးတော့ယောက်ျားခရီးတိုင်းမြာကြီးပါမလာပဲမလျာတန်မပြန်သေးလို့စိတ်ဆုံးပြတ်ချပြီးချစ်သူပေါ်လွန်တန်တာနဲ့စိတ်ကိုမြှုပ်သိမ့်ခဲ့ပါတယ်ဧတော်နဲ့မောင်ကျော်ကောင်ကမိတ်ဆွေဖြစ်သူရတနာကုံတဲ့ကိုပါမြင့်ထံကဆက်ရက်ခန့်နေထိုင်မိသည့်ရှိသူတော်ကိုပါမြင့်ကိုသိယုံများအကျိုးချောင်းပြောပြခဲ့ပြီးမိမိယေရှုရှင်တန်ခါတဲ့ဖိုးကြီးရှာရွာလေးကိုဦးစွာထွက်ခဲ့ပါတော့တယ်။တန်ခါတဲ့ဖိုးကြီးရဲ့တဲ့ကလေးကိုမောင်ကျော်ကောင်ရောက်ရင်တော့အဖိုးကြီးကလက်ဆွဲတစ်လုံးနဲ့ပြန်ရောက်နေတဲ့ဝက်ဆိုင်နဲ့တသေးသမီးပြန်ဖြစ်နေတဲ့မောင်ကျော်ကောင်ကိုရုတ်တရက်ပြန်ပြီးမမှတ်မိပဲ။မောင်ကျော်ကောင်ကကျွန်တော်လေးရဲ့ဘာရဲ့မောင်ကျော်ကောင်လေးအဲ့လိုပြောလဲမှာအဖိုးကြီးကဝမ်းသာအားရနဲ့ဟာလူလေကြည်စမ်းမင်းကဒီပုံစံမျိုးနဲ့ဆိုတော့အပါအပဲမဲ့မိပါမလဲအဲ့လိုပြောပြီးမောင်ကျော်ကောင်ကပွေဖက်လိုက်တော့တယ်ထို့နောက်မှာဖိုးကြီးကမောင်ကျော်ကောင်ကိုကြိုးကြောင်းရအောင်မေးမြန်းလျာမောင်ကျော်ကောင်ကတင့်တော်တလို့ပဲအလိမ္မာသုံးပြီးပြောဆိုရေးဖိုးကြီးကိုငွေ900နဲ့ဝယ်လာတဲ့လက်ဆောင်ပစ္စည်းမုတ်ထုပ်တွေနဲ့ကြောက်ခဲ့ပါတယ်ထို့အခါဖိုးကြီးကမျက်ရည်လေးဆန်းဆန်းနဲ့တာရုခေါ်ကစုပေးပြီးမောင်ကျော်ကောင်ကနောက်တွေ့အချိန်မီမိမိတန်တို့လာရောက်လဲပတ်နံကြောင်းတွေကိုပြောဆိုတော့တယ်မောင်ကျော်ကောင်ကလည်း၎င်းရဲ့ကျေးဇူးတွေကိုမမေ့ပါကြောင်းနောင်တွင်လည်းအလင်းတင့်တယ်လို့လဲပက်မဲ့ကြောင်းတွေကိုပြောပြီးတော့အဖိုးကြီးရဲ့တဲ့ကလေးမှတညာအိတ်ခဲ့ပြီးနောက်တနေ့နဲ့စောစောတော့ဥပိုးတင်ရှာရွာဘက်ကိုထွက်ခွာခဲ့ပါတော့တယ်။မောင်ကျော်ကောင်ကဥပိုးတင်နေတဲ့ရွာကိုရောက်တာနဲ့ပထမဦးဆုံးရွာလူကြီးနဲ့တွားရောက်တွေ့ဆုံပြီးမိမိအားရန်ကုန်ကလာတဲ့ရဏကုံတဲ့တယောက်ဖြစ်ကြောင်းခရီးတော်ရဲ့အလင်းတင်တာကြောင့်ဤရွာကလေးကိုရောက်ရှိလာခဲ့ကြောင်းဤရွာလေးမှာတစ်ပင်ဝိုင်းတင်နဲ့တာယာနေခြင်းဝယ်ရှိကြောင်းကိုစကားပြောကောင်းသူတယောက်ပြီးပြောဆိုရေးမိဖွဲ့ခဲ့ပါတယ်။ကိုရင်တို့မျိုးကြီးသားတွေပို့တော့ကျုပ်တို့တော်ရလေးဟာအမြင့်တမျိုးနဲ့တားရတာပေါ့ဗျာ။ဒါပေမဲ့ကျုပ်တို့ကြပြန်တော့လေကိုရင်တို့လိုမျိုးကြီးသားတွေလိုဂိုင်းနဲ့ဆိုင်နဲ့မျိုးကြီးပြကြီးမှနေကျင်တာဗျ။မျိုးကြီးပြကြီးတွေဟာမြင်သာကြည့်ရပါနောင်ကြည့်ရတကယ်တမ်းကနောင်ကြီးတို့ရွာလေးတွေလိုလွတ်လပ်မှုတားရမှုမရှိဘူးဗျ။မျိုးတွေရဲ့မွန်ကျဲစိတ်ညစ်ပွေကြောင့်ရတွေကိုပြောချင်းတော်ရရဲ့တားရလွတ်လပ်တဲ့ကြောင့်ရတွေကိုအမုန်းတင်ပြောချင်းတွေကိုပြန်လဲပြုတ်လုလေရတော့ရွာလူကြီးကမောင်ကျော်ကောင်သဘောကျတယ်တဲကြပြီ။ဒါနဲ့ကိုရင်ဒီရွာမှာအတီကျွမ်းများရှိလို့လားလားအတီကျွမ်းရမရှိပါဘူး။နောင်ကြီးတို့ရွာလေးကစိမ့်စိမ့်ဆိုဆိုနဲ့နေချင်းစပွဲဖြစ်နေလို့အလင်းတင်တာနဲ့ဝင်လာကြည့်ရပါ။အတီကျွမ်းများရှင်တော့ဘယ်ပြောကောင်းလဲနောင်ကြီးရဲ့ဒီရွာကလေးမျိုးမှာတပတ်စရတော့အပန်းဖြစ်နေမိမလားပဲ။မောင်ကျော်ကောင်းကိုပြန်ပြီးပြောလိုက်တော့ရွာလူကြီးကဒါမြကိုရင်ကိုရင်နေတော့ကျင်တပါဆိုရင်ကျုပ်အိမ်မှာပဲတိတ်တလောင်နေတော့ဆက်မှာကျုပ်အိမ်မှာကိုရင်လုံလူမျိုးကိုတပတ်စရမဟုတ်ဘူးတလားကိုတလင်းလဲတင်ကျွေးနိုင်ပါရဲ့ဗျ။အလိုဆိုလိုက်လျာမောင်ကျော်ကောင်ကမိမိစင်နာတဲ့ကွက်တွေဝင်လာပြီးဖြည်းဖြည်းဤကဲ့သို့ခွင့်ပြုမိဆိုရင်အတိုင်းမသိဝမ်းသာမိပါကြောင်းမိမိကလည်းဤဒေသတွေဘက်ကိုမိတ်ဆွေတယောက်တည်းအေးအေးဆေးဆေးနားယူရန်လာရောက်ခဲ့ကြောင်းသို့တော်မိမိရဲ့မိတ်ဆွေကလွန်ခဲ့တဲ့တလခံကမှရန်ကုန်ကိုပြောင်းရွှေ့သွားကြောင်းမတွေ့ခဲ့ရကြောင်းတွေကိုလဲပယ်၍ပြောဆိုလျာရိုးသားတဲ့တောသူတောင်သားတွေဖြစ်ကြတဲ့ရွာလူကြီးမိသားစုဟာမောင်ကျော်ကောင်ပြောသမျှကိုယုံကြည်သွားပြီး၎င်းတို့အိမ်မှာမောင်ကျော်ကောင်ဝမ်းသာအားရလက်ခံထားပါတော့တယ်ထို့ကားတော့ရွာလူကြီးမိအားကိုရွှေဦးလို့ခေါ်ပြီးတော့အသက်40ကျော်ကန်ဖော်ရည်သဘောကောက်တဲ့မြင်တရားရှိတဲ့၎င်းရဲ့မိမရဲ့မိအားမငွေဦးလို့ခေါ်ပြီးတော့ဖူးဖူးဝိုင်းဝိုင်းနဲ့စိတ်သဘောပြူစင်ပြီးမျက်နှာမျိုးပါထို့ပြင်၎င်းတို့မှာ12နှစ်13နှစ်အရွယ်ဖြူပိုင်းဆိုတဲ့သမီးလေးတယောက်9နှစ်အရွယ်ကန်ရှိမောက်တိုးဆိုတဲ့တောင်ငယ်လေးတယောက်ရှိပါတယ်။မောင်ကျော်ကောင်ကကိုရွှေဦးတို့အင်္ဂလိပ်မှာနေထိုင်ရင်းနဲ့ဖြူပိုင်းနဲ့မောင်တိုးတို့ကလေးနှုတ်ကိုပုံမြင်နေပြောပြခြင်းရွာထဲကိုကလေးညောင်နဲ့လက်ပတ်ချင်းတွေပြုလုပ်တော်တယ်ထိုမှာကိုရွှေဦးတို့လည်းများနှောက်ပြီးအခြားရွာသားတွေကလည်းနှစ်လုံးခင်မင်းစွာပေါင်းသိမ့်မိဖဲ့ပြီးရွာဦးကျောင်းဖုန်ကြီးတောင်တော်ရောက်ပြီးလူပဲဝတ္ထုတွေလူတန်းချင်းရွာရှိလူမှုရေးဘာသာရေးအသင်းအဖွဲ့တွေကိုငွေများလူတန်းပေးခြင်းကိုပြုလုပ်ပြန်ရတော့အကြမ်းပြီးတော့တရားလုံးမှာမောင်ကျော်ကောင်ကိုမတိတူမရှိဖြစ်သွားပါတော့တယ်
Ito ne mongjo gangwa yuwa lima tepeke ni taimbiye ka yuwa gen gala tariga ubo di yen zang ni go do jen tishi bi pito. Ubo di nga yuwa rega jie yete panxin de upi bi yuwa lima bina tomo enji ma yaku jindi ena mishi. Lubyo ji teo pi ni taini zang. Sa pi ne shiang pi si dupo li la su zang tete watana shi zang ni asa shi de. Ubo di ne pete de zang ya rego atuin cha cha li la mata ta bi pi paro re. Toma de yato ubo di ne jini de yuwa gen lui teo akunyi ne ubo di ngu toyao bi meisui pweke paro re. Toka ubo dinga, mongjo gawe ubri yo tanpian chomo jin. Saka pyo gong jin, laka watana siya sa pine siyang bisi di zangu. Pohutu da jwe wazwa pyo su nai jini zang maja di miro. Mongjo gawne kimi yini de chini u yangshi dwa warare. Ni zan mao, mongjo gawe. Mongi pyo nide miyaga peye sa lao shi lule. Mongjo gawa laka hongchwe akwa cha si men thare jainai. Peye lao shi esu ale ugu pyo yi an oto me. Kaliri gazare chao du long long gu shi de bia. ที่เวซ่าเนี่ยเราไม่รู้แต่แม้จะรู้แต่ไม่อาจจะต้องสูญเรียนมีอะไรหรอกอันนั้นต้องใช้แล้วมาจะเสียตาตาเรื่อยไปหมดแล้วเปล่าทุกทศร้ายเนาะมองเจ้ากาวอุปโภคเดิมเนี่ยนะแก้ไขจิตชูบีเสียเทียจีเนี่ยต่อเรื่องอันนั้นก็มองเจ้ากาวอาเกย์อุปโภคเดิมจะมามีอาจจะชินในบางก็มาแข่งใจเนี่ยทุกอย่างเปลี่ยนแปลงอยู่จริงเนี่ยอาจจะบางแก่ตัวแต่ไม่ได้ก้าวเจ้าอีกมาแข่งใจของเปลี่ยนใจมาทุกทศร้ายเนาะอุปโภคเดิมมองเจ้ากาวอยากจะมา
င်ပြောတယ်လို့ဘလို့အစိမ်းအောင်လို့ပြောရမှန်းတော့မသိရဲ့မြကြီးမျိုးရှိနေတယ်ဆိုရင်မောင်ရင်ယုံနိုင်မှာမလားဥပုတေရဲ့မိသားမောကျော်ကထိတ်ခဏဝန်းသာပြီးအမှန်မဲ၎င်းရဲ့ဦးလေးဖြစ်သူဥပုမေကမြကြီးကိုမသိမီဥပုတေရဲ့လက်တွင်ကိုပေးရသွားခဲ့ပြီလို့တထေချာမှတ်ယူပြီးဥပုတေရဲ့စိတ်ကိုထပ်မံ၍ဆော့လိုက်ရတော့မဖြစ်နိုင်ပါဘူးရဲ့အဲ့လောက်ကြီးရဲ့မြကြီးမျိုးကျွန်တော်ပြေကြောက်တော့မကြောက်ဘူးဒါပေမဲ့အမှန်တကယ်ရှိနေတယ်ဆိုရင်တော့အံ့ဖွယ်ပန်းမော်ဗျာထို့ကတော့ဥပုတေဟာဟတ်ခနဲ့တစ်ချက်ယူပြီးကဲကျုပ်နေနဲ့ဘသူ့ကိုမှမပြောဘူးလို့နေတာမောင်ရည်လိုရတနာကုံတဲ့တရားကိုအံဩဖနဲ့ဖြစ်အောင်ပြရတာပေါ့ဆိုပြီးတော့၎င်းရဲ့အိမ်တွင်ကံဝင်ပြီးတော့အဲဒီနောက်ပြန်ထွက်လာရင်နိုးစီဘူးခံရွေးရုံရည်တလုံးကိုယူဆောင်လာပြီးကဲကြည့်ပါဦးမောကျော်ကောင်ရဲ့ရုံရည်အဖုံကိုဖွင့်ပြလိုက်တော့ထိုကားထဲမှာဝါကုန်းနေနဲ့ထဲထားတဲ့ထူးခြားတဲ့စိမ်းရောင်တွေတဖိတ်ဖိတ်ရှန်ထွက်နေတဲ့စိမ်းရောင်မျိုးလုံးကြီးတွေမောင်ကျော်ကောင်ကအံဩဝမ်းသာပွဲမြင်တွေ့လိုက်ရတယ်ထို့မှာမောင်ကျော်ကောင်ကဝမ်းသာသွားတဲ့မျက်နှာကိုမရင်မိစေရန်ရုပ်တရက်ပြင်းပြင်းလုံးစွာမှအံ့အားတင်သွားတဲ့မျက်နှာမျိုးနဲ့တရုပ်ဆောင်ပြီးအမလေးအပါလေးတပြီးတော့မြကြီးကိုအမျိုးမျိုးချီးမွမ်းတဲ့စကားတွေကိုပြောလိုက်ပါရယ်။ကဲဘယ်နဲ့လဲမောင်ကျော်ကောင်ရဲ့မောင်ရင်ပြောတဲ့မြဆိုတော့ဒီမြကြီးတစ်ဘက်ကိုမှီပါ့မလား။ဒီမြကြီးကနည်းနည်းရမြကြီးမဟုတ်ဘူး။ကျုပ်ကိုဆရာတော်တယောက်တတ်နဲ့လဲပြီးခက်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 တိပက်ပြီးကရလာခဲ့တဲ့မြကြီးပဲ။အဲ့လိုဆိုပြီး၎င်းကိုဥပုံမီမသိခင်မြကြီးကို၎င်းလက်ထဲကိုအပ်သွားခဲ့ပုံမျိုးအယတာခံ၍ပြောပြနေပါတော့တယ်။ထိုချိန်မှာမောင်ကျော်ကောင်ကရင်ထဲမှာကလားပြပွဲလက်တကယ်သူဝမ်းသာနေပြီးဥပုတ်တဲ့အမကြီးကိုမြေကဲသူအရယူမျိုးစဉ်းစားတာရှိပါတော့တယ်။မောင်ကျော်ကောင်ကဥပုတ်တဲ့အင်ဂျီယာပြန်ခဲ့ပြီးအမကြီးကိုမြေကဲသူအရယူမျိုးစဉ်းစားကြံထုတ်ပြီးရွာလူကြီးကိုရွှေအိုးရဲ့အိမ်ဖီလေးအောက်မှာပလက်ကလေးထိုင်တလုံးနဲ့ထိုင်ပြီးအကောင်းဆုံးအသေးသက်ဆုံးလေးကိုရွေးချယ်နေလေတော့တယ်။ဤသူနဲ့နေရခန့်ရှိရင်ရွာမြောက်ပိုင်းမှာရှိတဲ့မောင်ကျော်ကောင်ရဲ့ကောင်းစွာရင်းနှီးနေပြီးဖြစ်တဲ့အိမ်တိန်ကရဟန်းကန်ရှင်ပြူပွဲပြုလုပ်မဲ့အလှူပွဲလေးတစ်ခုရှိလာရာမောင်ကျော်ကောင်က၎င်းရခင်ကပသိမ်မြို့အောက်ဘက်မှာရှိတဲ့ရွာတရွာမှာအတုံးပြူခဲ့တဲ့ဤတစ်ခုကိုသွားရအမှတ်ရလိုက်ပါတယ်။ထိုစဉ်ကလည်းမောင်ကျော်ကောင်ကလူတဦးထံကအမြတလုံးကို၎င်းရဲ့ဆရာကြီးနဂါမန်နေထွန်းအတွက်ပြည့်ရသုံးပြီးအရာယူပေးခဲ့ဘူးတယ်။ယခုချိန်လဲတဲဆိုင်ဆိုင်ပဲမြကြီးကိုအရာယူမဲရင်းနဲ့အလူပွဲတစ်ခုလာ၍ကြုံကြိုက်နေပြန်ရမောင်ကျော်ကောင်ကတစ်ချက်ပြုံးပြီးဒီတခါလဲအရင်ဤတိုင်းလုံးရတော့ပါပဲ။ခန့်ကျမကလည်းတိုက်ပဲတိုက်ဆိုင်လုံးလာတယ်လို့စိတ်ထဲကရင်ယူလိုက်ပါတော့တယ်။မောင်ကျော်ကောင်ကနောက်တဲ့ကစပြီးအင်ရှင်ရွာလူကြီးကိုရွှေဦးလိုလင်များတဲ့အကျိုးချောင်းပြော၍အလူအင်ကိုတောင်းရောက်လောက်ကင်ပေးမိကြောင်းကိုပြောဆိုခဲ့ပါတော့တယ်။ထို့အခါကိုရွှေဦးရဲ့မိမမငွေကကိုကျော်ကောင်တို့များဒီဘွားမျိုးကြီးပြကြီးမှာချမ်းချမ်းသာသာနေရတာတော့လောဘကြီးလုံးနဲ့လို့ပြောဆိုလိုက်ရ။ဘာဖြစ်လို့လဲအမရဲ့လို့မောင်ကျော်ကောင်ကမေးလိုက်တော့မငွေကဘာဖြစ်ရမလဲအလူအင်သွားပြီးကိုကြီးလောက်ကင်ပေးအောင်မဲဆိုတော့နောင်ဘွားကိုမကကြီးလို့တကြမင်းပြောင်းလုံးလို့လား။အဲ့လိုပြောဆိုလိုက်ရမောင်ကျော်ကောင်ကသဘောကျစွာရီမောရတယ်ရော။တိုးတော်တော့စိတ်တရမဟုတ်ဘူးမေနောင်ဘွားတရားမင်းဖြစ်ဖို့ရည်တဲ့အခုကြုတ်ချစ်သူမလားနဲ့မြေမြင်းနှိစက်ဖို့ရည်လောက်ရတော့မလို့ပြောလိုက်ပါရတယ်။ဤသူနဲ့နောက်တည့်တော့မောင်ကျော်ကောင်ကရွာမြောက်ဖမ်းမှရှိတဲ့အလူအင်ကိုရောက်ရှိသွားပြီးညာအင်ညာနေထိုင်ပြီးတော့အလူတွေဝေယဝိဆာလုပ်တွေကိုကူညီလောက်ကင်ပေးပါရတယ်။ထို့ကတော့ရွာသားတွေနဲ့အလူရှင်ကိုယ်တိုင်ကလည်းမောင်ကျော်ကောင်နဲ့ရင်းနှီးနေကြရာမန်းနဲ့ထူရနေရာမှာလည်းကောင်းရွာဦးကျောင်းကပကံခွက်ရောက်တွေတက်ရမှာလည်းကောင်းရွာပုံဓမာယုံကစပွဲဝိုင်းဖြာချမ်းနေတဲ့ထမင်းအိုးကြီးဟင်းအိုးကြီးတွေတက်ရမှာလည်းကောင်းမောင်ကျော်ကောင်ကကာလာတိုင်းနဲ့တူတွေးရောရှစ်တင်ရေလာဝလာနောက်ပြောင်ကြည့်ဆဲပြီးဟိုနေရာတကာကဒီနေရာတလောလောနဲ့လောက်ကင်နေပါတော့တယ်။ဤသူနဲ့အလူဝင်ရနေရလို့တော့မောင်ကျော်ကောင်ကအလူရှင်ကိုမုံလုံးနဲ့ရွာရှိတက်ကြီးရွယ်ကြီး
လူတွေကိုစကားဝိုင်းမှာစကားပြောဆိုနေမိမိကလည်းအင်းနဲ့ပိုင်းမှာကန်စားတာညံ့နေရကြောင်းအရန်ခံရရင်ကောင်းပြီဖြစ်ကြောင်းပြောဆိုလျက်အလူရှင်ကိုမုံလုံးကလည်းလူလူလာလာနဲ့ကောင်းတော်ဘောကိုကြောကောင်ရဲ့ဒီလိုဆိုမနေ့ပြန်မြို့တက်ပြီးတင်ငင်းပရိခရာတွေဝင်တခါတည်းကိုကြောကောင်အတွက်ရှင်တပါးစာပို့ဝယ်လာခဲ့မယ်ထို့ကတော့မောင်ကြောကောင်ကမနေ့ပြန်မြို့တက်ပြီးတင်ငင်းပရိခရာနဲ့လိုအပ်တဲ့ပစ္စည်းတွေကျွန်တော်တက်ဝယ်ပေးပါမယ်ဝယ်မှာကလည်းကျွန်တော်ရန်ကုန်ထိတက်ဝယ်ပေးမယ်၎င်းညနေတော့လူများရှိမှာပဲခရုံတုံးလိုက်ပါတော့တဲ့အဲ့နောက်နောက်တနေ့မနေ့အလူတွေတင်ငင်းပရိခရာနဲ့လိုအပ်တဲ့ပစ္စည်းတွေတက်ဝယ်မယ်လို့အကြောင်းပြပြီးရန်ကုန်ကိုတက်လာပါတော့တယ်ရန်ကုန်ကိုရောက်ရင်တော့လိုအပ်တဲ့ပစ္စည်းတွေအလင်းမြန်ဝယ်ယူပြီး၎င်းတွေတစ္ဆာခံစိတ်ချရတဲ့လူသုံးဦးကိုတွားရောက်ရှောက်ပွေးခေါ်ဆောင်ပြီးရွာလေးစီကိုပြန်ဆောင်ခဲ့ပါတော့တယ်ကိုကျော်ကောင်တို့များတုတ်တို့ကြည့်နေဟာမြို့ကမနေ့ခရက်ကပြောင်းလာခဲ့ရ14ရက်မှမနာသေးဘူးနာနာနေနေများနေပါဦးဗျာဒီမှာရွာသားတွေလည်းအရှိသားပါရပါတယ်ကိုမုံလို့ရဒီလုံမျိုးကလောက်ရခဲ့တယ်ဗျ။နောင်ဘွားခမရုတွေနဲ့ကျွန်တော်ရေဆက်ဆုံးရတာပေါ့။ထို့ကတော့မောင်ကျော်ကောင်းဝင်ကြည့်ပြီးရင်းနှီးတောင်းနေတဲ့ဘုရားတယောက်ကအတော်စရာတရားလုံးလာထက်တန်တဲ့လူငယ်ပဲ။မောင်ကျော်ကောင်းကရွာသားတွေရှေ့မှာဤသို့လှုပ်တော်လောက်ကွေညရောက်တဲ့ခါတော့မန်းတက်တွေရင်းနှီးကျန်းဝိုင်းမှာရွာကန်လူကြီးတွေကလာတိုင်းနဲ့စကားများဖောင်ဖောင်ပြောဆိုနေပါတယ်။၁၀နာရီ၁၇နာရီခန့်ရှည်တော့မန်းတက်တွေကလူများတီးတီးပြန်သွားကြပြီးညအိတ်ထမင်းချက်ပြီးရွာသားတွေနဲ့မောင်ကျော်ကောင်းတို့သာကြင်ရင်ခဲ့ပါတော့တယ်။သူကအလူရှင်ကိုမုံလုံးကဝါသနာပါတဲ့အချက်ပြုတ်လူတွေအတွက်ချက်အရနှလုံးနဲ့ပဲချက်တုပ်အမိတွေချပေးတော့တယ်အချက်ပြုတ်ရွာသားတွေကအရနဲ့ပဲချက်တုပ်တွေကိုစားတောက်ကြပြီးမောင်ကျော်ကောင်ကပဲချက်တုပ်နဲ့ရင်းနှွေးချက်တွေကိုမြည်ပြီးလက်ကောင်းနဲ့တူစကားပြောပြီးပွဲကြနေပါတော့တယ်ထုံမကြီးနဲ့လေးလေးအလူရှင်မိသားစုပြင်အချက်ပြုတ်ရွာသားတွေအားလုံးအိတ်ဆက်ကုန်ကြတော့တယ်မောင်ကျော်ကောင်ကအကျန်ရှိသူတယောက်ဖြစ်ပြီးရွာသားတွေကမှအိတ်ဆက်နေရာမှာအားလုံးအိမ်မောကြလောက်ချိန်တော့အပေါ်ပါတော့ဟန်မျိုးနဲ့မန်းနဲ့တွင်ကတိတ်တဆိတ်ထွက်ခွာပါတော့တယ်မောင်ကျော်ကောင်ကအမောင်ရိတ်ကိုကာကွယ်ယူ၍ကန္နာချောင်းစိတ်ကိုဆင်းခဲ့ပြီးအသင့်ယူဆောင်လာတဲ့ဓမီနဲ့ချောင်းများစီကိုဖွင့်ချီပိတ်ချီသုံးချက်ပြုလုပ်လိုက်တော့တယ်။နေရာကျရလားဟဲ့အစီအစဉ်ကတော့ငါပြောထားတဲ့အတိုင်းပဲနော်။စိတ်ချပါဆရာကျော်ကောင်ရဲ့ကျွန်တော်တို့အကြောင်းလဲဆရာသိတာနဲ့။တယောက်တော်သူကမောင်ကျော်ကောင်ထံလွှဲတဲ့လုံးကိုလမ်းပစ်လိုက်တယ်။မောင်ကျော်ကောင်ကမိမိဝေစာတွေချုပ်ပြီးလွှဲတဲ့အဝတ်စားရည်နဲ့လဲလဲဝတ်ဆင်ပါတော့တယ်။ထို့မှစပင်တူးတစ်ခုကိုဂရုံးပြောင်မှာဆွတ်လိုက်ပြင်ပြီးလေကိုချောင်းတိုင်းရွာလေကင်းဆက်စီကိုလော်ခတ်ခိုင်းပါတော့တယ်။ရွာလေကန်းဆုပ်ရောင်းတော့အချင်းကတစ်ချက်ကြောင့်တစ်ချက်တီးပြီးဖြစ်ပြီးရွာတွေကမဲမောင်တိတ်ဆိတ်နေပြီးမောင်ကျော်ကောင်းတဲ့သူ့လူသုံးယောက်တို့အမောင်ရည်တွေရွာလေမှာရှိတဲ့ဥဖို့တင်အကြီးစီကိုချီးကပ်သွားပါတယ်။ဥဖို့တင်ဟာဘော်ထဲမှာအိတ်တားကွဝရဏားတက်ပြီးဟော့ဟူခေါင်းရင်တကောက်ဖွင့်ပြီးဝင်ရမှာ။ဒါတော့ကျွန်တော်တာဝန်ထားဆရာကျော်ကအဖိုးကြီးအထဲမှာအိတ်နေရာတိုးနေရာပဲကျွန်တော်ဟောက်တန်တည်းကြားတယ်။အဲ့လိုဒီလိုပြောလိုက်ရမောင်ကျော်ကောင်းကလက်ကောင်းလူရဲ့ပခုံးပုတ်ပြီးမင်းကတော့အတော်ဆောရပြီးသားတဲ့ကောင်။အဲ့လိုချီးမွမ်းလိုက်ပါတယ်။ထိုမှာလေးဦးသားအိမ်နဲ့ဝင်ရောက်ခဲ့ပြီးဥပုတ်တင်ကဲစီကိုအသာချေပေါ်ပြီးတောက်ရောက်ခဲ့ကြပါတော့တယ်။ဥပုတ်တင်ရဲ့အိမ်ကတောရတလေးတောက်ဆောက်ထားတဲ့အိမ်ကြီးဖြစ်ပြီးအိမ်ကတက်ကားတွေမရှိဘဲခန်းစီလိုက်ကတကူသာရှိပါတယ်။မောင်ကျော်ကောင်ကတမီးကိုကျင်းပြင်းနေအောင်ထိုးပြီးလိုက်ကောက်ဖွေဝင်လိုက်တော့ထိုမှာစပွဲပေါ်မှာအတင်တရတဲ့မိအင်ကိုထုံးလိုက်လျက်အခန်းတစ်ခုလုံးလင်းထိန်သွားပါတော့တယ်။မင်းတို့ဘယ်သူတွေလဲ။အဲ့လိုထိတ်လန့်စွာမေးပြီးမောင်ကျော်ကောင်မျက်နှာမှတ်မိသွားပြီးတော့မောင်ကျော်ကောင်မင်းဒါပါလို့တာမော်အောင်ရဲ့ဘူကြီးတခါတည်းတည်သွားမယ်ကျုံမောင်ကျော်ကောင်မဟုတ်ဘူးမင်းမျက်နှာကိုခွေးချီသွားတော့မှမရဲကွာမင်းငါစီကဘာလို့ကျလို့လဲခမရမောင်ကျော်ကောင်ဆိုတော့လေမောင်ကျော်ခံရတာပေါ့ဒါပေမဲ့မောင်ကျော်ကောင်နေပါလေရေးမကြည့်ဘူးဘမလည်းခမရလက်ထဲမှာရှိနေအများကြီးမပေးဘူးကွာဒါငါ့ကိုအသက်နဲ့တံမိုးထားရပစ္စည်းမောင်ကျော်ကောင်မင်းရုံမှာလိုက်လားအဲ့လိုဒေါသတကြီးနဲ့ပြောလိုက်တော့မောင်ကျော်ကောင်ကပါနဲ့သူပြီးပြီးဥပုတ်တင်ပြီးတော့ကြီးစီလမ်းကြည့်လိုက်တော့သဘောပေါက်ပြီးသူ့လူတယောက်ကိုမျက်ရည်ပြလိုက်တော့တယ်ထိုကတော့အသိဆောင်တဲ့လူကဥဖို့တင်ပစက်ကိုအဝေးတစ်ခုနဲ့စီးပြီးခြေထောက်တွေကိုလည်းကျိုးနဲ့တုတ်လိုက်ပါတော့တယ်။သူ့ခေါင်းအောက်မှာပြီးတော့ရှာကြမ်းစမ်းပါကွာ။ဖိုးကြီးငငယ်လေးနေမှာပေါ့ဗျာ။မငငယ်ရင်ဒီထက်ပိုပြီးအသားပိုနာလိမ့်မယ်။လက်ထဲကတော်တွဲနဲ့ဘီရိုကြီးတန်တော်ရောက်ဖွင့်လိုက်တော့ဘီရိုဖွင့်လိုက်တာနဲ့အပေါ်တဲ့ခန်းတစ်ခုထဲမှာငွေစက်ကူထက်တဲ့လက်ဝတ်လက်စားတွေနဲ့အများကြီးထည့်ထားတဲ့ရုံးမှုလေးကိုတွေ့လိုက်ရတယ်။မောင်ကျော်ကဝမ်းသာတုန်နေတဲ့လက်တွေနဲ့ရုံးမှုလေးကိုယူလိုက်ပြီးမိမိအိမ်တွင်ထည့်လိုက်ပါတော့တယ်။အိမ်နာငွေစက်ကူတွေကတထောင်အုပ်သုံးကိုယူပြီးပြီးတော့ပြန်ရေးပြေးလိုက်ပြီးတော့၎င်းရဲ့လူတွေကိုမျက်ရည်ပြပါတော့ထိုကလူတယောက်ကဥဖို့တင်ရဲ့ကောင်းတနောက်နဲ့ထူးချပြီးဥဖို့တင်သတိမေ့မျောသွားရင်တော့မောင်ကျော်ကောင်တို့လေးဦးကဝင်ခဲတဲ့အတိုင်းအိမ်ကြီးတွင်ကတိတ်တဆိတ်ပြန်လဲထွက်၍ရေစက်ရှိလေးရှိအောင်ပြန်ခဲ့ကြပါတော့တယ်ပေပေါ်ရောက်တော့ခါတော့မောင်ကျော်ကောင်ကခေါင်းကစပင်တူကိုချုပ်ပြီးရေကင်ဝတ်စားတွေကိုပြန်လဲလဲလဲပါတယ်ထိုအချိန်တော့၎င်းရဲ့လူတွေကလေကိုလာခဲ့တဲ့ရွာမြောက်ပိုင်းလေစိတ်စီကိုအပြင်းလော်ခတ်ခဲ့ကြသည့်ဖြစ်အောင်များမကြမီချောင်းဆက်လေစိတ်ကိုကပ်မိကြပါတယ်ထိုအခါမောင်ကျော်ကောင်ကဥပိုးတင်တန်းကယူလာခဲ့တဲ့ငွေ3000ထဲမှ၎င်းလူတွေကိုတယောက်900စီခွဲဝေပြီးကဲကိစ္စတော့ပြီးပြီငါမထားတဲ့အတိုင်းမင်းတို့ဒီကနေတခါတည်းတင်မော့စိတ်စင်ပြီးရန်ကုန်မိုးမလစ်မီအမြန်လစ်ကြပြီးတော့အဲ့လိုပြောဆိုပြီးတော့လေဘွားဆင်းလိုက်ပါတော့တယ်
ထို့အခါ၎င်းရဲ့လူ၃ယောက်ကလည်းမောင်ကျော်ခေါင်းတန်ကနေတန်ကြောင့်တပည့်ခံခဲ့သူတွေဖြစ်၍ခေါင်းစွာနာခံပြီးစိတ်ချပါစရာကြောကောင်းကျွန်တော်တို့မူးမလိမိသင်းမောစိတ်စီမီရန်ကုန်ကိုပြန်လည်ကြပါမယ်နေကြအောင်ကွာအစင်မသိရင်မော်တော်တစ်စီးလောက်ပုတ်ပြန်ငါပြီးသွားကြကွာရော့ငွေ900ထိုက်သွားမော်တော်ကားပို့လာတော့မင်းတို့ရန်ကုန်ရောက်ရင်အပြေးမြေဘီယာလေးပါလေတောက်ကြဖို့ကွာအဲ့လိုဆိုလိုက်ရတော့၎င်းလူ၃ယောက်ကဝမ်းသာရွှင်မြူပြီးမောင်ကျော်ကောင်းနှုတ်ဆက်ပြီးလေကလေးကိုချောင်းပြတိုင်းလေးမျက်စွာလောက်ခတ်ပြီးတော့မကြမီအမောင်တုတွေကိုဒုံးဝင်ပြောက်ွယ်သွားပါတော့တယ်။မောင်ကျော်ကောင်းက၎င်းလူတွေပြောက်ွယ်သွားတဲ့မြာကြီးပါလာခဲ့တဲ့ရုံမူတံခွေတစ်ထောင်ကိုလုံခြုံတဲ့နေရာမှာဝက်ပြီးတော့အလူအိမ်ကိုတိတ်တဆိတ်ပြန်ခဲ့တော့တယ်။အလူအိမ်ကိုပြန်ရောက်ရင်တော့မနက်၄နာရီထိုးလာပြီးဖြစ်ဖြစ်အိပ်ပျော်နေတဲ့ရွာသားတွေကြားခဏလေးလျောင်ပြီးယခုမှနိုးလာတဲ့ဟန်နဲ့ထားပြီးအနည်းရှိရွာသားတွေကိုနိုးလိုက်ပြီးတော့၎င်းကိုယ်တိုင်ပဲစော့ဩပြီးတော့ညကချက်ပြီးသားဟင်းအိုးကြီးတွေကိုမီးမွေးရနှွေးချင်းရှင်တွေတို့တဲ့ချင်းတွေကိုပြုတ်လောက်ပါတော့တယ်။ထိုမာလေးနိုင်ထိုးရဲ့အုံမောင်းတွေကိုခောက်တော့၎င်းကိုယ်တိုင်ပဲအာယုံစွန်းတန်ကားတွေအတွက်စွန်ပွဲချိုးပွဲတွေကိုပြင်ဆင်ခင်းကြရတော့ဦးဆောင်လောက်ကလည်းအလူရှင်ကိုမုံလုံးနဲ့တူရောက်ကြောက်တော့ရောက်ပြီးဆရာတော်နဲ့တကွတန်ကားတော်တွေကိုပင့်ဆောင်ခဲ့ပါတော့တယ်။မနက်လေးတော့အလူပွဲစားပြီးဖြစ်ဖြစ်အလူအိမ်မှာပြောတန်တို့ဘက်တန်နေနဲ့စီဝေနေတဲ့အလူပွဲလာပရိသတ်တွေကိုဝတ်သားဟင်းမှန်ရောင်ဟင်းကျိုပဲတီတုတ်တရက်ချင်းတုတ်တွေနဲ့တဝဟုံးစီကားစွာကျွေးမွေးပါတော့တယ်။ထိုချိန်တော့မောင်ကျော်ကောင်ကကလုံးပြောင်ပြောင်နဲ့ရဟန်းစင်ထံမှာထိုင်နေတဲ့အချာရဟန်းလောင်းနေတဲ့ဇကားတွေပြောလိုက်အချို့ပွဲလက်ဖွဲ့ပွဲတွေစားလိုက်နေရှိပါတော့တယ်။ဤသို့နဲ့မနေ့စင်တိုင်းကရှိပြည်ရွာလူကြီးကိုရွှေဦးနဲ့တူကောင်းမပတိစီလာတဲ့ဦးပိုးတင်ကအလူအိမ်မတ်တက်တွင်ရောက်ရှိလာပြီးမောင်ကျော်ကောင်ကညာ၎င်းအိမ်ကိုတမျှဝင်တိုက်သွားခဲ့ကြအောင်ဆွဆွဲတော့ဦးပိုးတင်ကကရုံးပြောင်နဲ့မောင်ကျော်ကောင်ကဒေါသတကြီးကြီးပြီး။အော်ညာငါ့ကိုတမျှတိုက်သွားပြီးဒီမင်းနဲ့မှကရုံးတုံးပြီးညံများဖို့ကြိုးစားမလို့ပေါ့လေမရဘူးကွာ။အဲ့လိုပြောလိုက်ရတော့မောင်ကျော်ကောင်အင်္ဂလိပ်မပြတ်ပြုံးရေ၎င်းကညကတညလုံးအလူအိမ်မှာရှိနေကြောင်းခေါင်းကကတုံးကလည်းတုံးလာတာနှစ်ရက်ပင်ရှိပြီဖြစ်ကြောင်းအလူရှင်ကိုမုံလုံးရဲ့ရွာသားတွေကိုတက်တည်ထားပြီးပြောဆိုတော့မောင်ကျော်ကောင်ပြောရတယ်မှန်ကန်ကြောင်းမနေ့ကတနေ့လုံးတညလုံးမောင်ကျော်ကောင်အလူအိမ်ကဘဲမှမသွားကြောင်းကတုံးတုံးထားကလည်းနှစ်ရက်ပင်ရှိပြီဖြစ်ကြောင်းထောက်ခံပြောဆိုကြပါရယ်ထိုကဥပိုးတေကဇဝေဇဝါဖြစ်ပြီးဘာပဲပြောပြောကျုပ်ဒီကောင်မျက်နှာကိုတည်တည်ချာချာမှတ်မိတယ်ဘဲနဲ့ပြာကျုပ်ကိုယ်တော်စကားတွေပါပြောတော့အတန်လည်းသူ့တံမှသူ့တံကျုပ်ကတော့ပလေးဘက်ကိုတန်ရမှာပဲဒါကတော့ဥတီနဲ့တလို့လောက်ပါလေကျွန်တော်ဘက်ကတော့ဖြည့်ရှင်းဖို့တင့်ပါပဲတခုတော့ရှိရဲ့ဥရဲ့လောကမှာနာမည်တူမရှာလူတူမရှာဆိုတာရှိရဲ့ညာဥစီကိုဓမြတိုက်သွားလို့ကကျွန်တော်နဲ့ရော်ရော်အတန်ရောက်တူနေလူတယောက်ဖြစ်ချင်းဖြစ်မှာပါကျွန်တော်ကတော့ညာကဒီလူအိမ်ကနေဘဲမှမသွားတာအမှန်ပဲမောင်ကျော်ကောင်နဲ့နဘေးချင်းကပ်ပြီးအယက်မှုပြီးအိပ်ပျော်နေတဲ့ကိုပေတူးဆိုတဲ့ရွာသားကဟုတ်တယ်ကိုကျော်ကောင်ပြောသလိုတိုက်တိုက်ဆိုင်ဆိုင်လူချင်းတူနေတာဖြစ်မှာပါဥလေးပုတ်တင်ညာကကျုပ်ပေးမှတညာလုံးကိုကျော်ကောင်အိတ်နေတာအပြကျုပ်ကဒီလိုပဲလူရဲတဲတွေပါအချက်ပြုတ်လို့ရင်မီးရင်မိတာစိတ်မချရနဲ့မနဲ့ချက်ပြုတ်ရမယ်အရေးတွေရှိနေတော့မှဘယ်တော့မှအဲ့လိုမရဘူးဗျကျုံမနဲ့အုံမောင်းခောက်ကန်နေချိန်ဒီတမေးပါမမေးဘူးကျုပ်ဘေးမှာအဲ့ဒီချိန်ဒီကိုကျော်ကောင်ရှိနေတယ်ဒါတော့ကျုပ်အားမခံရတယ်မော်ကျော်ကောင်ကအရေးတဲ့၎င်းသုံးနေအောင်အိတ်ချင်းကိုဖုံးကွယ်ရလူကြားထဲမှာတညာလုံးမအိတ်အောင်ပြောနေတဲ့ကိုပေတို့ကိုကြည့်ပြီးပြုံးလိုက်တယ်ထို့ကတော့အချားညာအိတ်ကြတဲ့တမေးရဲ့အချက်ပြုတ်ရသားရည်နဲ့အလူရှင်ကိုမုံလုံးတို့ကလည်းမော်ကျော်ကောင်ဘက်ကခုခံပြောဆိုနေကြတော့ရွာလူကြီးဥရှေဦးကလည်းကျုပ်လည်းထင်ပါတယ်ကိုကျော်ကောင်ကဒီလိုလူစားမျိုးဘယ်လုံးမှဖြစ်နိုင်မလို့ခုနကပြောကြသလိုဓမြကောင်ဟာမောင်ကျော်ကောင်နဲ့ရုပ်ချင်းစင်တဲ့လူတယောက်ဖြစ်ပါလိမ့်မယ်ဒါပေမဲ့ဥပိုတင်နေနဲ့မကျေနပ်ဘူးဆိုရင်ကျေနပ်တဲ့ဒီဆောင်ရွက်ပေးရမှာပေါ့ကျုပ်စေတနာနဲ့ပြောချင်တာကအခုဥပိုတင်မြင်တဲ့အချိန်မောင်ကျော်ကောင်ကညကတညလုံးဒီအလူအိမ်ကနေတပွားမှမခွဲသွားဘူးဆိုတာပါပဲအမှန်တရားတွေ့တရားလုံးကလည်းတက်သေးလိုက်ကြမှာပါဗျမောင်ကျော်ကောင်ကတုံးတုံးထားတာလည်းနေရက်ခန့်ရှိနေပြီဖြစ်ကြောင်းမောင်ကျော်ကောင်ကတုံးတုံးပေးခဲ့တဲ့ရွာလူကြီးတယောက်ကလည်းထောက်ခံပြောဆိုခြင်းကိုစဉ်းစားပြီးတော့သူတို့ပြောတတ်ခဲ့သူပဲညာကဓမြတိုက်သွားသူကမောင်ကျော်ကောင်နဲ့ရုပ်ရည်တူလူတယောက်ဖြစ်နေရဲဆိုတဲ့တန်တရားတွေနဲ့နှုတ်ဆက်ပြီးပြန်သွားပါတော့တယ်။နောက်တနေ့တော့မောင်ကျော်ကောင်ကရွာဦးကျောင်းကပစင်းဝင်းနဲ့ရွာလူကြီးကိုရှိုးအိုးအိမ်ကိုကြွားလာရင်လည်းကန်ကြမာနေနေလို့ဒုံလပတ်ရဟန်းပြလိုက်တာအတော်ပဲဖြစ်လို့ကိုရှိုးအိုးကြီးနှုတ်မှုဆိုထောင်နေတဲ့နေကြရင်တာကြောက်မလားတော့မသိဘူး။တင်မဦးစင်အခုတော့တပိတော်နဲ့ရွာကလူကြီးတွေလည်းဥဖို့တင်ကိုဖြောင်းပြပြောဆိုနေကြလို့သူလည်းထမရတဲ့တဲ့ကိစ္စကိုပလိတိုင်တဲ့မတိုင်တဲ့စဉ်းစားနေပါတယ်။မော်ကျော်ကောင်ကရာလူကြီးဥရွှေဦးတို့ရာလင်းမှာဦးစင်းဝတ်တဲ့ခုနှစ်ရက်ပြည့်ရင်တော့လူထွေးအင်္ဂလိပ်မပြတ်ပဲရာလူကြီးဥရွှေဦးနဲ့တကွရွာသားတွေအားလုံးကိုမိမိရန်ကုန်ပြန်တော့မယ့်ကြောင်းနောက်မှလည်းဤရွာကလေးကိုမချခဏလာလည်ပါမယ့်ကြောင်းကိုပြောဆိုနှုတ်ဆက်ပြီးဝတ်ထားတဲ့မြကြီးနဲ့ငွေထထောင်အားယူဆောင်ပြီးရန်ကုန်ကိုအောင်မြင်စွာပြန်ခဲ့ပါတော့တယ်။ထို့အချိန်တော့မော်ကျော်ကောင်ကကမ္ဘာပေါ်မှာမိမိလောက်အပျော်ဆုံးလူတယောက်မရှိတော့လို့ထင်မြင်ပြီးတော့တယ်။တနင်္လာပါမြခွဲခွာခဲ့ရတဲ့ချစ်သူမလာရဲ့မျက်နှာလေးကိုစိတ်ကူးနဲ့မြင်အောင်ရင်မာလျာရေလွှဲလိုက်တာကွယ်အခုအကိုလေးမာလျာအတွက်အများကြီးကိုယူခဲ့ပြီမာလျာရှိရနေအောင်လာနေပါပြီကွယ်လို့စိတ်တရားအကြိမ်ကြိမ်ပြောနေပါတော့တယ်မာလျာရေမာလျာအကိုပြန်လာပြီဟေးမာလျာအဲ့လိုနှော်လိုက်တော့သူ့ရဲ့မျက်လုံးထဲမှာမိခွက်ကလေးကမိကပြုတ်ကိုယူပြေးထွက်လာတဲ့မာလျာရဲ့အမှုရောင်မြင်အောင်နေမိရဲ့
Though the Engali to a Pianle to the top of Lavishia, Monjo Gong taken a cancel libby. Malia, Malia. Lavisura than the good top of Lavi, Takapu in Lavari. Malia Margaret, Monjo Gong Sura Miala look me miaro. Hobareto, ma Malia Mishula. Malia Mishita, who go, Dingo Togo Bigaby, Shango Besula, Tatajari, Chala Long Shirome. Mongo to Sami Shata, Gue. Time to Nedune, who make Lita got Titoniluda to Tatagera. Tane ador to Shango Bamani Meswa, Biomatola. Taro Biomata Uque, Shango Baluwe, Biodora. Adojiga Pilai Pienle, Monjo Gawa, Mulinjati, Desadi Bukwebi, Pomo Leta Dom de Pirito Arre. Monjo Gawa, Mulinjati, Bukwebi, or Jigwe in Arre with an Arine, Shango Pienge Arre, Yakuji no Malaga, Midinia, my yard near the knee, Pariloni the Nilo. A better Yango Bago took all Dalin Lo, to Madrene Duga, Yaswa Pimessi and Kami. Miajiu, ya you be gay. Mamulima vene, a kegay down the nigger, change a mito garro, a mamma. Dodoro, do tata mata get a time, Maliaga. Do be a net in his only burro, go marry. Maliaga, do boma, medicate chimneru di ma, hopa mila. Idone, Monjo Gawa, Malaro de Dion, so make sure we like lessons I ne. Toka, mumu, can we tell our can she or the nima. Then dizzy the nama, Malane, do you, mute me down there, and mute out your go, you dare dreaming gay. Monjo Gawa, la gonunaga, now you can like you. Sakula Mashire, Titanic Kubo, Deodora, Triabare. But when Jimma, Miamule Lobby, Sajin is in the door, or an amma trapeze a carponitare. Malane, who are no one milk, dreaming Layaro. Mojo Kawa, one dalona jaw, Yodre, or you call him Mimlo Pippi. Dodoro, Yaki and Maya Jadu near Dream Milaya Dinda. Malaya Tango, a young son's auntie and the Yalabi, Sanago, Mute Tavare. And now in Bianca Caro, Mojo Kawa and Sima. Saudia Miao, Lo Shabiro, Mimi, then the Ashitalo, Malia Mapipas in Eluda, Jinji, Tete Sutoni Barre. Now, dear Yodo Mojo Gawa, Sakula Mashi, I can't tell you, Goya Yonide, Galapuji Delta, Sonsangia, Galapujiga. To the attacker, Dil Malinia Gubioniala. Ta deal the teacher who yet I came, who catch your Dil Malia to me, my boy, Diluga Mimari, Miaibe, a good deal let you try about Jadu. Loya Laye, Malia, eh? Mindren and Hamaro, do carry, Kazalayara. Mojo Gawa, a tweet in a doctor check on a jizza copy, Erina. Come in, Malia. Mean pin and yimmy are a bit down, mean pian yalime. Not that this an agent be creep you like it. Idone, Mojo Gawa, the back and any army. Yaga, tea, a bullon is searching or bint and cansabi. Malia ne, who yaro go tapia and dress, satin, Josa Marori. Malia ne, who yaro, Sule, Piala, Machia, take care of Bianchibi. Not any of Mojo Gawa. A chase when made away, look to be let a nil against him. Malia wrote a case, you dear to your cabaret. Shimbule, Pakistan at the Marocan, Willale. Hello, Mimi, our Monjo Gawa, the Bojas are to tell you. Minnie said, I tell you, I got Chung Jan, you know, me, Pemmy Baromle. Malia, how did Chajiba? Chile Sama, oh. A go, hello, aunt, the name you like, to say, who I ever said, Gale. Could your gong look and also attend Tatari? To come on Monjo Gawa, Malia, Najis on Edgy. Hote, Ave Mala, mint this are agree, and may I be get it, mint the chiparis, red jogoli? Mammy Dawila. Namaro Mimbogo, Yonji Galayara, Mionling Galayara. Mingaro, Lusubio, Najio, Yayuendre, Toka Campunigo, Najins or Piopia Warre, Arichi Manga Block, Kansales or Minti Alamala. De Matebe, Anang Daris or Pama Mishido. Hokobare Gojoka, Malia, Shio, Sonny Jimare, Taram Jamata de Tidulu. Window Ilia Tola Gayabalu, Biolayaro, Mojoka, Malabo, Tayos in Gigate Chasing it. Totamia, Biopian Dota Gedo Pitotole, Najini, Siko Pianti. Gomili, the Quayalo Yango Bogo, Tokwa Gaja Sawara. Time and about this up, we may lay you like a case out, maybe look yomly. Allo, me and be your malao, me point tram dam yelon in it, suicides are gila barare, toka malaya, inganate a shabby. Ma malaya lilo, so I said, oh, Mojo Ganga, Kansa care than the anedo daija, shimbiara, nam tamway. Doro, we hama, shayum shi and me shall be omula. Timaji Zalu, so we are, Adria, myajil to be yala barare. Todo bia ma. Me doing, I do come in, you can be sugar and yai. A good mya yung, I yala be. Time at Pamale, I'm your legend, ha, nagarim shiro. Particumam shiro, and I mean this up your kello. A loop your wish, who sound like a mounted Malaysian water denial, toes I like barore, Mala lay the chair of your later dore, toka monjo gone, tail and gap, you don't let you hear who are bago levy. Nilling up all picket it, dear can't tell below, so we decide, let's start don't like barore. Monjo Gawa, Chetu Malia, the Pia Kabi, and now do you ever want to get a cool? She's saying a teacher, not James or Michelle Lentinova. Told her to go, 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 so see, and so feel like we do yarrow. Together, so see, and below be a car, like on your CIG. Nagam, and it don't be okay with a car to go on the yard, sorry.
ောကမှာကိုကိုကိုတတ်တည်တဲ့လူလောက်တရေပေါ်ကြောင့်လည်းလူမရှိတော့ဘူးရှင်တော်ကစစ်သူရဲကောင်းကြီးတွေဟာစစ်ရှုံးတာနဲ့ကိုကိုကိုအဆုံးစီရင်သွားကြတယ်ဒါဟာသူတို့ကိုသူတို့သူရဲကောင်းစစ်မဟုတ်ဘူးဆိုတာပြသွားတာဘာဖြစ်လို့လဲဆိုရင်ရှုံးနေခြင်းဆိုတဲ့အရာတကူသူတို့ဟာတရေပေါ်ကြောင့်ဆောင်နဲ့ရင်မဆိုင်ဝင်လို့ပဲကျုပ်ကတော့လောကမှာယောက်ျားတောင်မယ်ဘယ်တော့မှတရေပေါ်မကြောင်ရအောင်ဘလို့အရာမျိုးဖြစ်ဖြစ်တတိရှိရှိနဲ့ရင်ဆိုင်သွားဝင်တဲ့လူမျိုးပဲလေးစားတယ်ကိုကိုကိုတက်တည်သွားတဲ့လူမျိုးတွေကမတည်ခင်သူ့ဘာကြီးပဲဖြစ်ဖြစ်နောက်ဆုံးတော့သူဟာသူ့ရဲ့ပေါ်နေတဲ့လူတယောက်ပါလို့ထုတ်ဖော်ပြောသွားခဲ့တာပဲတကယ်လို့အများကျုပ်လူတွေထဲမှာဒီလူမျိုးပိုင်ဒီလူအတွက်တပိတ်တုတ်ပေးဖို့တော့ကျုပ်တော့ခက်ရှက်ရှက်ပဲဘို့လို့ပြောပါတော့တယ်မောင်ကျော်ကောင်ကအထက်ပါဆရာကြီးနဂါမန်နေထုံပြောတဲ့စကားကိုအမှတ်ရပြီးကိုကိုကိုအဆုံးစီမဲ့ချံကိုဆွလွတ်လိုက်ပါတယ်သူကတတိယမှာလွန်စွာကောင်းလာပါတယ်ဆိုတဲ့နဂါမန်နေထုံရဲ့တပည့်ဖြစ်ပြီးတေဆုံးတဲ့တိုင်အောင်တမလုံးမှာဆရာကြီးရဲ့ကဲ့ရဲ့ခြင်းကိုသူမလို့ချိန်မှာတို့ပြရတော့မောင်ကျော်ကောင်ကကိုကိုကိုအဆုံးစီရင်မဲ့လို့ကိုဆွလို့ပြီးမာလယာမရှိတော့တဲ့ဘဝမှာမိကဲသူဆက်လက်နေထိုင်ရမျိုးစဉ်းစားလိုက်တော့တယ်။ထို့အခါမာလယာနဲ့ဟူရာတို့ကိုတက်လိုက်တဲ့မှုနဲ့သူကပလိပတ်မှာဖန်စီအရေးယူခြင်းခံရမယ့်ကြောင့်ဒီကိုစဉ်းစားမိရင်ထို့ပြင်မြန်မာပြည်ရဲ့အတော်ဆုံးစွန့်တော်ကြီးဖြစ်တဲ့အိုင်ဝမျက်နှင်းဆိုတဲ့လူတောင်ချောင်းကိုစဉ်းစားမိပါတယ်။အင်းဒီလိုဟာမာလယာနဲ့ဟူရာတို့ရဲ့နှလုံးပြန်သက်မှုကိုသူအကျဉ်းတိုင်းရေဆုံးရေကန်လိုက်မှသိကြတယ်။သူနဲ့တွေ့တဲ့မူရာကလည်းတရက်ခဲမပေါ်ဘူးဆိုတာမရှိဘူးဂျိုတင်စီမံပြီးတည်တည်တက်တက်ကျူးလွန်ခဲ့ကြမှုတွေတော့ဒီလိုဟာအံ့ဩလောက်အောင်ကောင်းတဲ့စုံတော့ပါရမီနဲ့အရာဖော်ထုတ်နိုင်စွမ်းရှိတဲ့လူတစ်ယောက်ပဲအခုငါဟာမာလာတို့ကိုနာကြီးချက်တစ်ခုနဲ့တတ်ခဲ့တာအမှုတွေဘာမှခြေစားလက်စားဖျောက်ခဲ့တာမရှိဘူးမကြခင်ဒီလိုဟာငါနောက်ကိုလိုက်လာမှမှန်ပဲအခုငါဘွားရလည်းယောက်ျားကောင်းဆိုတော့ဘလို့အရာမျိုးမဆိုတတ်တီးရှိရှိနဲ့ရင်ဆိုင်ဝှက်ရမယ်ငါဟာအချီးရင်မှာကံမကောင်းခဲ့ပေမဲ့ယောက်ျားကောင်းတယောက်ပဲလှုပ်ရင်ခံရမှာပေါ့ငါဒီလူစီသွားပြီးစောစောစီစီရင်ဆိုင်လိုက်တာပဲကောင်းတယ်အလိုဆုံးပြတ်ချက်ချပြီးတော့မာလယာနဲ့ဟူရာတို့တက်ခဲ့ပြီးတောင်ရတီတီပြည်နယ်မှာတော့အိုင်အိုမြန်နီဆိုတဲ့စုံသားရဲ့နေအိမ်ကိုစုံစမ်းတောင်ရရဲ့အဖမ်းခံလိုက်ပါတော့တယ်။မာလယာကကိုချွန်ကောင်ထွက်သွားပြီးနောက်ဒုက္ခရနဲ့တုံ့ကြုံတွေးခဲ့ရတာအပြပြီးမှရန်ကုန်ရောက်လာပြီးဟူရာနဲ့နေအောင်စားဝတ်နေအတွက်အတော်ရုန်းကန်ခဲ့ရပြန်တယ်။တစ်ဖက်မှာသူတို့လူရှိရဲ့အများကြီးတရုံလည်းစုံစမ်းခဲ့တယ်။အဲဒီမှာရှီယောင်းယတနာပြည်စုပြည်လောက်ကိုင်းတဲ့လူတွေနဲ့ပေါင်းတင်ဆက်ဆံရေးတရုတ်တရေချင်းဟုံးနဲ့တွေးခဲ့ရပဲ။တရုတ်တရေချင်းဟုံးကလည်းနောက်ဆုံးတော့မာလာတို့အလိုရှိရဲ့အများကြီးနဲ့မြှုပ်ဆွေးရင်မာလာကိုအတ္တမသိမ့်ပိုင်လိုက်တော့တာပဲဇလန်ကတော့ဒါပါပဲဗျာထမဲမာလာခန်းစားခဲ့ရတဲ့သူ့ဘက်ကဇလန်ဆောင်စီတော့သူကလွယ်ပြီးဘသူမှသိမှာမဟုတ်ဘူးဒီလောက်သိရတဲ့နေ့သူ့ဘက်ကအခက်ခဲခန်းစားချက်တွေကိုကျွန်တော်ခန်းစားခြင်းနဲ့နားလည်နေတယ်လို့ပါပဲတကယ်တော့မာလာကိုကိုကျော်ကောင်ရောအချစ်ကံကဲလို့နဲ့လူသားတယောက်ပါချစ်သူရဲ့ဖြစ်မှောင်မသိပဲဒုက္ခတွေနဲ့တစ်ဖက်သက်ခန်းစားနေရတဲ့ကိုကျော်ကောင်ဖြစ်ကလည်းတနာကြပါဗျာဘာပဲဖြစ်ဖြစ်ကျုပ်ကတော့ဒီလောက်အချစ်ကံကဲတဲ့သူတို့နဲ့အောင်စလုံးတနာမိတယ်ဗျာတကယ်ဆိုမာလာကသူ့ရောမတက်ခင်သူ့အကြောင်းတွေကိုကိုကျော်ကောင်ကိုပြောပြဖို့တင့်တယ်။အဲ့လိုဆိုလိုက်ရတခေါအောင်ကျော်ကောင်အံပြောင်ကျော်ကကိုကျော်ကောင်ကမျက်ကန်းချီတခုနဲ့ပါမှမေးမြန်းမစုံစမ်းပဲတန်တရားတွေနာကြီးချက်တွေနဲ့လက်လွတ်စပယ်တပ်ပြလိုက်တာမားတယ်လို့ပြောလိုက်တော့ထိုကတစ်ချိန်လုံးညီပြီးနားထောင်နေတဲ့ဆုံတော်ကလေးဟန်မြတ်ကျော်ကတကယ်တော့အခြေတစ်ခုမှတန်တရားဆိုတဲ့ຢာတွေကကြောက်စရာကောင်းဆုံးပဲဗျအခြေကြီးလို့အမျက်ကြီးရာဆိုရလဲအများအပြားဒီတန်တရားတွေနဲ့မားခဲ့ကြတဲ့ဇလန်းတွေများတာပဲကျော်ကတော့အခုကိုကျော်ကောင်တို့ချစ်သူနှုတ်ရဲ့ရှင်နာစရာဖြစ်ပြမှာဒီတန်တရားဆိုတဲ့ကိုကျော်ကောင်ရဲ့တစ်ဖက်တည်းအတွေးနာကြီးချက်တွေဟာတရားခံလို့ပဲဆိုကြနေလို့ပြောလိုက်ပြန်တော့အိုင်အိုများနဲ့ကပြုံးပြီးခမရတို့ပြောပြတာတွေအားလုံးလည်းမှန်ပါတယ်။ဒါပေမဲ့တကယ်တမ်းကိုကျော်ကောင်တို့ရဲ့ဒီလိုရင်းနှီးစရာကောင်းတဲ့ဖြစ်ကိုဖန်တီးခဲ့တဲ့တရားခံစစ်ကိုပြောရမယ်ဆိုရင်ဟိုစကားနဲ့ပြောရလိမ့်မယ်တင်နေဗျ။ထို့ကတော့ကျွန်ုပ်တို့ကဘာစကားလဲဗျာလို့မေးလိုက်ကြရင်